မင်္ဂလာပါမင်္ဂလာပါခေါင်းစဉ်ကြီးတာနဲ့တဲ့ကျွန်တော်တို့ရဲ့အားလုံးနည်းနည်းလေးတော့နည်းနည်းလေးခေါင်းထဲမှာရှင်းရင်းနဲ့တတ်သွားလိမ့်မယ်ခေါင်းစဉ်ကဘာလဲဆိုတော့ရှင်ဒီညမှာအဓိကချပြမယ့်အကြောင်းအရာကNUG နဲ့စကားစာရဲ့စိန်ခေါ်ပွဲပါ။เนาะ NUG နဲ့စကားစာနဲ့အခုတကယ်ကိုထိတ်တိုက်တွေ့တဲ့အနေအထားတစ်ခုကိုဒါကျွန်တော်တို့ရောက်ရှိလို့သွားပြီ။နောက်မြန်မာပြည်မှာအခုဖြစ်ပျက်နေတဲ့အခြေအနေနဲ့ပတ်သက်ပြီးတော့မှ final ကိုတက်သွားပြီ။နောက်ဆုံးကိုအဆင့်ကိုကျွန်တော်တို့ရောက်ရှိသွားပြီဆိုတဲ့အကြောင်းအရာတွေကိုဒီညမှာကျွန်တော်တို့ခြားပြပေးမှာဖြစ်ပါတယ်။အဲ့တော့ဒီရဲ့ကျွန်တော်ရဲ့ live ကိုပြည်သူ့ဘက်တော်သားတွေကနိုင်ငံရေးသမားတွေကတိုင်းသားအဖွဲ့အစည်းတွေကပြည်တွင်းထဲမှာရှိနေတဲ့ညီကိုမောင်မတွေကပြည်ပထဲမှာရှိနေတဲ့ညီကိုမောင်မတွေကနောက်ပြီးတော့မှစကားစအတိုင်းဝန်းကောအကုန်လုံးဒီနေ့ညဒီ live ကိုလာကြည့်လို့ရပါတယ်။နော်။အဲ့တော့နိုင်ငံရေးဆိုတာဘယ်လိုမျိုးလဲဆိုတာကိုဒါဒီနေ့ညမှာကျွန်တော်တို့ခြားပြမှာဖြစ်ပါတယ်။ခေါင်းစဉ်ကတော့တွေ့တဲ့အတိုင်းပဲ NUG နဲ့စကားစရဲ့စိန်ခေါ်ပွဲစကားစရဲ့စိန်ခေါ်ပွဲပါ။တကယ်လဲစိန်ခေါ်ပွဲဖြစ်နေတဲ့အတွက်ကြောင့်ဘယ်အချက်လက်တွေစိန်ခေါ်မှုတွေဖြစ်နေတယ်လဲ။ဘယ်အချက်လက်တွေကိုအဓိကရင်ဆိုင်နေရလဲဆိုတဲ့အကြောင်းတရားတွေကိုဒါဒီညနေမှာဒီညပိုင်းမှာကျွန်တော်တို့ခြားပြပေးမှာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံမှာအခု NUG ဆိုတာလည်းဒါမြန်မာနိုင်ငံသားပဲ။စကားစဆိုတာလည်းနော်မြန်မာနိုင်ငံသားပဲ။အစင်စကားစကိုကြည့်လိုက်လို့ရှိရင်လည်းမြန်မာနိုင်ငံသားပဲ။ NUG ဆိုတာလည်းမြန်မာနိုင်ငံသားပဲ။ဒါပေမဲ့စကားစနဲ့ NUG เนี่ยဘယ်အချက်လက်တွေကဘယ်လိုတွေကြွားသွားတယ်လဲဆိုတော့အကြောင်းတရားအချက်လက်တွေကိုကျွန်တော်မြန်မာနိုင်ငံသားတွေရဲ့လက်ရှိပြည်တွင်းထဲကအမြင်နေနဲ့သုံးသပ်မယ်ဆိုလို့ရှိရင်သုံးသပ်ဖို့အင်မတန်လေးကိုခက်ခဲပါတယ်เนาะတော်တော်လေးခက်ခဲတယ်အဲ့တော့ကျွန်တော်တို့ဘယ်လိုပုံစံအနေထားနဲ့ကျွန်တော်တို့တွန်းတက်မလဲဆိုတော့အခုလက်ရှိမြန်မာနိုင်ငံကအာဆီယံနိုင်ငံနေနဲ့ကျွန်တော်တို့ဆက်ဆံနေရတယ်အာဆီယံနိုင်ငံနေနဲ့ဒါကျွန်တော်တို့တွေဟာဟိုနိုင်ငံအရဒါကျွန်တော်တို့ဆက်ဆံမှုတွေရှိတဲ့အတွက်ကြောင့်အာဆီယံနိုင်ငံနေရဲ့အမြင်တွေကိုဒါကျွန်တော်တို့ကြည့်ရအောင်လို့ပဲဒါကျွန်တော်တို့ပြောပြချင်ပါတယ်အဲ့တော့အာဆီယံနိုင်ငံတွေရဲ့အမြင်မှာမြန်မာနိုင်ငံရေးအပေါ်မှာဘာတွေမြင်လဲဆိုတာကိုဒါကျွန်တော်တို့ဒီနေ့ညမှာကျွန်တော်တို့တစ်ခုချင်းစီခြားပြပေးသွားမှာဖြစ်ပါတယ်ကဲဒီ live ကိုစကားစဘက်ကလူတွေလည်းလာကြည့်ပါစကားစဘက်ကဗိုလ်ချုပ်တွေတိုင်းမှုတွေအစားဝင်ကြည့်ပါမန်ရှင်းခေါ်ပါတယ်နော်စကားစဘက်ကအတိုင်းဝိုင်းနေလည်းအကုန်လုံးဝင်ကြည့်ပါနိုင်ငံရေးအတိုင်းအဝန်အဖွဲ့အစည်းတွေကလည်းအကုန်လုံးဝင်ကြည့်ပါကျွန်တော် challenge ခေါ်တယ်ဝင်ကြည့်ပါဘာကြောင့်လဲဆိုတဲ့အခါကျတော့ကျွန်တော်တို့ဒီ live မှာပြောသွားမယ့်မိကွန်းလေးတွေကမေးစရာလေးတွေမိကွန်းလေးတွေကအရန်ကိုစိတ်ပါဝင်စားဖို့ကောင်းတဲ့အနေအထားတစ်ခုဒါကျွန်တော်တို့ခြားပြမှာဖြစ်ပါတယ် Okay မြန်မာနိုင်ငံမှာအချမ်းမဆက်အာဏာရှင်ကအာဏာသိမ်းတယ်လို့ဒါကျွန်တော်တို့ဒီအာဏာသိမ်းမှုကိုလုပ်တဲ့အခါမှာမြန်မာနိုင်ငံတွေနာမကအာဆီယံဒေသတစ်ခွင်မှာအာနာသိင်းချင်းဟာဒါချာတိခဲ့ရတယ်ခရဲရိုက်ခဲ့ရတယ်မြန်မာပြည်ရဲ့သတင်းတွေမှာလည်းမကအာဆီယံမှာရှိနေတဲ့နိုင်ငံတကာသတင်းတွေမှာလည်းဒါမြန်မာနိုင်ငံမှာအချမ်းမဆက်အာနာရှင်ဟာအာနာသိင်းနေဆိုတဲ့အကြောင်းအရာတွေအားလုံးကိုနိုင်ငံတကာသတင်းမီဒီယာတွေမှာလည်းဖော်ပြပြီးတော့မှဒါကျွန်တော်တို့ညင်ညာချက်တွေလည်းဒါကျွန်တော်တို့ထုတ်ခဲ့ပါတယ်เนาะအဲ့တော့မြန်မာနိုင်ငံမှာအာနာသိင်းနေအဲ့အာနာသိင်းနေအချမ်းမဆက်ကောင်စီကသူကနိုင်ငံတော်စီမံကောင်စီဆိုပြီးတော့မှသူကယူခဲ့ပါတယ်နိုင်ငံတော်စီမံကောင်စီဆိုတဲ့ယာတုကိုအကြမ်းမစစ်ကောင်စီဒီမဲအောင်လိုင်းကနေပြီးတော့မှယူခဲ့ပြီးတဲ့နောက်ပိုင်းမှာโอเคဒီနေ့လက်ရှိအချိန်မှာ3နှစ်ပြည့်ခဲ့ပါပြီ3နှစ်ပြည့်ခဲ့ပြီဆိုတဲ့အခါကျတော့မြန်မာနိုင်ငံမှာအာဏာသိမ်းပါတယ်နိုင်ငံတော်စီမံကောင်စီနေရာကိုယူခဲ့ပါတယ်ဆိုတဲ့ဒါကျွန်တော်တို့အကြမ်းမစစ်ကောင်စီဟာလက်ရှိအချိန်အခါမှာမြန်မာနိုင်ငံကိုတကယ်စီမံနိုင်ခဲ့စီမံနိုင်ပါသလားမြန်မာနိုင်ငံကိုစီမံနိုင်ပါသလားမြန်မာနိုင်ငံကိုစီမံနိုင်ပါသလားအဲ့ဒါကိုကျွန်တော်တို့ကြည့်မယ်အဲ့ဒါဆိုလို့ရှိရင်လက်ရှိအခြေအနေမှာမြန်မာနိုင်ငံကိုစီမံကောင်စီနိုင်ငံတော်စီမံကောင်စီအဖြစ်တာဝန်ယူခဲ့တဲ့အကြံဘက်စစ်ကောင်စီကလက်ရှိအခြေအနေမှာကျွန်တော်တို့ခြားပြလိုက်မယ်နော်ရခိုင်ပြည်မှာဆိုရင်90ရာခိုင်နှုန်းရှုံးနေပါတယ်အဲ့တော့ဒါဒီအကြံဘက်စစ်ကောင်စီဒီနိုင်ငံတော်စီမံကောင်စီယူတော်ညာလဲပဲရခိုင်ပြည်မှာ90ရာခိုင်နှုန်းရှုံးနေပါတယ်ဒါအကြံဘက်စစ်ကောင်စီရဲ့အတိုင်းဝိုင်းဘက်ကလည်းအဲ့ဒီ90ရာခိုင်နှုန်းရှုံးနေဆိုတဲ့အရာကိုသူတို့ဒီဘယ်နည်းဘယ်ပုံဘယ်လမ်းမှာမှသူတို့တွေဒီညင်းလို့မရပါဘူးလက်ရှိ
နိုင်ငံတော်စီမံကောင်စီကိုယူခဲ့တဲ့အကြမ်းဖက်စစ်ကောင်စီဟာလက်ရှိမြန်မာနိုင်ငံမှာချင်းပြည်နယ်ကိုလည်း60ရာခိုင်နီးပါးလောက်သူကသိစစ်ရှုံးထားပါတယ်။အဲ့တော့နိုင်ငံတော်စီမံကောင်စီလုပ်တဲ့အကြမ်းဖက်စစ်ကောင်စီဟာနိုင်ငံတော်စီမံနိုင်သလားမစီမံနိုင်ဘူးလားရခိုင်ပြည်နယ်ကို60ရာခိုင်နှုန်းဆုံးရှုံးတယ်။အဲ့ဒီ60ရာခိုင်နှုန်းဆုံးရှုံးတဲ့အထဲထဲမှာအဆုံးရှုံးအထီးကိန့်အများဆုံးကတမရော်သားတွေရဲ့ဘဝအများဆုံးဆုံးရှုံးတာကိုတွေ့ရတယ်။တမရော်သားတွေရဲ့ဘဝအောက်ကြီးရဘဝတွေတော်တော်များများကဆုံးရှုံးပြီးတော့တက်တွင်းနဲ့မနဲ့စစ်သိန်းစီဇေယျဇေယျတရားလည်းအများကြီးဆုံးရှုံးတာကိုဒါကြောင့်တွေ့ရပါတယ်။အဲ့တော့နိုင်ငံတော်စီမံကောင်စီဆိုတဲ့ယာတူးကိုယူထားတဲ့အကြမ်းဖက်စစ်ကောင်စီမင်းအောင်လည်းရခိုင်ပြည်မှာ60ရာခိုင်နှုန်းဆုံးရှုံးနေဆိုတာကိုဒါကျွန်တော်တို့အခုအကြမ်းမြင့်အပြစ်ဒါကျွန်တော်တွေ့ပြီးသွားပြီ။အဲ့တော့ဒီသုံးသက်ချက်တွေဟာကျွန်တော်မြန်မာနိုင်ငံသားတယောက်အနေနဲ့သုံးသက်ချက်တွေမဟုတ်ပါဘူး။ကျွန်တော်ဘယ်ရာတွေကိုဒါကျွန်တော်ကြည့်လဲဆိုတော့တနေ့အကုန်လုံးကျွန်တော်ဒီကျွန်တော်ဒီအာဆီယံဒေသမှာရှိနေတဲ့နိုင်ငံရေး channel တွေကိုကျွန်တော်ကြည့်တယ်။အဲ့ဒါတွေကိုလေ့လာတယ်။ဘာလို့ဆိုတော့ကျွန်တော်ပြည်တွင်းအရေးကိုကျွန်တော်မြန်မာပြည်သူပြည်သားတွေရဲ့ရိုးရှင်းသောမျက်လုံးနဲ့ပဲမြင်မယ်ဆိုလို့ရှိရင်အမ်သူကမှန်တယ်လို့လို့ကိုကမှန်တယ်လို့လို့အဲ့လိုမျိုးတွေ့ရတယ်။ဒါပေမဲ့တကယ်တကယ်အမှန်တရားမြင်ချင်းရင်မြန်မာနိုင်ငံအရေးနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့အကြံပြုချင်တာကအာဆီယံဒေသတွေမှာရှိနေတဲ့အာဆီယံနိုင်ငံတွေမှာရှိနေတဲ့နိုင်ငံရေး channel တွေကိုဒါကျွန်တော်တို့ကြည့်ပါလို့ဒါကျွန်တော်အနေနဲ့အကြံပြုချင်ပါတယ်။ပြီးတော့ခစ်က AI စနစ်ရောက်သွားပါပြီ။ AI စနစ်ရောက်သွားတဲ့အခါကျတော့ကျွန်တော်တို့ဖုန်းတွေမှာ AI စနစ်ပါတဲ့ဖုန်းကိုသုံးလိုက်လို့ရှိရင်ကြိုက်တဲ့နိုင်ငံမှာရှိနေတဲ့နိုင်ငံရေးသတင်း channel တွေကိုမြန်မာလို့ automatic ကျွန်တော်တို့ဟိုပြန်လို့ရပြီပေါ့နော်ဟိုတခါလည်းပြန်လို့ရပြီအဲ့ဒီစနစ်ကိုအင်မတန်ဖွံ့ဖြိုးတိုးတက်သွားတဲ့ခေတ်ကိုဒီရပ်ပိုင်းတွေမှာဒါကျွန်တော်တို့ပြောင်းလဲသွားပါပြီလို့ဒါကျွန်တော်အနေနဲ့ပြောချင်တယ်အဲ့ဒီရပ်ပိုင်းတွေမှာ social media ကတော်တော်များများကဘာတွေအဓိကပြောင်းလဲလဲဆိုလို့ရှိရင်အဲ့ဒီ AI စနစ်เนี่ยကျွန်တော်တို့ဒီနိုင်ငံရေးအတိုင်းဝိုင်းကြားရတဲ့မှာအများကြီးထိရောက်မှုရှိလာတာကိုဒါကျွန်တော်တို့တွေ့ရပါတယ်အဲ့တော့ထားရအောင်မြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်ကသူကအာဏာသိမ်းတဲ့အခါမှာသူကเนาะနိုင်ငံတော်စီမံကောင်စီကိုသူယူတယ်ဒါပေမဲ့နိုင်ငံတော်စီမံကောင်စီရဲ့ယာတုဒါယူတော်ညာလည်းပဲသူကဆုံးရှုံးတာရခိုင်ပြည်လည်းသူဆုံးရှုံးတယ်ချင်းပြည်နယ်လည်းဆုံးရှုံးတယ်ကချင်ပြည်နယ်လည်းဆုံးရှုံးတယ်နောက်ပြီးတော့မှရှမ်းပြည်နယ်ဗတ်ဒီပါရီလည်းသူဆုံးရှုံးတာတွေကိုဒါတောက်လျှောက်ကြတာကျွန်တော်တို့တွေ့ရပါတယ်ပြီးတော့ဒီကျွန်တော်တို့ဒီဒဝဲတို့ဗိပတ်တို့เนาะအဲ့ဒီဗတ္တရားစာသူအကောလုံးဆုံးရှုံးတာဒါကျွန်တော်တို့တွေ့ရပဲဒီကိစ္စကိုဒီအကြောင်းတရားကိုအကြမ်းမဲ့စစ်ကောင်စီဘက်ကလည်းညင်းလို့မရပါဘူးเนาะအကြမ်းမဲ့စစ်ကောင်စီဘက်ကလည်းညင်းလို့မရတဲ့အနေဓာတ်ရှိပါတယ်လို့ဒါကျွန်တော်တို့ပြောချင်ပါတယ်เนาะအဲ့တော့နိုင်ငံတော်စီမံကောင်စီဆိုတဲ့နေရာကိုယူခဲ့တဲ့အကြမ်းမဲ့စစ်ကောင်စီဟာလက်ရှိအချိန်မှာနိုင်ငံတော်ကိုမစီနိုင်ပါဘူးအဲ့တော့အာဆီယံဒေသတွေရဲ့ကျွန်တော်တို့သုံးသက်ချက်တွေနိုင်ငံရေးသုံးသက်ချက်တွေကိုကြည့်မယ်ဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီဟာကြာဆုံးသွားပြီဆိုတဲ့အဖြစ်ကိုထွက်နေပါပြီမြန်မာနိုင်ငံမှာတော့မထွက်သေးဘူးမြန်မာနိုင်ငံမှာတော့ကြည်မညာမှာမဟုတ်ဘူးမြောက်ဝိနဲ့မြန်မာရုပ်မြင်သံကြားအကြီးညာမှာမဟုတ်ဘူးအတကုံဖုံးထားပြီးမှမြန်မာနိုင်ငံမှာရှိနေတဲ့မြန်မာရုပ်မြင်သံကြားကလည်းကြီးညာမှာမဟုတ်ဘူးเนาะအောက်ခြေမှာရှိနေတဲ့တင်ရင်းနေတာပြုတ်သွားလိမ့်မယ်အောက်ခြေမှာရှိနေတဲ့တက်တေတာပြောင်းသွားလိမ့်မယ်မြန်မာနိုင်ငံမှာရှိနေတဲ့မြောက်ရီနဲ့မြန်မာရုပ်မြင်သံကြားကတော့တည်င်းတွေကိုအမှန်တွေကိုဖုံးထားပေးမှာပဲဖြစ်တယ်။အဲ့တော့မြန်မာနိုင်ငံမှာရှိနေတဲ့တည်င်းအမှန်တွေကိုသိကျင်တယ်ဆိုလို့ရှိရင်တမရော့ထဲမှာရှိနေတဲ့အတိုင်းဝိုင်းကိုလည်းဒါကျွန်တော်တို့အကြံပြုချင်ပါတယ်။အာဆီယံဒေသတစ်ခွမှာရှိနေတဲ့နိုင်ငံရေးသတင်း channel တွေကိုဒါကြည့်ပါလို့ဒါကျွန်တော်အနေနဲ့ဒါအကြံပြုချင်ပါတယ်။ရိတ်တော့ရိတ်မိပါတယ်အကြမ်းဖက်စစ်အာဏာရှင်မရောက်လိုက်ဟာအာဏာသိမ်းတဲ့အချိန်မှာ PSI တွေကိုဖြုတ်ချခိုင်းနေဆိုတဲ့အရာတွေကဒါတွေပါပဲ PSI တွေကိုမဖြုတ်ချလို့ရှိရင်လည်းတရင်အမှန်တွေတို့သိမယ်လေဟလားတရင်အမှန်တွေသိမယ်အေရှားတရင်တွေကိုသိမယ်အေရှားတရင်တွေကိုသိလို့ရှိရင်တော့တို့တွေကဘလို့မှအောင်မြင်နိုင်မှာမဟုတ်ဘူးဆိုတော့နောက်ဆုံးကျတော့ PSI တွေကိုဖြုတ်ခိုင်းတာတွေသိမ်းခိုင်းတာတွေမြန်မာနိုင်ငံမှာတို့လုတ်သွားတဲ့အကွက်တည်းကဒီအကြောင်းအချက်လက်တွေဖြစ်တယ်ဆိုတာဒါကျွန်တော်သုံးသပ်လို့ရပြီ Okay နိုင်ငံတော်စီမံကောင်စီဆိုတဲ့ယာတူးကိုယူခဲ့တဲ့သူကရခိုင်ပြည်နဲ့လည်းပတ်သက်ပြီးတော့မှသူဒီလက်စုပ်ဆုံးရှုံးရတယ်ချင်းပြည်နယ်နဲ့လည်းလက်လုပ်ဆုံးရှုံးရတယ်ကချင်ကရခရင်ချင်းဗမာမော်ရခိုင်ရှမ်းတိုင်းနယ်ပြည်နယ်၁၄ခုမှာအကြမ်းဖက်စစ်ကောင်စီသည်လုံးဝမအုပ်ချုပ်နိုင်တဲ့လမ်းကြောင်းတစ်ခုကိုရောက်ရှိနေတယ်ဆိုတော့ဒါကျွန်တော်တို့လက်ရှိအခြေအနေမှာဆိုလို့ရှိရင်အေရှားမှာရှိနေတဲ့သတင်း channel တွေကဒါကိုဖော်ပြနေပါပြီနော်အဲ့တော့အေရှားမှာရှိနေတဲ့သတင်း channel တွေကိုကျွန်တော်ဘယ်လိုလုပ်ကြည့်နိုင်လဲဆိုလို့ရှိရင် AI စနစ်ပါတဲ့ဖုန်းတွေနဲ့ကျွန်တော်ကြည့်လို့ရပါတယ် AI ထည့်ထားတဲ့ဖုန်းတွေ
AI ထဲထားတဲ့ software တွေဒီအိုင်းနဲ့ကြည့်ပါဒီအဲ့အေးရှားမှာအေးရှားရဲ့သတင်း channel တွေကိုကြည့်ဖို့အတွက်ကျွန်တော်ကလေစကားစပတ်ကဗိုလ်ချုပ်တွေကတိုင်းမှုတွေကအကုန်လုံးကြည့်စီခြင်းတယ်ခဏတော့ကြည့်ပါအဲ့ဒါကြောင့်ဒီကိုကြည့်မှအမှန်တရားထွက်လာမှာနော်အမှန်တရားထွက်လာမှာအဲ့တော့အိမ်တွင်းမှာဖြစ်နေတဲ့ပြည်တွင်းပွဲလို့ပြောတယ်မလားအိမ်တွင်းမှာဖြစ်နေတဲ့ပြည်တွင်းပွဲလို့ပြောတဲ့အခါမှာအဲ့ဒီအိမ်တွင်းမှာဖြစ်နေတဲ့ပြည်တွင်းပွဲရဲ့အမှန်နဲ့အမှားတွေကိုမြင်နိုင်ဖို့အတွက်ကနော်အေရှာသတင်း channel တွေကိုကြည့်ပါလို့ကျွန်တော်အနေနဲ့ဒါအကြံပြုပါတယ်အဲ့တော့နိုင်ငံတော်စီမံကောင်စီဆိုတဲ့ယာရုကိုယူခဲ့တဲ့မဲအောင်လိုင်းနဲ့စွန့်လို့ပွဲတရက်တော့ပြုလုပ်သင့်ပြီလို့ဒါကျွန်တော်တို့လိုအပ်တယ်အဲ့တော့နိုင်ငံအခုအာနာတိန်းနာနဲ့အကြမ်းမဲ့စစ်ကောင်စီမဲအောင်လိုင်းနဲ့မဲအောင်လိုင်းရဲ့လက်အောက်မှာရှိနေတဲ့တပ်မတော်သားတွေနဲ့စွန့်လို့ပွဲတရက်လုပ်သင့်တယ်လို့ဒါကျွန်တော်တို့အနေနဲ့အကြံပေးပါတယ်ဒါလုပ်ဖို့လုပ်သင့်တယ်မဲအောင်လိုင်းကအခုနိုင်ငံတော်စီမံကောင်စီကိုယူထားတယ်နော်တရားနာတာဆိုတော့ねယူသလားမယူဘူးလားဆိုတဲ့အရာကိုသိချင်ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်ကျွန်တော်တို့အကြံပြုပါမယ်မဲအောင်လိုင်းနဲ့အတူရှေ့တန်းထွက်သွားတဲ့ရှေ့တန်းစစ်မြေပြင်မှာရှိနေတဲ့တပ်မတော်သားတွေနဲ့တွေးဆုံဆွေးနွေးပွဲကိုလုပ်တင်ပါတယ်ဟုတ်လားမဟုတ်လားထောက်ခံပါသလားထောက်ခံပါသလားဒါ challenge တော့နိုင်ငံတော်စီမံကောင်စီယာတုကိုယူထားတဲ့အကြမ်းမဲ့စစ်ကောင်စီမရောက်လာအခုအချိန်မှာဘာဆွေးနွေးပွဲကြီးပဲလှုပ်ပြလှုပ်ပြဘာစကောင်းဝမ်းသူကနဲ့သူနေပြီးတော့မှဘာအစည်းအဝေးပွဲပဲလှုပ်ပြလှုပ်ပြအဲ့ဒါကဘောင်းမဝင်ဘူးနိုင်ငံတော်စီမံကောင်စီယာတုကိုယူထားတဲ့အကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်နဲ့တိုင်းနယ်ပြည်နယ်14ခုမှာစစ်တိုက်နေတဲ့ရှေ့တန်းမှာရောက်နေတဲ့စစ်သားတွေကတရင်မှုတွေကအားလုံးအပြန်အလှန်မေးကိုမေးတဲ့ပွဲကြီးကိုတတိရှိရှိလုံးပြစေချင်ပါတယ်။လုံးဝ live เนาะလုံးဝ live လုံးဝ live အဲ့ဒါကိုလုံးပြစေချင်ပါတယ်။အဲ့ဒါတပ်မတော်သားတွေထောက်ခံပါသလား။အဲဒီနေ့ညပွဲကျွန်တော်တပ်မတော်သားတွေကိုကျွန်တော် mention ခေါ်လိုက်မယ်။စကားဆိုင်ရဲ့လက်အောက်မှာရှိနေတဲ့တပ်မတော်သားတွေစကားဆိုင်ရဲ့လက်အောက်မှာရှိနေတဲ့တိုင်းမှုတွေစကားစားရဲ့လက်အောက်မှာရှိနေတဲ့မင်းတရင်ကျင်ညာရဲ့တရင်ပြောกว่าတယ်ခင်ဗျားတို့မကြောက်နဲ့လေနိုင်ငံရေး live လေဗျာခင်ဗျားတို့ဘာတွေကြောက်နေရလဲဘာတွေစိုးရိမ်နေရလဲဘာတွေကြောက်နေရလဲဘာတွေကြောက်နေရလဲနိုင်ငံရေးဆိုတာဒီလိုသွားရတယ်ဗျာကြားလားခင်ဗျားတို့စကားစားကနိုင်ငံရေးတဲ့ဝင်လာခြင်းတော့မဟုတ်ဘူးလားနိုင်ငံရေးတဲ့ဝင်လာခြင်းလို့ရှိရင်နိုင်ငံရေးရဲ့လမ်းစဉ်အတိုင်းပဲခင်ဗျားတို့ကျွန်တော်တို့မရှင်းခေါ်မှာပေါ့တဘာပါလားခင်ဗျားတို့ကျွန်တော်ကလက်နက်နဲ့မခေါ်သေးဘူးเนาะလက်နက်နဲ့မခေါ်ဘူးရှေ့တန်းမှာရောက်နေတဲ့စစ်တီတွေတရင်မှုတွေနဲ့ခင်ဗျားတို့အချင်းချင်းကိုပဲကျွန်တော်တို့ပေးတွေ့တဲ့မေကွန်ထောက်မေကွန်အပြန်အလှန်မေးတဲ့ထောက်ခံပွဲကြီးကိုပဲကျွန်တော်တို့ကအဲ့ဒါကြီးကိုပဲတွေးကျင်တာအဲ့တော့မဲအောင်လိုင်းအသည်လက်ရှိလက်အောက်ငယ်သားနဲ့အဲ့လို face to face ပေါ့เนาะမေကွန်တွေပါတွေအပြန်အလှန်မေးဖို့အတွက်အင်အားရှိပါရဲ့လားရှိရဲ့လားဒီညာ live မှာပြောတဲ့စကားလုံးนี่အရန်ကိုသူတို့ရဲ့စကားစားရဲ့အတွင်းပိုင်းမှာရှိနေတဲ့လူတွေအတွက်ကိုမိကွန်းနေမိစရာတွေအများကြီးရှိသွားလိမ့်မယ်။နော်ဒါထောက်ခံပါသလားရှေ့တန်းရောက်နေတဲ့စစ်သားတွေထောက်ခံပါသလားရှေ့တန်းရောက်နေတဲ့စစ်သားတွေထောက်ခံပါသလားကျွန်တော်ပြောတဲ့စကားလေးကရိုးရိုးရှင်းရှင်းလေးပဲရှေ့တန်းမှာရောက်နေတဲ့တရင်မှုတွေရှေ့တန်းမှာရောက်နေတဲ့ဖြူဟာမှုတွေရှည်တန်းမှာရောက်နေတဲ့တမတော်နဲ့ပတ်သက်တဲ့လူတွေအားလုံးခေါင်းဆောင်တွေအားလုံးမဲအောင်လိုင်းနဲ့တရားဝင်ဆွေးနွေးပွဲလုပ်ပေးရမယ်။ဘာကြောင့်လုပ်ပေးရမယ်လဲလို့ပြောတဲ့အခါမှာနိုင်ငံတော်စီမံကောင်စီကို၃နှစ်အတွင်းသူတည်တာဝန်ယူခဲ့တယ်။သူကိုယ်တိုင်တာဝန်ယူမယ်လို့ပြောလို့ဟုတ်လားမဟုတ်ဘူးလား။သူကိုယ်တိုင်တာဝန်ယူမယ်လို့ပြောလို့သူ့ကိုဒီစစ်သားတွေဒီတရင်မှုတွေဒီဘိုလ်ချုပ်တရားသူ့ကိုထောက်ခံခဲ့ကြတာဒါပေမဲ့ဒီ၃နှစ်အတွင်းမှာ तू တာဝန်ယူနိုင်ခဲ့သလားမယူနိုင်ဘူးလားဆိုတာကိုဒါကျွန်တော်တို့ကတွေးဆုံမေးမြန်းခန်းကိုတိုင်းသည့်ပြည်သည့်ကမ္ဘာသည့်အကုန်လုံးခြားပြပေးရအဲ့ဒါစကားစားရဲ့ NUG နဲ့မဆွေးနွေးခင်မှာ NUG နဲ့စကားမပြောခင်မှာစကားစားဘက်ကအရင်ဆုံးလုံရမယ့်အလုပ်ကအဲ့ဒါတတ်သိရှိရှိလုပ်ရလားအဲ့ဒါလုံရင်
နိုင်ငံတော်စီမံကောင်စီဆိုတဲ့နေရာမှာစက်နေအဲ့ဒါမလုပ်ရင်နိုင်ငံတော်စီမံကောင်စီတရားနေခင်ဗျားတို့ဖြုတ်ချလိုက်တော့ရှေ့ရှေ့ဝေးဝေးတွေးမိနေတော့အဲ့လိုမျိုးဆွေးနွေးပွဲကိုမလုပ်နိုင်ဘူးမလုပ်နိုင်ဘူးဆိုလို့ရှိရင်ခင်ဗျားတို့နိုင်ငံတော်စီမံကောင်စီမှာအကြမ်းမဲ့စစ်ကောင်စီကိုဆက်ထားလိုက်ခင်ဗျားတို့အောက်ချီမှာရှိနေတဲ့စစ်သားတွေအားလုံးကသိမှာပဲဆုံးရှုံးမှာပဲပြုံတိမှာပဲဟုတ်လားမဟုတ်လားဟုတ်လားမဟုတ်လားလက်အောက်ငယ်သားနဲ့တွေးဆုံဆွေးနွေးပွဲလေလောင်ငယ်သားနဲ့တွေးဆမှုဆွေးနွေးပွဲလေဘာလဲအကြမ်းမဲ့စစ်ကောင်စီမင်းအောင်လိုင်းနိုင်ငံတော်စီမံကောင်စီရဲ့ယာတုကိုယူထားတဲ့အကြမ်းမဲ့စစ်ကောင်စီမင်းအောင်လိုင်းဘာလဲလက်အောက်မှာရှိနေတဲ့ကိုယ့်ရဲ့တပ်သားတွေကိုယ့်ရဲ့တယင်းမှုတွေနဲ့အတူတူဆွေးနွေးမှုကိုလုပ်ရဖို့အတွက်အင်အားရှိပါသလားဆွေးနွေးမှုကိုစကားပြောဆိုဖို့အတွက်အင်အားရှိပါသလားကျန်တဲ့ကချင်ကရားကရင်ချင်းဗမာမော်ရခိုင်ရှက်ခဏလေးဖယ်ထားလောက်အခု3နှစ်ပြည့်ပြီနိုင်ငံတော်စီမံကောင်စီဆိုတဲ့ຢာတို့ယူထားတာအဲ့ဒါကိုခင်ဗျားတို့စင်ရင်စရာနဲ့ချပြနိုင်ငံတော်စီမံကောင်စီຢာတို့ကိုမြူးခင်မှာတက်တွင်းမှာအင်အားဘလောက်ရှိတယ်လဲနိုင်ငံတော်စီမံကောင်စီကိုယူပြီးတဲ့နောက်ပိုင်းမှာတက်တွင်းမှာအင်အားဘလောက်ပဲကျန်တယ်လဲအရေးချင်းရှင်အင်အားတိုးလာမှာပေါ့ဟုတ်လားမဟုတ်လားနိုင်ငံတော်စီမံကောင်စီဆိုတဲ့အရေးချင်းသူရှိကြလို့ရှိရင်တက်တွင်းထဲမှာစစ်တင်အင်အားတွေတိုးလာမှာပေါ့ DSA ရှောက်တဲ့လူတွေများလာမှာပေါ့ DSTA ရှောက်တဲ့လူတွေများလာမှာပေါ့အခုနိုင်ငံတော်စီမံကောင်စီသူဒီယူပြီးတဲ့နောက်ပိုင်းမှာ DSA မှာခင်ဗျားတို့ရှောက်လာဘလောက်ရှိသလဲ DSTA မှာရှောက်လာဘလောက်ရှိသလဲအကုန်ချပြအဲ့လာကိုခင်ဗျားတို့အချင်းချင်းပဲ face to face ဆွေးနွေးတဲ့ပွဲကိုတိုင်းဒီပြည်ဒီကဘာဒီခင်ဗျားတို့ပွင့်လင်းမြင်သာမှုရှိအောင်ချပြရေးရမယ်အဲ့ဒါနံပါတ်1ပဲအဲ့ဒါဆွေးနွေးရဲမှခင်ဗျားတို့ရှည်လန်းသွားအဲ့ဒါကိုအကြမ်းမဲ့စစ်ကောင်စီတွေဘက်ကနေလုံးဝမဆွေးနွေးဘူးဆိုလို့ရှိရင်ခင်ဗျားတို့အောက်ချီမှာရှိနေတဲ့တန်ရင်းမှုတွေတက်သားတဲ့အားလုံးရှည်လန်းလုံးဝမသွားနဲ့ခင်ဗျားတို့အတွက်အန္တရာယ်ရှိတယ်သဘောပေါက်လားဒီအချက်လက်ကိုဒီအပိုင်းတွေကိုအကြမ်းမဲ့စစ်ကောင်စီဘက်ကလုံးဝမဆွေးနွေးပရဲဘူးထိပ်ပိုင်းဆိုင်ရာမှာရှိနေတဲ့စကားစတွေနဲ့ပတ်သက်တဲ့လူတွေကလုံးဝမဆွေးနွေးရဲဘူးဆိုလို့ရှိရင်ခင်ဗျားတို့အောက်ချီမှာရှိနေတဲ့လူတွေကကရင်မြေကိုလည်းစစ်သွားဆရာမလို့တော့ဘူးကချင်ကရားကရင်ချင်းဗမာမော်ရခိုင်ရှမ်းကိုလည်းစစ်သွားဆရာမလို့တော့ဘူးဟုတ်လားမဟုတ်လားခင်ဗျားတို့လူတွေကမှခင်ဗျားတို့ကဒီအပိုင်းတွေကိုမချားပြရဲတော့ဘူးဆိုလို့ရှိရင်အောက်ချလူတွေကလည်းအလကားနေနဲ့အသေးခံရမလို့ဘူးလေတော်ပေါက်လားအသေးခံကြမလို့ဒါနိုင်ငံရေးဆိုတာအဲ့ဒါကိုပြောတာနိုင်ငံရေးဆိုတာဆွေးနွေးရမှာလीနိုင်ငံရေးဆိုတာစကားပြောရမှာလीယာတောင်းနေပြည်ပြီလीစကားပြောသင့်နေပြီလीအန်ယူဂျီနဲ့မဆွေးနွေးနဲ့အောင်ခမရတို့အချင်းချင်းအရင်ဆွေးနွေးအောင်အကြမ်းမဲ့စစ်ကောင်စီရဲ့ထိပ်ပိုင်းဆိုင်ရာမှာရှိနေတဲ့မင်းအောင်လိုင်းတို့စိုးဝင်းတို့နဲ့အောက်ချီမှာရှိနေတဲ့ကချင်ကရားကရင်ချက်ဗမာမော်ရခိုင်ရှက်ကိုပို့ထားတဲ့အောက်ချီစစ်သားတွေတက်မှုတွေတင်ရင်မှုတွေဗိုလ်မှုတွေဗိုလ်မှုချုပ်တွေနဲ့စစ်မတိုက်ခင်မှာခင်ဗျားတို့ဆွေးနွေးမှုလုပ်ရမယ်စစ်ဆိုတာပြည်သူပါအောင်တိုက်ရတယ်ခင်ဗျားတို့စစ်ကိုပြည်သူမပါဘဲနဲ့တိုက်နေတာအဲ့ဒါညကန်းတော်တို့ပဲအဲ့ဒါကိုခင်ဗျားတို့တွေဒီလုံရဲသလားအဲ့ဒါခင်ဗျားတို့ဒီချားပြရဲပါသလားအဲ့ဒါခင်ဗျားတို့တွေဒီတရားဝင်အဲ့ဒါမျိုးဆွေးနွေးရဲသလားတခြားလူနဲ့အရင်ဆွေးနွေးခိုင်းတာမဟုတ်ပါဘူးလက်အောက်မှာရှိနေတဲ့ရိုးရိုးရှင်းရှင်းလေးပဲပြောပြတာလေရိုးရိုးရှင်းရှင်းလေးပဲပြောပြလေခင်ဗျားတို့အောက်ချီမှာရှိနေတဲ့ခင်ဗျားတို့စစ်သားနဲ့ဆွေးနွေးရဲသလားအဲ့ဒါဒီစကားကိုခင်ဗျားတို့စကားဆိုင်ရဲ့ထိပ်ပိုင်းဆိုင်ရာမှာရှိနေတဲ့လူတွေအများကြီးမြင်ပါတယ်ခင်ဗျားတို့ဒီအရာကိုမဖြေနိုင်ဘူးဆိုလို့ရှိရင်မြန်မာနိုင်ငံမှာလေရှေ့လျှောက်စစ်မတိုက်တော့ဘူးကြည့်နေအောက်ချီမှာရှိနေတဲ့လူတွေအားလုံးကစစ်မတိုက်တော့ဒါအမှန်တရားမို့လို့အမှန်တရားမို့လို့ဒါအဖြေပေးပါသဘောပေါက်လားအဖြေပေးနိုင်လားအပြေပေးနိုင်လား
ခင်ဗျားတို့ဘက်ကအဖြေပေးနိုင်ဖို့အတွက်ကြိုးစားအာနံပါတ်1တစ်ချက်နံပါတ်1တစ်ချက်တရုတ်မြန်မာရဲ့ပြည်တွင်းရေးကိစ္စမှာတရုတ်ပါတယ်အဲ့ဒီကိစ္စကိုကျွန်တော်တို့ပြောမယ်နော်တရုတ်ကပါတယ်တရုတ်ကမြန်မာရဲ့ပြည်တွင်းရေးကိစ္စတွေမှာမရောက်နိုင်နဲ့လဲဆက်ဆံမှုရှိတယ်ရခိုင်နဲ့လဲဆက်ဆံမှုရှိတယ်ဟောနေဆက်ဒီသားမှာရှိနေတဲ့အဖွဲ့တွေနဲ့လဲဆက်ဆံမှုရှိတယ်နေဆက်တချောတချောင်းနဲ့လဲတရုတ်ကအကောလုံးဘတ်ပေါင်းစုံကိုဆက်ဆံမှုရှိတယ်အားလုံးနဲ့တရုတ်ဒီဆက်ဆံမှုရှိတယ်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှာနော်သူဆက်ဆံမှုရှိတယ်တရုတ်ကအကောလုံးသူဆက်ဆံမှုရှိတယ်သဘောပေါက်လားအဲ့တော့မင်းအောင်လှိုင်ကအခုမြန်မာနိုင်ငံမှာပြည်တွင်းစစ်ကိုဖြစ်တဲ့အခါမှာမင်းအောင်လှိုင်ကိုမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကအားလုံးကမထောက်ခံဘူးအခင်ဗျားတို့လက်ခံလားမထောက်ခံဘူးမင်းအောင်လှိုင်မြန်မာနိုင်ငံမှာအခုပြည်တွင်းစစ်ဖြစ်တာမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကမထောက်ခံဘူးဘာကြောင့်မထောက်ခံတာလဲမင်းအောင်လှိုင်ဒီမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအတွက်စစ်တိုက်ပေးနေတာမဟုတ်တဲ့အတွက်ကြောင့်တမပေါလားအဲ့ဒါခင်ဗျားတို့စကားဆအတွင်းတွေကလူတွေကနားလဲဖို့ရည်ကြီးတယ်ခင်ဗျားတို့စကားဆအတွင်းတွေကစစ်သွားတိုက်နေတဲ့စစ်သားတွေဗိုလ်မှူးတွေတပ်ရင်းမှူးတွေနားလဲဖို့အရေးကြီးတယ်အကောင့်အတုနဲ့မလားနဲ့နော်အကောင့်အတုနဲ့မလားနဲ့အကောင့်စစ်နဲ့လာခဲ့နိုင်ငံရေးလောကတွေကိုဝင်လာမယ်ဆိုလို့ရှိရင်မျက်နှာဖုံးနေခွာချပြီးမှဝင်လာခဲ့သဘောပေါက်ပြလေဘာလို့လဲနိုင်ငံရေးဆိုတာပြည်သူနဲ့စကားပြောရတာတိုင်းသားတွေနဲ့စကားပြောရတာလူမျိုးနွယ်ပေါင်းလူနွယ်ပေါင်းနဲ့စကားပြောရတာခင်ဗျားတို့မျက်နှာဖုံးအတုတွေနဲ့ဝင်လာလို့မရဘူးမျက်နှာဖုံးအစ်စ်တွေနဲ့ဝင်လာရမယ်သဘောပေါက်လားမျက်နှာဖုံးအတုသမားတွေကိုနိုင်ငံရေးအတိုင်းဝိုင်းမှာလက်မခံဘူးနော်မျက်နှာဖုံးဆော့ထားတဲ့လူတွေကိုနိုင်ငံရေးအတိုင်းဝိုင်းမှာလက်မခံဘူးအတုအယောင်တွေကိုပြည်သူလူထုကလုံးဝလက်မခံဘူးသဘောပေါက်လားသဘောပေါက်တယ်နော်အဲ့တော့ခမားတို့ဒီနိုင်ငံရေးလောကတဲ့ကိုလာမယ်ဆိုလို့ရှင်ခမားတို့ TikTok အကောင့်မဲ33 Facebook အကောင့်မဲ33ပုံအစ်စ်ကိုပြရက်တိချက်အစ်စ်ကိုပြရှင်တန်ချင်းအစ်စ်ကိုပြအဲ့လားမပြရေးပဲနဲ့ခမားတို့ဒီကွန်မန့်တော့လာမြင်းနဲ့တိတ်ဆက်စရာကောင်းလို့သဘောပေါက်တယ်နော်ခမားတို့ဒီနိုင်ငံရေးလောကတဲ့ကိုဝင်လာမယ်ဆိုလို့ရှင်ပုံအစ်စ်ပြရတ္တိကျအစ်စ်ပြအဲ့ဒီလိုမျိုးအစ်စ်ကိုပြရရတယ်အဲ့ဓာတွေကိုမပြနိုင်ဘဲနဲ့မပြရဲဘဲနဲ့ခင်ဗျားတို့တွေဒီလာပြီးတော့မှ comment တွေလာရေးဖို့မကြိုးစားနဲ့เนาะဘာဖြစ်လဲဆိုတော့ဒါအရန်ကိုခင်ဗျားတို့တွေဒီအနေကြီးတာလဲပုံအစစ်မပြတဲ့ comment တွေကိုကျွန်တော်တို့ကဘန်ပလိုက်မယ်နော်။ဘာဖြစ်လို့လဲဆိုတော့ပုံအစစ်မပြတဲ့အတွက်ကြောင့်ကျွန်တော်ကဘန်ထုတ်လိုက်တာဖြစ်တယ်။အဲ့တော့တရုတ်တီမြန်မာနိုင်ငံမှာကချင်လဲသူပေါင်းတာပဲ။ကရင်လဲသူပေါင်းတာပဲ။ကချင်၊ကယားကရင်ချင်းဗမာမော်ရခါချင်းအကောလုံးသူပေါင်းသွားတာပဲ။ရခိုင်လဲသူပေါင်းတာပဲအကောလုံးအားလုံးတရုတ်ကတော့အခုလက်ရှိအနေထားမှာမင်းအောင်လိုင်လဲသူပေါင်းတာပဲ။ဒါပေမဲ့မင်းအောင်လိုင်ဒီသူအခုစစ်ပွဲဖြစ်တဲ့အရာတွေအားလုံးကိုမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကထောက်ခံလားမထောက်ခံလားလက်ရှိမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေရဲ့အခြေအနေတွေကတတ်သိပဲဘယ်သူမှမထောက်ခံအောင်နိုင်ငံเจ้าကိုထွက်လာတာတွေကိုကြည်ချင်းအားဖြင့်အိန္ဒိယချင်းနိုင်ငံတွေကိုထွက်အလုလုတာတွေကြည်ချင်းအားဖြင့်အကြမ်းမဲ့စစ်ကောင်စီကိုဘယ်သူမှမထောက်ခံတာကိုဒါကျွန်တော်တို့တွေ့ရတယ်နော်ဒါကြောင့်တွေ့ရတယ်အဲ့တော့တရုတ်ကမြန်မာပြည်မှာရှိနေတဲ့ကချင်ကယားကရင်ချင်းဗမာမော်ရခိုင်ချောင်းသူကပေါင်းရုံနဲ့မကဘူးတရုတ်ကအမေရိကန်လည်းသူပေါင်းတယ်အမေရိကန်လည်းသူပေါင်းတယ်ကမ္ဘာလုံးသူလက်ပတ်ပေါင်းတယ်သဘောပေါက်လားမသိဘူးအဲ့တော့မြန်မာနိုင်ငံမှာကမ္ဘာလုံးကိုနင်လားငါလားပေါင်းနိုင်တဲ့သူကဘယ်သူဖြစ်မလဲမြန်မာပြည်သားတွေတည်းရပဲတကဘာလုံးကိုရင်မောင်တမ်းပြီးပေါင်းနိုင်တာဘာသူကြံမလဲမင်းအောင်လိုင်းတကဘာလုံးကိုပေါင်းနိုင်လား
နိုင်ငံတော်စီမံကောင်စီယာတုကိုယူထားတဲ့မင်းအောင်လှိုင်တည်တကဘာလုံးသူပေါင်းနိုင်လားတကဘာလုံးသူပေါင်းနိုင်လားတကဘာလုံးမပြောပါနဲ့ကချင်ကရကရင်ချင်းတော့သူမပေါင်းနိုင်ဘူးကချင်ကရကရင်ချင်းတော့မသူမပေါင်းနိုင်ဘူးအဲ့ဒါဆိုလို့ရှိရင်မြန်မာနိုင်ငံမှာတကဘာလုံးကိုပေါင်းနိုင်တဲ့မြန်မာပြည်သားရှိတယ်အေးတကဘာလုံးမပေါင်းနိုင်တဲ့မြန်မာပြည်သားရှိတယ်။အဖေကထွက်နေကြောင်းကလာပြီလာပြီ။အဲ့ဒီမှာမင်းသားတွေကလာတာ။အဲအဲ့ဒီမှာမင်းသားတွေကလာတာ။ Yes ။အဲ့တော့အဲ့ဒီမှာမင်းသားတွေကလာတာ။အခုအာဆီယံနိုင်ငံမှာရှိနေတဲ့အဖွဲ့အစည်းနိုင်ငံကြီးအသီးသီးအဖွဲ့အစည်းတွေကအကုန်လုံးအားလုံးကမြန်မာနိုင်ငံကြီးနဲ့ပတ်သက်ပြီးတော့မှဘသူ့ကိုပဲဆက်သွယ်ပါဆိုပြီးတော့မှအခုသူတို့တွေ channel တိုင်းအားလွှင့်နေပြီအဲ့ဒါမြန်မာပြည်မှာတော့မလွှင့်သေးဘူးအေရှား channel တွေမှာအများကြီးလွှင့်နေပြီအကောလုံးအဲ့ဒါမြေကြီးသွားကြည့်အရန်အားရမှုကောင်းတယ်အရန်အားရမှုကောင်းတယ်မြန်မာနိုင်ငံရဲ့အနာဂတ်အရေးမြန်မာနိုင်ငံရဲ့ပြည်သူလူထုအရေးမြန်မာနိုင်ငံနဲ့ပတ်သက်ပြီးတိုင်းရင်းသားအရေးဘသူနဲ့ပဲသွားဖို့အတွက်ဘသူနဲ့ပဲလှုပ်ဖို့အတွက်လမ်းညွှန်နေပြီဘာဖြစ်လို့လဲဆိုတော့နိုင်ငံတော်စီမံကောင်စီယာတုကိုယူထားတဲ့အကြမ်းဖက်စစ်ကောင်စီကနိုင်ငံတော်မပြောနဲ့သူ့ရဲ့တိုင်းရင်းတပ်ဖွဲ့တော်သူမစီမံနိုင်ဘူးဟုတ်လားမဟုတ်လားသူ့ရဲ့တိုင်းရင်းတပ်ဖွဲ့တော်သူမစီမံနိုင်ဘူးနိုင်ငံတော်ကြီးကိုစီမံဖို့နေနေတဲ့သူ့ရဲ့တိုင်းရင်းတပ်ဖွဲ့တော်မှသူမစီမံနိုင်လို့ပြုတ်ထွက်ကုန်တာဒါနိုင်ငံရေးလို့ခေါ်တယ်သူတို့စကားဆဘက်ကလည်းဒီစကားကိုကြားလို့ရှိရင်ငယ်ရိပ်ပွင့်သွားမှာပဲစစ်တွေကိုဆက်တိုက်တယ်လားမတိုက်သင့်ဘူးလားဒါမျိုးအရင်စဉ်းစားအဲ့တော့ခင်ဗျားတို့စာကတ်စာဘက်မှာဆွေးနွေးပွဲခင်ဗျားတို့အချင်းချင်းအရင်လောရနိုင်မယ် NUG နဲ့ NUG နဲ့ဆွေးနွေးဖို့ကခဏလေးနောက်ဆုတ်တာ NUG နဲ့မဆွေးနွေးခင်မှာခင်ဗျားတို့စာကတ်စာအချင်းချင်းဗိုလ်ချုပ်တွေတိုင်းမှုတွေအားလုံးအကောလုံးအရင်ဆွေးနွေးလာအောင်ရှေ့တန်းရောက်နေတဲ့ဒီဗိုလ်မှုတွေတိုင်းမှုတွေနော်စာကတ်စာရဲ့ရှေ့တန်းမှာရှိနေတဲ့ဗိုလ်မှုတွေတိုင်းမှုတွေနော်တည်ရင်မှုတွေစစ်ပြူဟာမှုတွေအဲ့ဒါနဲ့မရောက်လိုက်နဲ့စိုးဝင်တော့တည်ရန်ဝင်ဆွန်းနေတည်ရန်ဝင်ဆွန်းနေခင်ဗျားတို့ဆွန်းနေဆွန်းနေမဆွန်းနေမယ်နဲ့ခင်ဗျားတို့စစ်မသွားမတိုင်းနဲ့ခင်ဗျားတို့လက်အောက်မှာရှိနေတဲ့တပည့်တွေပဲပြောင်းသွားမယ်ခင်ဗျားတို့လက်အောက်မှာရှိနေတဲ့တပည့်တွေစစ်တပ်ကမိသားစုတွေဘဝတွေမိုးခါရီတောက်သွားလိမ့်မယ်အင်မတန်ကိုမပြစ်တဲ့မဖြစ်တိုက်တဲ့အခြေအနေတရက်ကိုရောက်သွားလိမ့်မယ်ခင်ဗျားတို့ရင်ဆွန်းနေသုံးနှစ်အတွင်းမှာနိုင်ငံတော်စီမံကောင်စီယူထားတဲ့ပုံကူတယောက်ဒီနိုင်ငံတကယ်ပဲနိုင်ငံတော်စီမံနိုင်သလားအဲ့ဒီအချက်လက်တွေကိုခင်ဗျားတို့ကိုယ်တိုင်မင်းအောင်လိုင်ကိုအရင်စစ်ခင်ဗျားတို့ကိုယ်တိုင်မင်းအောင်လိုင်နဲ့အဲ့ဒီနိုင်ငံတော်စီမံကောင်စီမှာတာဝန်ယူထားတဲ့တတ်ခိုင်တော့ဆိုအကုန်လုံးခင်ဗျားတို့အကုန်ခေါ်မဖြေချနိုင်ခင်ဗျားတို့အကုန်ပြန်ဖမ်းပြီးတော့မှအချုပ်တဲ့အကုန်လုံးပြန်ထည့်လိုက်ဘာကောင်းတဲ့နဲ့အချုပ်လဲထည့်လို့ရတယ်တိလားတမရော်ရဲ့နာမည်ကိုအလွဲ၃စားလုံးမှုနဲ့၃နှစ်လုံးအလွဲ၃စားလုပ်ခဲ့မှုနဲ့အဲ့တတ်ခိုင်လို့အကောလုံးအားလုံးအကောလုံးခင်ဗျားတို့အကောလုံးဘာလို့နိုင်မလဲလားအချုပ်တဲ့အကောလုံးထည့်ပလိုက်သူတို့ဘက်ကစင်းစင်းရနဲ့အရင်ချပြခိုင်းစင်းစင်းရနဲ့အကုန်ချပြခိုင်းနိုင်ငံတော်စီမံကောင်စီကိုယူခဲ့တဲ့တတ်ခိုင်လို့เนาะတတ်ခိုင်လို့ကျန်တဲ့အုပ်စုတွေအကုန်ပါမယ်အကောလုံးကမင်းတွဲဆောင်ဆွေးနွေးမှုအကောလုံးတတွင်းမိသားစုတွေနဲ့တွဲဆုံဆွေးနွေးမှုတွေအကုန်လုံးဗိုလ်ကြီးတွေဗိုလ်ချုပ်တွေလုံးဝဒီမိုကရေစီဆန်ဆန်ဆွေးနွေးတော့အဲ့ဒီဆွေးနွေးပွဲမှာမင်းတို့ယာရုမရှိစေရအောင်ကြီးတာငယ်တာမရှိစေရဘူးတရားသောစစ်ကိုမင်းတို့တိုက်တာဖြစ်တဲ့အတွက်ကြောင့်တရားသောစကလုံးနေနဲ့ပဲမင်းတို့အပြန်အလှန်ဆွေးနွေးပွဲရုံမင်းတို့လောအဲ့ဒါကိုမင်းတို့တိုင်းတိပီတိကဘာတိအင်တာနက်ရှင်နဲ့အကုန်မြင်အောင်မင်းတို့ခြားပြအဲ့ဒါကိုမင်းတို့လောရမယ်သုံးနှစ်လုံးလုံးမင်းတို့တွေဒီနိုင်ငံတော်စီမံကောင်စီကိုယူခဲ့တဲ့မဲအွန်လိုင်းတို့အုပ်စုတွေအားလုံးဒီပြာကိုလုံးဝကိုသူတို့ဘက်ကစင်ရင်လည်းမချပြနိုင်ဘူးဘာမှမချပြနိုင်ဘူးဆိုလို့ရှိရင်လေအကောလုံးမင်းတို့အကုန်ဖမ်းပလိုက်ဘာမှလုံးမနေနဲ့အကုန်ဖမ်းတက်မတော်နာမည်ကိုအလွဲသုံးစားလုပ်ပြီးသုံးနှစ်လုံးတာဝန်ယူမှုတာဝန်ခံမှုမရှိဘဲနဲ့ဖြုံသုံးခဲ့တဲ့အုပ်စုတွေသူတို့ရဲ့တားဆင်မြေဆက်အကုန်ပြန်သိမ်းအကောလုံးဆုံးရှုံးနေတာမှုတွေအကောလုံးတက်မတော်သားတွေရအောက်ချီမှာရှိနေတဲ့တက်မတော်သားတွေကိုအလွဲသုံးစားလှုပ်ခဲတဲ့ကိစ္စနဲ့ပတ်သက်ပြီးအကောလုံးအဲ့ဒီအရာတွေကိုဘုံစနစ်နဲ့အကုန်ပြန်သိမ်းပြီးအကောလုံးဖမ်းချုပ်ပလိုက်တော်ပါလား
အဲ့ဒါကိုအကြမ်းမဲ့စစ်ကောင်စီတွေဘက်ကစူးနေပွဲမလုပ်ပေးဘူးဆိုလို့ရှိရင်မင်းတို့ရှင်းတဲ့လုံးဝမသွားနဲ့တော့မလုပ်ပေးရင်ရှင်းတဲ့စစ်တိုက်စရာမလုပ်ဘူးရှင်းရှင်းပဲလေစစ်တိုက်စရာမလုပ်ဘူးအခုရခိုင်ပြည်မှာစစ်ပွဲဖြစ်တယ်သူတို့တပ်တွင်းမှာရှင်းလင်းမှုမပြအောင်ချင်းပြည်နယ်မှာစစ်ပွဲဖြစ်တယ်သူတို့တပ်တွင်းထဲမှာရှင်းလင်းမှုမပြကရင်ပြည်နယ်မှာစစ်ပွဲဖြစ်တယ်သူတို့တပ်တွင်းထဲမှာရှင်းလင်းမှုမပြအောင်တရားဝင်ဘာပေါ့လားသူတို့တက်တွင်ထဲမှာကအကုန်လုံးသတင်းုံပိတ်ထားတယ်တစင်ဦးတို့ဟန်ငင်းဦးတို့ကြော်စွာတို့ဟုတ်တယ်နော်တစင်ဦးတို့ကြော်စွာတို့ဒီအုပ်စုတလောက်အဲ့ဒီအရာတွေနဲ့ပဲတက်တွင်ထဲမှာဒီလိုမျိုးလိမ့်ပက်လည်နေတဲ့ဘဝတစ်ခုကိုထားထားတယ်ထားထားနေဆိုတဲ့အခါကျတော့အကုန်လုံးကသတင်းကပိတ်နေတာနော်တိုက်ပွဲတစ်ခုပြီးလို့ရှင်ရှင်းလင်းပွဲတစ်ခုလုပ်ရမယ်တိုက်ပွဲတစ်ခုပြီးလို့ရှင်ရသတင်းစာရှင်းလင်းမှုတွေကိုလုပ်ရမယ်သူတို့တက်တွင်ထဲမှာပဲလောက်ရမယ်အဲ့ဒီအရာကိုစစ်ဆိုတာပြည်သူပါမစစ်တိုက်ရတာပြည်သူမပါဘဲနဲ့စစ်တိုက်တာဒါကတမတမမကြောက်အဲ့တော့မင်းတို့အကြမ်းဖက်စစ်ကောင်စီကဒါတွေကိုတနိုင်ငံလုံးကိုချပြရမယ်နော်ဒါတွေကိုတနိုင်ငံလုံးကိုချပြရမယ်တစ်ကမ္ဘာလုံးကိုချပြရမယ်မချပြနိုင်ဘူးဟေးဆိုလို့ရှိရင်တော့မင်းတို့အဲ့နိုင်ငံတော်စီမံကောင်စီမှာရှိနေတဲ့အုပ်စုတွေအကောလုံးမင်းတို့အဲ့မှာဖမ်းပြီးတော့မှချုပ်ပြီးတော့မှအကောလုံးခြေထဲမှာအကုန်ထည့်ပလိုက်သွားအဲ့ဒါအဆင်ပြေဆုံးပဲတော်ပါလားအဲ့ဒါအဆင်ပြေဆုံးပဲအဲ့ဒါအဆင်ပြေဆုံးပဲပြဿနာရှာတဲ့သူကိုပြဿနာပြန်ပေးလိုက်ကွာပြဿနာရှာခိုင်းတဲ့သူကိုအပြေထွက်အောင်ပြန်ထွက်ခိုင်းမင်းတို့နိုင်ငံတော်စီမံကောင်စီမင်းတို့အာဏာသိမ်းမယ်ဆိုတဲ့ကောင်နဲ့အားလုံးမင်းတို့သိမ်းမယ်ဆိုတဲ့ပုပ်ဆောင်မင်းတို့အရင်တွက်ကွာဆိုတော့မှအရင်ထိုင်တွက်ခိုင်းလိုက်၃နှစ်ရှိပြီတော်ပါလားမင်းတို့အာဏာသိမ်းမယ်ဆိုတဲ့ပုဂ္ဂိုလ်များမင်းတို့နိုင်ငံတော်စီမံမယ်ဆိုတဲ့ပုဂ္ဂိုလ်များအခု၃နှစ်ရှိပြီမင်းတို့အရင်ဒီ၃နှစ်အတွင်းထဲမှာအနိုင်အရှုံးမင်းတို့ကိုယ်တိုင်အရင်တွက်မင်းတို့ကိုယ်တိုင်အဖြစ်ဒီ၃နှစ်နဲ့ပတ်သက်တဲ့စင်းချုပ်တွေကိုအရင်ပြမပြနိုင်အကုတ်ဖမ်းချုပ်ပလိုက်အလွဲသုံးစားလုံးမှုနဲ့ခင်ဗျားတို့မျက်နှာထောက်စရာမလိုလာကြီးမနေနဲ့တော့ခင်ဗျားတို့မြန်မာနိုင်ငံရဲ့အကြောင်းအရာတွေအားလုံးက Asia Channel ဒီမှာအကုန်ပြန်သွားပြီ Channel တိုင်းအကုန်လုံး Asia Channel ဒီမှာအကုန်လုံးကပြန်နေပြီအဖြေထွက်နေပြီမြန်မာနိုင်ငံနဲ့ပတ်သက်ပြီးအဖြေကအကုန်ထွက်နေပြီမြန်မာပြည်မှာသာအဖြေမထွက်သေးတာ Asia အစ်စ်မှာအဖြေထွက်သွားပြီသဘောပေါက်လားသဘောပေါက်လားမသိဘူးမင်းတို့သုံးနှစ်အတွင်းမှာမင်းတို့အဖြေအဲ့လိုမျိုးဖြည့်ရှင်းချက်မပေးနိုင်ရင်ဖြည့်ရှင်းချက်ပေးနိုင်တဲ့အဖွဲ့ရှိတယ်။စောက်ပေါ်မလုံးနဲ့မင်းတို့မဖြည့်ရှင်းရင်မဖြည့်ရှင်းရဘူးပြောလိုက်။ကြားလား။မဖြည့်ရှင်းရင်မဖြည့်ရှင်းရဘူးကြောက်ပါပြီလို့អွန်អော်လိုက်យូរយូរတသား။မင်းတို့ခံဒူးတွေအချောက်တွေဆိုလို့ရှိရင်မဖြည့်ရှင်းနဲ့ကွာ။မင်းတို့ခံဒူးတွေအချောက်တွေထမိန်ဝိပ်ပြီးတော့မှမင်းတို့အာနာသိမ်းနေဆိုလို့ရှိရင်တော့မင်းတို့ဒီစင်းရှင်းတော့မပြနဲ့ဖြောင်မလိုက်မင်းတို့တွေဒီဂန်ဒူးတွေပါမင်းတို့တွေဒီအချောက်တွေပါမင်းတို့တွေဒီလုံးဝဂျီပုံးကြီးတွေပါဆိုလို့ရှိရင်โอเคအဲ့ဆိုလို့ရှိရင်လုံးဝမပြေရှင်းနဲ့ဒီတိုင်းပဲဆက်သွားမင်းတို့တွေဒီယောက်ျားပိတာပါတယ်တောင်းဝင်မှုတောင်းဝင်ခံမှုအပြည့်ရှိပါတယ်ဆိုလို့ရှိရင်မင်းတို့စင်းရှင်းနဲ့မင်းတို့အကုန်လုံးချပြရရသဘောပေါက်လားသဘောပေါက်လားသဘောပေါက်လားလို့ဒါအရှင်းလင်းဆုံးပဲလေမိဘညီကောင်မတော်များဒါတက်တွင်းထဲမှာရှိနေတဲ့လူတွေကလည်းဒီ live ကိုလာနားထောင်နေမှာပဲအားလုံးထောက်ခံလိမ့်မယ်လို့ဒါကျွန်တော်အနေနဲ့ယုံကြည်တယ်အဖွဲ့အစည်းတည်တည်အောင်မင်းတို့အဲ့ဒါအရင်ရှင်းရလိမ့်မယ်အဲ့ဒါကိုအရင်မရှင်းဘဲနဲ့မင်းတို့ရှေ့ထဲမှာစစ်သွားတိုက်လို့မရဘူးစစ်တိုက်လို့ရှိရင်ဘုံမှုတွေတည်အောင်မှာပဲဘူတွေတည်အောင်မှာပဲရဲတွေတည်အောင်မှာပဲလက်အောင်ငင်သားတွေတရင်လိုက်ပြုတ်အောင်မှာပဲထမင်းတွေငတ်ကြအောင်မှာပဲပတ်ပြေးရအောင်မှာပဲကျွန်တော်ပြောတာထောက်ခံပါသလားကျွန်တော်ပြောတာတက်တွင်းထဲမှာရှိနေတဲ့မိသားစုတွေထောက်ခံပါသလားနေပြည်တော်ထဲမှာရှိနေတဲ့တက်မိသားစုတွေနေပြည်တော်ထဲမှာရှိနေတဲ့ဗိုလ်ချုပ်မိသားစုတွေနေပြည်တော်ထဲမှာရှိနေတဲ့ဌာနဆိုင်ရာလူချင်းမင်းတွေထောက်ခံပါသလား
တိုင်းနယ်ပြည်နယ်14ခုမှရှိနေတဲ့ဗိုလ်ချုပ်တွေတိုင်းမှုတွေအကောလုံးစာကားဆန်းနဲ့ပတ်သက်တဲ့လူတွေထောက်ခံပါသလားဒါကိုကျွန်တော်တို့ကဆွေးနွေးမှု3နှစ်နဲ့ပတ်သက်တဲ့စင်းစရာတွေကိုမချမ်းပြဘူးဆိုလို့ရှိရင်တော့အပြည့်ပေါ်လာမှာမဟုတ်ဘူးလေအကောလုံးကအောက်ခြေမှာရှိနေတဲ့ရဲဘော်တွေအောက်ခြေမှာရှိနေတဲ့တပ်သားတွေအောက်ခြေမှာရှိနေတဲ့တယင်မှုတွေအားလုံးကဘာဖြစ်ကုန်ပြီလဲတဲတဲ့ရေတုံဖြစ်ကုန်ပြီလေအဲ့ဒီတဲတဲ့ရေတုံဖြစ်ကုန်တဲ့ကိစ္စတွေကိုစင်းစရာကိုမချပြရဘဲနဲ့စစ်မှုထမ်းအသက်ခေါ်တဲ့ပုံစံတွေလာမလုံးနဲ့ဒါခင်ဗျားတို့ကလာလိန်တာပဲဒါလာညာတာပဲလာဖြီးတာပဲဒါကိုလက်မခံဘူးသဘောပေါက်လားသုံးနှစ်နဲ့ပတ်သက်တဲ့စင်းချုပ်တွေခင်ဗျားတို့ပြရမယ်နိုင်ငံတော်စီမံနိုင်တယ်ဆိုလို့ရှိရင်ပြည်တွင်းဝင်ငွေလက်ပတ်စည်းစင်းမှုပြည်ပဝင်ငွေလက်ပတ်စည်းစင်းမှုဒါတွေအကုန်လုံးခင်ဗျားတို့တွေချပြရမယ်ဒါတွေကိုခင်ဗျားတို့မချပြဘဲနဲ့ဆက်လက်ပြီးတော့မှခင်ဗျားတို့အုပ်ချုပ်မယ်ဆိုလို့ရှိရင်အုပ်ချုပ်ခွင့်ကိုပေးလို့မရအောင်သူတို့မချပြရင်တက်မတော်မှာရှိနေတဲ့အဖွဲ့သူအဖွဲ့သားတွေကဘာလို့ရမလဲဆိုတော့ဘုံသဘောကြီးကြီးချက်တစ်ခုကိုစီမံပြီးတော့မှတက်မတော်နမဲကိုအလွဲသုံးစားလုံးမှုတမရောနမယ်နဲ့တမရောအောက်ချီမှာရှိနေတဲ့စစ်သားတွေကတယင်းမှုတွေကဘုံမှုတွေကဘိုလ်ချုပ်တွေကအရာအလုံးကိုအလွဲသုံးသားလုံးမှုနဲ့အဲ့နိုင်ငံတော်စီမံကောင်စီထဲမှာပါတဲ့အရာတွေအလုံးခင်ဗျားတို့ဆွဲစီလာရမယ်အဲ့ဒီမှာခင်ဗျားတို့ဂုံသိက္ခာတက်လာမယ်သဘောပေါက်လားဒါခင်ဗျားတို့ကအဲ့ဒီမှာတမရောဂုံသိက္ခာတက်လာမယ်ခင်ဗျားတို့အဲ့ဒါကိုမလုံနိုင်ဘူးဆိုလို့ရှိရင်ခင်ဗျားတို့လုံးနိုင်တဲ့အဖွဲ့အစည်းရမြန်မာနိုင်ငံမှာ ready ရှိပြီသားတယောက်ကရခိုင်လဲသူပေါင်းတယ်အဆင်ပြေတယ်တိုင်းသားကြီးလဲသူပေါင်းတယ်ကချင်လဲသူပေါင်းတယ်အဲကိုကန့်လဲသူပေါင်းတာပဲဝါလဲသူပေါင်းတာပဲတယောက်ကရှမ်းပြည်နယ်တောင်ပိုင်းမြောက်ပိုင်းသူအကုန်ပေါင်းထားတာနေဆက်တကျော်အကုန်လုံးတယောက်ကအကုန်ပေါင်းထားပြီသားသဘောပေါက်လားအမေရိကန်လဲသူကပေါင်းပြီသားသဘောပေါက်လားအဲ့ဒါဆိုလို့ရှိရင်ခင်ဗျားတို့စဉ်းစားတော့လေနိုင်ငံတော်စီမံကောင်စီယူထားတဲ့မင်းအောင်လည်းဘသူတို့ကစစ်တိုက်တာလဲနိုင်ငံတော်စီမံကောင်စီယူထားတဲ့မင်းအောင်လည်းဘသူတို့ကစစ်ဘသူတို့ကစစ်တိုက်တာလဲအဲ့ဒါဆိုရင်သူ့နောက်မှာကချင်ကြားကင်ချက်ဗမာမော်ရခိုင်ရှမ်းမရှိဘူးခင်ဗျားတို့မေးကုန်မေးပါကျွန်တော်တို့စစ်သွားတိုက်တယ်ရခိုင်ပြည်လည်းစစ်သွားတိုက်တယ်ကျွန်တော်တို့ချင်းပြည်လည်းစစ်သွားတိုက်တယ်ကချင်လည်းကျွန်တော်တို့စစ်သွားတိုက်တယ်ကရင်ပြည်လည်းကျွန်တော်တို့ဆက်သွားတိုက်တယ်ဗျာ။ဒါပေမဲ့ပြည်သူလူထုကချင်ကြားကင်ချင်ဗမာမော်ရခိုင်ရှမ်းကျွန်တော်တို့အားမပေးဘူးဗျာ။ဘာကြောင့်လဲ။ခင်ဗျားတို့အဲ့ထိပ်ပိုင်းဆိုင်ရာတွေနဲ့ခင်ဗျားတို့တွေးတဲ့အချိန်ကျရင်ခင်ဗျားတို့မေးကိုမေးရတော့မှလေ။အဲဆိုရှင်ဗိုလ်ချုပ်မှုကြီးမရောက်နိုင်လို့เนาะဗိုလ်ချုပ်စိုးရင်တော့ခင်ဗျားတို့ဘသူတို့ဆက်တိုက်ခိုင်းတာလဲကျွန်တော်တို့။တိုင်းပြည်တော့တိုက်ခိုင်းလို့ရှိရင်ပြည်သူလူထုပါလာမယ်လေကျွန်တော်တို့။အဲ့ဒါကျွန်တော်တို့ဘာကြောင့်တုံးတာလဲဘာကြောင့်ကျွန်တော်တို့အတုံးချတာလဲဒါလေးခင်ဗျားတို့မိကွန်းထောက်ရမယ်အဲ့ဒါကိုတို့ဖြေနိုင်မှခင်ဗျားတို့ကရှေ့တန်းထွက်ရမှာအဲ့ဒါကိုမရောက်လိုက်လို့စိုးဝင်းတို့ကတဘာဝကြကြဖြေနိုင်မလားအဖြေပေးနိုင်မလားပြည်သူလူတို့အဖြေပေးခိုင်းတာမဟုတ်သေးဘူးကိုတက်တွင်းမှာရှိနေတဲ့တပ်သားတွေတပ်မှုတွေတယင်းမှုတွေယူဟာမှုတွေရှေ့တန်းသွားတဲ့သူတွေကိုခင်ဗျားတို့အဲ့ဒါကိုအရင်ဆုံးဖြေပေးရမှာသဘောပေါက်လားအဲ့ဒါတစ်ချက်အခင်ဗျားတို့လုံရဲသလားအဲ့တစ်ချက်လုံရဲလားခင်ဗျားတို့အခုအာဆီယံ channel တွေမှာနိုင်ငံရေး channel တွေမှာဗာပြောသွားကြီးလဲတိလားမြန်မာနိုင်ငံမှာရှိနေတဲ့ပြည်တွင်းစစ်ကိုတဲ့အဲ့ဒီပြည်တွင်းနဲ့ရပဲအဲ့ဒီပြည်တွင်းစစ်ကိုအကောင့်ထဲပေါ်တဲ့သူကိုပဲပြန်ပြီးတော့မှသူ့စီကိုပဲပြန်လှည့်ပေးရမှာတဲ့အဲ့ဒါသာလဲအမှန်ကန်ဆုံးတဲ့သဘောပေါက်လားအာဆီယံမှာအာဆီယံနိုင်ငံတွေမှာရှိနေတဲ့နိုင်ငံရေးသုံးသပ်ချက်တွေအခုသူတို့ရဲ့ channel တွေမှာအကုန်ပြောကုန်ပြီအခုက AI စနစ်ဆိုတော့အကုန်လုံးနားလဲတယ်လေဗျာကြည့်လို့ရတယ်အခုအကုန်လုံးအားလုံးနားလဲကုန်ပြီမြန်မာနိုင်ငံမှာလည်းအဲ့ဒီပြည်တွင်းစစ်တွေပါတဲ့အကုန်လုံးဖန်တီးခဲ့တဲ့လူသူ့စီကိုအကုန်လုံးအဲ့ဒီစစ်ကိုပြန်ပေးရမှာတဲ့ပြဿနာရှာတဲ့သူကိုသူကိုယ်တိုင်ရောဒီပြဿနာဖြေနိုင်ရဲ့လား
တို့ကိုယ်တိုင်ကဒီအရကိုဖြည့်ရှင်းနိုင်ရလားအဲ့ဒါကိုပြန်ပေးလိုက်ရမှာတဲ့အဲ့ဒါဆိုလို့ရှိရင်မြန်မာနိုင်ငံပြဿနာပြီးသွားပြီတဲ့ဒါပဲအေးဆေးပဲတဲ့အခုကမဟုတ်ဘူးတဲ့အိန္ဒိယချင်းနိုင်ငံတွေပါဒီပြဿနာကြီးလိုက်ပြီးတော့မှရိုက်ခတ်လာတယ်တဲ့ဒုက္ခတွေလိုက်ပေးတယ်တဲ့ပြီးလို့ရှိရင်တို့ကပဲပြဿနာရှာသေးတယ်တဲ့တို့ကပဲလှုပ်ဝက်စာပို့သေးတယ်တဲ့တို့ကပဲပြဿနာရှာသေးတယ်ဖေတို့ကပဲလှုပ်ဝက်စာပို့သေးတယ်တဲ့ပြီးတော့တို့ကလည်းတရားဝင်အစိုးရလာဆိုတာတို့ကလည်းတရားဝင်အစိုးရမဟုတ်ပြန်ဘူးလေသဘောပေါက်လားမသိဘူးတရားဝင်အစိုးရမဟုတ်ဘူးเนาะခမားဘာသာကစားစစ်ကောင်စီကခမားတို့ဘောမာတွေခမားတို့ဒဇင်ဦးတို့ကျော်စွာတို့ဟန်ကြီးဦးတို့အဲ့ Telegram Channel တွေကဒါအစိုးရလို့អော်နေတာအစိုးရမဟုတ်ဘူးတေချာကြည့်တေချာစစ်ကြည့်မြန်မာနိုင်ငံရေးကိုသိကျင်နေဆိုလို့ရှိရင်အဲ့ဒီအဲ့ဒါကြောင့်အကြမ်းစစ်ကောင်စီက PSI တွေကိုအကုန်ဖြုတ်ခိုင်းတာအေရှားသတင်းတွေကိုလုံးဝနားမထောင်ဖို့အတွက်သူက PSI တွေအကုန်လုံးသူကဖြုတ်ချပလိုက်တာမဟုတ်အဲ့ PSI ကနေပြီးတော့မှနိုင်ငံကြီး channel တွေအများကြီးကြည့်လို့ရတယ်လေနောက်နိုင်ငံကြီး channel တွေအများကြီးကြည့်လို့ရတဲ့အခါကျတော့အဲ့ဒါကြောင့်သူက PSI channel တွေအကုန်လုံးလွယ်လွယ်ကူကူနဲ့အဲ့ဒီ channel တွေကိုကြည့်မှဆိုလို့အဲ့ဒါတွေအကုန်လုံးသူကဖြုတ်ချလိုက်တာအဲ့ဒီ PSI channel တွေကိုသူတို့တက်တွင်းထဲမှာလည်းအများကြီးပဲတက်ကြတယ်အများကြီးတက်ကြတယ်အဲ့တော့မြန်မာနိုင်ငံမှာတရုတ်ကရခိုင်ကိုလည်းပေါင်းနိုင်တယ်ချင်းကိုလည်းပေါင်းနိုင်တယ်ကချင်ကိုလည်းသူပေါင်းတယ်နေဆက်ရေးရလောက်ကန်ကိုလည်းသူပေါင်းတယ်ကရင်ဘက်ကိုလည်းတရုတ်ကပေါင်းနိုင်တယ်နော်ဘတ်ပေါင်းတော့အကုန်ပေါင်းနိုင်တယ်လူစိုးကတခိုးကသူအကုန်ပေါင်းတယ်တရုတ်ကသူအကုန်ပေါင်းတယ်သိလားတရုတ်ကမဲတရုတ်ကဂျောကတော့သွားတော့နက်သလားမမီးနဲ့အကုန်ပေါင်းသလားမမီးနဲ့နော် USA လည်းသူအကုန်ပေါင်းတာပဲအဲ့တော့မြန်မာနိုင်ငံမှာအဲ့လိုမျိုးနိုင်ငံတကာကိုရင်မောင်းတမ်းပြီးတော့မှပေါင်းနိုင်တဲ့အဖွဲ့ကဘယ်သူရှိလဲမင်းအောင်လိုင်းအနေနဲ့နိုင်ငံတော်စီမံကောင်စီဆိုတဲ့နေအောင်တာယူထားတာသူဒီနိုင်ငံတကာကိုခြေစပ်မှုနေနေတာသူရဲ့အောက်ခြေမှာရှိနေတဲ့စစ်သားတွေတော့သူမစီမံနိုင်ဘူးမခံခွဲနိုင်ဘူးနော်တိုင်းနိုင်ပြည်နဲ့14ခုလုံးလည်းသူမစီမံနိုင်ဘူးမခန့်ခွဲနိုင်ဘူးနော်အဲ့တော့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှအနာဂတ်မြန်မာပြည်သူနဲ့ပတ်သက်ပြီးတော့မှမျှော်လင့်ချက်ကမြန်မာနိုင်ငံမှာဘယ်သူရှိလဲဘယ်အဖွဲ့အစည်းရှိလဲအဲ့ဒါဆိုရင်ကမ္ဘာကိုလည်းပေါင်းနိုင်ရမယ်အာဆီယံကိုလည်းပေါင်းနိုင်ရမယ်တိုင်းရင်းသားတွေရဲ့ဂျားထဲမှာလည်းသွားလာရဲရမယ်ပြည်သူလူထုရဲ့ဂျားထဲမှာလည်းသွားလာရဲရမယ်အာအဲ့လိုမျိုးအဖွဲ့မြန်မာနိုင်ငံမှာဘယ်သူရှိလဲသုံးနှစ်ပြည့်ပြီဘယ်သူရှိလဲဘယ်သူရှိလဲလို့ဘယ်အဖွဲ့အစည်းရှိလဲဘယ်သူရှိလဲဘယ်ဖွဲ့စည်းရှိလဲရေးခဲ့ comment မှာရေး comment မှာရေးလိုက်ဘယ်ဖွဲ့စည်းရှိလဲဘယ်ဖွဲ့စည်းရှိလဲလို့မရှိတော့ဘူးလားမြန်မာနိုင်ငံမှာအဲ့ဆိုရင်ဟာမပြောရဲဘူးလားခင်ဗျားတို့မကြောက်နေတာနော်တော်တော်ကြောက်နေတာပဲမသိဘူးလား၃နှစ်တောင်မှအာလိုက်တာအာလိုက်ကြတာဘယ်ဖွဲ့စည်းရှိလဲဟာအဲ့အန်ယူဂျီပေါ့အာလိုက်တာအန်ယူဂျီပေါ့အဖင်ကကို့ဘေးနားမှာရှိတာပိုင်းပဲရိုက်လိုက်သွားဘေးနားမှာရှိနေတဲ့သူအကုန်လုံးနေအောင်လိုက်ဘာလာလာထောင်းတဲ့အန်ယူဂျီရှိနေတာခင်ဗျားမသိဘူးလားဘက်ကနဲ့ပြန်ပြောရတယ်ဘက်ကနဲ့အဲ့လိုမျိုးပြန်ပြောရတယ်စကလုံးကအန်ယူကြီးရှိတယ်ဘက်ကနဲ့ပြန်ပြောရတယ်အာမဟုတ်ဘူးအန်ယူကြီးပါဆိုနေမှာလူကထုံသွားတာခင်ဗျားတို့ထုံသွားတာ
အရင်လွယ်လွယ်လေးအဖေကဘေးနားမှာရှိတာကိုထုံသွားတာမထုံနဲ့နိုင်ငံကြီးမှာအန်ယူကြီးရှိတယ် yes no အနောက်နိုင်ငံနဲ့လည်းသူပေါင်းနိုင်တယ်အရှေ့ဥရောပအနောက်ဥရောပအကုတ်ပေါင်းတယ်ပါလာလာတောင်းနဲ့ဂျူကာပဲဖြည်းဖြည်းပြောပါရဲဒေါသမထွက်ကြည့်တယ်ဒေါသထွက်တာမဟုတ်ဘူးအားမလို့အားမရလို့ပြောနေတာဒီလောက်တိနေတိုင်းပြောနေတဲ့ဒီစကလုံးကိုခင်ဗျားတို့မစဉ်းစားနိုင်တာနေတိုင်းထီတွေ့နေတဲ့အရာနေတိုင်းထီတွေ့နေပြီးနေတိုင်းဆက်ဆံနေတဲ့အရာရဲ့တန်ဖို့ခင်ဗျားတို့မသိတာကိုနေတိုင်းတောင်းနေတဲ့ထားပါတော့ကိုနေတိုင်းတောက်နေတဲ့ရေကအရသာတီးရမယ်လေဒီလားကိုနေတိုင်းတောက်နေတဲ့ရေရဲ့တန်ဖိုးကိုခင်ဗျားတို့သိရမယ်ကိုနေတိုင်းဆက်ဆန့်နေတဲ့နေတိုင်းတောက်နေတဲ့ဝမ်းတွင်းထဲကိုနေတိုင်းဝင်နေတဲ့ရေရဲ့ဂုံတက်တီတွေကိုခင်ဗျားတို့ကနားလည်ရမယ်ရေတော်မှရေချင်းမတူနော်တချို့ရေကအရသာမရှိဘူးတချို့ရေကောင်းရေတန်းကတကယ်ကိုအရသာရှိပြီးအာဟာရတွေပြည့်ဝတယ်သဘောပေါက်လားအပြေထွက်သွားပြီအဲ့ဒါအေးအစ်စေပဲအန်ယူကြီးရှိတယ်အဲ့ဒါကျွန်တော်ဒီအမလို့အမယာဖြစ်တာအဲ့ဒါပဲအပြေရှိပြီးသားဘာကြောင့်လဲဆိုတဲ့အခါကျတော့အိရှာအစ်မရှိနေတဲ့နိုင်ငံတကာအသီးသီးကမြန်မာနိုင်ငံမှာမရောက်နိုင်တဲ့ဆက်ဆံမှုဘယ်သူမှအာမပေးတော့ဘလို့မှမဆက်ဆံနဲ့တဲ့အဲ့ကောင်မရောက်နိုင်ပြဿနာတွေကြီးပဲပို့လို့တဲ့နော်မရောက်နိုင်နဲ့မဆက်ဆံနဲ့တဲ့မရောက်နိုင်နဲ့ဘာဖြစ်လဲမရောက်နိုင်ပြဿနာပဲပို့တယ်လေတဲ့ငါတို့နိုင်ငံတွေပြဿနာတွေပဲဘယ်သူပို့တယ်တဲ့ငါတို့နိုင်ငံတွေကအဲ့ဒီမြန်မာပြည်တဲ့ပြဿနာပဲသူပို့ရတဲ့အာနာသိမ်းပြီး3နှစ်ကျော်မှမင်းအွန်လိုင်းသည်ပြဿနာတွေပဲပို့ရလာဦးလဲသူပြဿနာပို့တာပဲစင်ကာပူလဲမြန်မာနိုင်ငံပြဿနာသူပို့တယ်တရုတ်ပြည်လဲသူမြန်မာနိုင်ငံပြဿနာပို့တယ်ဘင်္ဂလားဒေ့လဲမြန်မာပြည်ရဲ့ပြဿနာပို့တယ်မင်းအွန်လိုင်းရဲ့အာနာသိမ်းတဲ့3နှစ်အတွင်းထဲမှာအိနီနာချင်းနိုင်ငံတွေအကုန်သူပြဿနာတွေလိုက်ပို့တာဟုတ်လားမဟုတ်လားဟုတ်လားမဟုတ်လားသောနှစ်တွေမှာအကြမ်းဖက်စစ်ကောင်စီဒီပြည်ထနာတွေကြီးပဲသူပို့တာမြန်မာနိုင်ငံမှာအာဏာသိမ်းခြင်းနဲ့ပတ်သက်ပြီးတော့မှသဘောပေါက်လားမသိနော်မြန်မာနိုင်ငံမှာအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာပြည်ထနာတွေအိန္ဒိယချင်းနိုင်ငံတွေအကုန်လုံးခံရတယ်ထိုင်းဆိုအများဆုံးပဲမြန်မာနိုင်ငံရဲ့ပြည်ထနာကိုခံရတဲ့အထက်မှာထိုင်းကအများဆုံးပဲနော်လာပြန်ပြီအုတ်ကြီးရလူအုတ်ကြီးကတောင်းတဲ့ချီတိမ့်တဲ့ချီတန်းတဲ့ချီထိုင်းအောင်အကုန်လုံးပြေးလာတာဟုတ်လားမဟုတ်လားဘာဖြစ်လို့ထိုင်းပြေးလာတာလဲမင်းအောင်လာအောင်မကြိုက်လို့ပေါ့မင်းအောင်လာအောင်လက်မခံလို့ပေါ့ရှင်းရှင်းလေးပဲလေဘာဖြစ်လို့ထိုင်းနိုင်ငံကိုမြန်မာပြည်သူပြည်သားကတန်းတဲ့ချီပြီးတော့မှရောက်လာလဲမင်းအောင်လာအောင်မကြိုက်လို့ပေါ့မင်းအောင်လာကိုမထောက်ခံလို့ပေါ့မင်းအောင်လံကိုအာမပေးလို့ပေါ့ဒါအဖြေပဲဒီခမားတို့စကားစားဘက်ကဒါကြတော့ခမားတို့စကားစားဘက်ကလူတွေမြင်နေအောင်ကျူးစားကြလားခမားတို့မကြိုက်လို့နောက်စင်ကာပူနိုင်ငံကိုလည်းအများကြီးပဲထွက်သွားကြတာအိမ်အလုံးနဲ့ထွက်သွားကြတဲ့သူတွေဟဟလားဟိုမှာဈေးကန်အလုံးလုံးတဲ့သူတွေကလည်းဈေးကန်အလုံးသွားလုံးကြတယ်အိမ်ပေါ်လုံးတဲ့သူတွေကလည်းသွားလုံးကြတယ်ထမင်းချက်တဲ့လူတွေကလည်းသွားချက်ကြတယ်စင်ကာပူနိုင်ငံမှာလူကြီးအသက်ကြီးတဲ့လူတွေကိုတွားကြည့်တဲ့သူကလည်းတွားကြည့်ကြတယ်။ဘာပြောလို့လဲသိလား။အဓိကစင်မြန်ကမင်းအောင်လာအောင်မကြိုက်လို့။ဒူဘိုင်းထွက်ကြတယ်၊ဂျပန်ထွက်ကြတယ်၊ကိုရီးယားကိုတွားကြတယ်၊အကုန်လုံးကထွက်သွားကြတယ်အားလုံးက။မြန်မာပြည်သူပြည်သားသားနဲ့ကြီးရှိတယ်၊သားနဲ့ကြီးရှိတယ်။အဲ့ဒါကအကြမ်းမစစ်ကောင်စီမင်းအောင်လာကိုမကြိုက်လို့ဒါပဲဒီလိုမျိုးမြန်မာပြည်သူပြည်သားတွေ
အင်ဒီနာချင်းနိုင်ငံတွေကိုအဓိကရောက်လာရခြင်းရဲ့အဓိကတရားခံရလဲမရောက်နိုင်ကြောက်မယ်ဒါပေမဲ့မရောက်နိုင်ကိုထောက်ခံတဲ့လူတွေဒါဆိုတော့လည်းမရောက်နိုင်ကိုထောက်ခံတဲ့သူမပါအောင်မရောက်နိုင်ကိုမကြိုက်လို့ပြောမြဆိုမြလို့မြန်မာနိုင်ငံကိုအခြေအနေအကြောင်းအကျောင်းကြောက်စွန့်ခွာခဲ့ရတဲ့သူတွေကြီးပဲမရောက်နိုင်မှွေလို့အဲ့တော့ရှိရမယ့်အနာဂတ်မှာမရောက်နိုင်တဲ့ဆက်ဆံဘဝအခြေအနေလုံးဝမရှိတော့အခြေအနေမရှိတော့ဆိုတာလေဟိုအခြေအနေမကောင်းတော့ဘူးပေါ့ပြောချင်တာတော့ကအခြေအနေကမကောင်းတော့အခြေအနေကမပေးတော့နော်လုံးဝအခြေအနေမပေးတော့တာဘာဖြစ်လို့လဲဆိုအကြမ်းမဲ့စစ်ကောင်စီမရောက်လည်းဆေးရဇဝဲမှုတွေကိုအများကြီးကျူးလွန်ထားတဲ့လူတယောက်ဖြစ်နေတဲ့အတွက်ကြောင့်ပုံရိပ်ကတော်တော်ကျဆင်းနေပြီဘလို့မှလည်းအဆင်မပြေဘူးအဲ့တော့အကြမ်းမဲ့စစ်ကောင်စီနဲ့အိန္ဒိနာချင်းနိုင်ငံမှာရှိနေတဲ့အာဆီယံနိုင်ငံတွေအကုန်လုံးဆက်ဆံမယ်ဆိုလို့ရှိရင်အကုန်လုံးကအနိုင်ရှိနိုင်တယ်အဲ့အတွက်ကြောင့်ကဘာမှာရှိရမယ့်အနာဂတ်မှာမြန်မာပြည်သူပြည်သားနဲ့အဆင်လဲပြေရမယ်အားလုံးလည်းလက်ခံရမယ်ကဘာလုံးကလည်းလက်ခံရမယ်အဖွဲ့အစည်းမျိုးမြန်မာနိုင်ငံမှာဘယ်သူရှိလဲအဲ့ဒါတို့အပြေရှားကြည့်တဲ့အခါမှာအခု NUG ပဲရှိတယ်ဆိုတာကိုတို့လက်ခံသွားကြပြီသူတို့လက်ခံသွားကြပြီ။ဘာကြောင့် NUG ကိုသူတို့လက်ခံသွားလဲဆိုတဲ့အရာက NUG ဒီတကဘာလုံးနဲ့လည်းပေါင်းနိုင်တယ်။ NUG ဒီအာဆီယံနဲ့လည်းပေါင်းနိုင်တယ်။ NUG ဒီမြန်မာနိုင်ငံမှာရှိနေတဲ့တိုင်းဒေသနဲ့လည်းပေါင်းနိုင်တယ်။ NUG ဒီတောင်ပေါ်ဒေသမြေပြန့်ဒေသ EUSD နဲ့လည်းပေါင်းနိုင်တယ်။ NUG ဒီနောက်ဆုံးတစ်ခုပြောပြမယ်နော်။အကြမ်းမဲ့စစ်ကောင်တွေရဲ့အုပ်ချုပ်မှုကိုလုံးဝမကြိုက်လို့စန့်ကျင်လာတဲ့ CDM အုပ်စုတွေနဲ့လည်းသူအကုန်လုံးပေါင်းနိုင်တယ်။ပြောချင်တာတူကတက်တွင်းထဲမှာရှိနေတဲ့မိသားစုတွေအားလုံးနဲ့လည်း NUG ဦးဆောင်နိုင်တယ်။အဲ့ဒါကြောင့်တို့က NUG သာလည်းမြန်မာနိုင်ငံရဲ့အနာဂတ်မှာအဆင်ပြေဆုံးသောအဖွဲ့အစည်းတစ်ခုဖြစ်ပါတယ်ဆိုတော့သူတို့တွေအားလုံးကအခုအကုန်လုံးလက်ခံလာပြီ။ဘာဖြစ်လဲဆိုတော့ NUG ကိုသာလက်ခံလာလို့ရှိရင်တရုတ်နဲ့လည်းဆက်ဆံရေးမပြတ်ဘူးတဲ့။နော်တရုတ်နဲ့လည်းဆက်ဆံရေးမပြတ်ဘူးတဲ့အဲ့တော့ဒီ live ကိုကြည့်နေတဲ့စကားစဘာကအတိုင်းအောင်အဝိုင်းနေကကြတော့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်တို့နိုင်ငံတော်ကောင်စီယာဒူးကိုယူထားတဲ့အကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်ပေါ့နော်အဲ့ဒီနိုင်ငံတော်စီမံကောင်စီထဲမှာပါတဲ့ဗုဒ္ဓအဖွဲ့ပါတဲ့တသက်ခိုင်တို့အုပ်စုအကုန်လုံးခေါ်လိုက်ခင်ဗျားတို့အကုန်လုံးခေါ်မညာနဲ့အကုန်ခေါ်နိုင်ငံတော်စီမံကောင်စီအဖွဲ့တွေအကုန်ခေါ်ဒီမိုကရေစီနီးလန်းအရာရခိုင်မြေမှာရောက်နေတဲ့စစ်တီဘက်မှာရောက်နေတဲ့ရှေ့တန်းတိုက်စစ်မှုတွေရောအကုန်ကုန်အားလုံးပေါ့နော်အရေးပါတဲ့သူတွေအားလုံးနဲ့ခင်ဗျားတို့တွေးဆုံဆွေးနွေးကြအောင်အရင်လို့မဖြေနိုင်ဘူးဆိုလို့ရှင်အဲ့နိုင်ငံတော်စီမံကောင်စီအားလုံးအကုန်လုံးဖမ်းချုပ်ပလိုက်တော့ဖမ်းချုပ်ပလိုက်တော့ဘာဖြစ်လို့လဲသိလားနိုင်ငံတော်အာဏာအလွဲသုံးစားလုပ်တာရယ်တပ်မတော်နဲ့ပတ်သက်တဲ့အခွင့်အရေးတွေကိုအလွဲသုံးစားလုပ်တာရယ်အဲ့ဒီကိစ္စရင်းနဲ့ပတ်သက်ပြီးအကုန်လုံးခင်ဗျားတို့ဖမ်းချုပ်ပလိုက်တော့၃နှစ်ဆိုတဲ့အတိုင်းအတိုင်းရမနေဘူးလေနော်ဘလောက်နေဆုံးရှုံးသွားလဲ၃နှစ်ဆိုတဲ့အတိုင်းအတိုင်းရဘလောက်နေဆုံးရှုံးမှုတွေရှိသွားသလဲသူတို့ကသာတက်မတော်သားတယောက်သိရင်သာသိချင်မှသိမယ်ဒါပေမဲ့စင်ရင်တွက်နေတဲ့လူကရှိဖို့ရှိတာကဘာကြီးမှာတက်မတော်သားတယောက်ကြတာသာစင်ရင်လိုက်တွက်နေတာရှိတယ်တွက်ချက်နေတာအကြမ်းမဲ့စစ်ကောင်စီတွေဘက်ကဒါတွေစိတ်မဝင်စားအောင်သူတို့ကကြမ်းမဲ့စစ်ကောင်စီမရောက်လားတရက်တရက်သူ့သားတင်တာဘလောက်အောင်တာငါသားတင်တာ73ခုတော့အောင်တာကွငါသားဘာလို့လုံနိုင်ကွဒါပဲသူယူနေတာသဘောပေါက်လားဒါပဲယူနေတာအဆင်ပြေလားခင်ဗျားတို့မရောက်နိုင်တဲ့လက်တွဲတဲ့၃နှစ်မှာခင်ဗျားတို့စကားစအတိုင်းဝိုင်းနေအဆင်ပြေလားအဆင်ပြေလားလို့ခင်ဗျားတို့စစ်ကောင်စီအတိုင်းဝိုင်းနေအဆင်ပြေလားအဲ့တော့အရင်ရှင်းခင်ဗျားတို့အဲ့ဒါအရင်ရှင်းရမယ်နော်နိုင်ငံတော်စီမံကောင်စီယူထားတဲ့သူတွေ၃နှစ်ပြည့် conference ကိုအရင်လုပ်အဲ့ဒီ conference မှာခင်ဗျားတို့တွေဒီရှေ့တန်းမှာရောက်နေတဲ့ဗိုလ်မှူးတွေရောအားလုံးရောမင်းနဲ့ကိုရီးယားဂျာနယ်မှာငါဒီကာချုပ်လည်းမဟုတ်ဘူးမင်းလည်းဗိုလ်မှူးလည်းမဟုတ်ဘူးလုံးဝ freedom အလွတ်တမ်းပဲလုံးဝ democracy ကြကြဆွေးနွေးမှုတွေကိုမင်းတို့ဒီလုပ်ကြမယ်ဆိုတဲ့ဟာကိုလုပ်ရမယ်မလုပ်လို့မရဘူး
ဘာလို့ခမလူကြီးဖြစ်နေလို့ခမဗိုလ်ချုပ်ဖြစ်နေလို့ကျုပ်ကဒီမေကိုချစ်ညာမယ်ဆိုတာဟာမျိုးမရှိစေရအောင်ဒါစစ်တိုက်နေတာအသက်ချင်းပေးပြီးစစ်တိုက်တာနိုင်ငံတော်အတွက်အသက်ပေးပြီးစစ်တိုက်တာအားနာစရာမလိုဘူးသဘောပေါက်လားမသိနော်သဘောပေါက်လားစစ်တိုက်တာပါလေအသက်ပေးပြီးတိုက်ရတာအလကားမရဘူးဟုတ်လားမဟုတ်လားစစ်တိုက်တာအလကားရလားဝတ်နာမောင်လွင်လဲခေါ့အကုန်ခေါ့သူတို့ဘာအာဆီယံအစီအစိုးရပြည်လုံးဝအတိမံပြူတာကိုခင်ဗျားတို့အာမနာနဲ့ထဲတာခေါ်ထဲဖြုတ်စကလုံးတွေအကလုံးမေးအွန်လိုင်းနဲ့လာနိုင်တဲ့သူကလာအွန်လိုင်းနဲ့မလာနိုင်တဲ့သူတွေကအကလုံးအဲ့ဒီအဲ့လိုမျိုးတွေပေါ့နော်ဒါအဲ့လိုမျိုးမေးရတယ်အဲ့ဒါမှခင်ဗျားတို့ရဲ့တပ်တွင်းထဲမှာဒီမိုကရေစီနီးလန်းတကြားနဲ့လက်ခံနိုင်တဲ့သဘောတဝါဝါတွေကရှိလာမယ်လမ်းမှန်မယ်ပြန်လမ်းမှန်မယ်အဲ့ဒါမျိုးမလုံနိုင်ဘူးဟိဆိုလို့ရှိရင်တော့ခင်ဗျားတို့စစ်မတိုက်နဲ့တမရောသားတယောက်မေးတဲ့မေးခွန်းတော်မှာပြန်ဖြီးပြန်မဖြီးရတဲ့ခေါင်းဆောင်မျိုးခင်ဗျားတို့ဘာလုပ်မလဲတမရောသားတွေဘူမူးတွေတိုင်းမူးတွေဘိုလ်ချုပ်တွေသူတို့ပြန်မေးမဲ့မေးခွန်းတော်မှာဖြီးဆူနိုင်စွမ်းမရှိတဲ့လူတယောက်ခင်ဗျားတို့တမရောထဲမှာဘာလုပ်လို့မလဲအချိန်ကုန်တာနဲ့အတူတူပဲဟုတ်တယ်မလားခင်ဗျားတို့ပေးဆက်နေရတာအချိန်ရန်ငွေရဲ့လူအင်အားရဲ့အကလုံးဆုံးရှုံးမှုဖြစ်တယ်လူတွေဆိုလဲအသက်တွေပြေးလိုက်ရတာပုံအောနေတာပဲတရင်လိုက်ပြုတ်သွားတာဟုတ်လားမဟုတ်လားလက်နက်တွေလဲပုံအောပြီးပြေးလိုက်ရတာဟာလို့အစစရအကုန်လုံးပုံအောပြီးတော့မှပြေးလိုက်ရတာအကုန်ပြုတ်ထွက်သွားတာပဲအဲ့တော့ခင်ဗျားတို့ဘာလုပ်မလဲနှီးမှန်လမ်းမှန်နဲ့ခင်ဗျားတို့ဆွေးနွေးရမယ်ဆွေးနွေးတဲ့အခါကျလို့ရှင်တကယ်ရှင်ထဲမှာရောက်နေတဲ့တရင်မှုတွေဗျူဟာမှုတွေအခြေခံကြတဲ့ရှင်တန်းကစစ်တီတွေနဲ့ခမရလို့ဆွေးနွေးရမယ်။ကျန်တဲ့သူတွေကိုခမရလို့သွားထည့်လို့မရဘူး။တစင်ဦးတို့၊ဟန်ကျင်ဦးတို့၊ကျော်ပါတို့အဲ့ဒီဆွေးနွေးပွဲမှာမထဲနဲ့တော့အဲ့ဒီဟာတွေအားလုံးကအကုန်လုံးစစ်ခုံရုံးပို့ရမယ့်လူတွေဖြစ်တယ်။မိုးဟိန်တို့အဲ့ဒါတွေကအကုန်လုံးစစ်ခုံရုံးပို့ရမယ့်အဖွဲ့တွေထဲမှာပါပြီးသား။သဘောပေါက်လား။အကုန်လုံးစစ်ခုံရုံးအကုန်ပို့မှာအဲ့ဒီအဖွဲ့တွေအကုန်လုံးအဲ့ဒါတွေမထဲနဲ့သူတို့ကြောင့်ခင်ဗျားတို့အောက်မှာအများကြီးစစ်သားတွေအကုန်တိသွားပြီ။သူတို့ကြောင့်ပြည်တွင်းထဲမှာစိတ်ဝင်ကွဲမှုတွေအကုန်ဖြစ်သွားပြီ။သူတို့ကြောင့်တိုင်းသားတွေနဲ့စိတ်ဝင်ကွဲမှုတွေအများကြီးအများအကုန်လုံးကမောက်ကမတွေအကုန်လုံးဖြစ်သွားတာ။နောက်ဆုံးခင်ဗျားတို့တက်မတော်တော်မှာတွေးတဲ့လူတိုင်းကသတို့တွေနဲ့တော့ထွေးချင်တဲ့အဆင့်ရောက်သွားတယ်။အဲ့ဒါသူတို့ကြောင့်သဘောပေါက်လား။အဲ့ဒါသူတို့ကြောင့်လော်ဘီလုပ်တယ်ဆိုတဲ့အခါမှာကဘာလုံးလက်ခံလာအောင်လော်ဘီလုပ်ရတယ်တိလာကိုအတိုင်းဝိုင်းတစ်ခုလောက်ပဲသွားပြီးလော်ဘီမလုပ်နဲ့ခင်ဗျအဲ့ဒါတရားမျှတတဲ့လော်ဘီမဟုတ်ဟန်ကြီးဦးတို့ဒဇင်ဦးတို့ဘာတို့ညာတို့ဆိုတာခင်ဗျတို့အသေးတက်နေတဲ့အုပ်စုတွေမှာပါတယ်ခင်ဗျတို့သေတွင်ပုတ်ပလိုက်တာမိုးဟင်းတို့အစားအကုန်လုံးပြည်သူဘတ်တော်သားတွေလော်ဘီလုပ်တာတွေ့လားဒီကဘာလုံးလက်ခံတယ်အင်ဂျီနာချင်းနိုင်ငံလည်းလက်ခံတယ်အာဆီယံလည်းလက်ခံတယ်ကချင်ကရားကရင်ချက်ဗမာမော်ရကန်ချက်အကုန်လက်ခံတယ်သဘောပေါက်လားအဲ့ဒါတရားမျှတခြင်းစစ်တပ်အတွက်လည်းပါတယ်နောက်ဆုံးຫນွေဦးတော်လိုင်းကိုပေါင်မတဲ့အခါမှာပြည်သူလူထုအတွက်အမှန်တရားပေါ်ပေါက်ရမယ် generation စီတွေအတွက်အမှန်တရားပေါ်ပေါက်ရမယ်နော်တိုင်းသားတွေအတွက်အမှန်တရားပေါ်ပေါက်ရမယ်တိုင်းသားတွေအတွက်အမှန်တရားပေါ်ပေါက်ရမယ်နော် EOS တွေအတွက်လည်းအမှန်တရားပေါ်ပေါက်ရမယ်ပြည်내နဲ့တိုင်းဆက်လေးခုအတွက်အမှန်တရားပေါ်ပေါက်ရမယ်။အာဆီယံအတွက်လည်းအမှန်တရားပေါ်ပေါက်ရမယ်။တက်မတော်အတွက်လည်းအမှန်တရားပေါ်ပေါက်ရမယ်။တက်မတော်အတွက်အမှန်တရားပေါ်ပေါက်ဖို့အတွက်အခုလိုမျိုးခင်ဗျားတို့နိုင်ငံတော်စီမံကောင်စီကိုယာတုယူထားတဲ့၃နှစ်လဲကြော်လာပါပြီ။နော်တကယ်ဆိုမရောက်နိုင်ကကာကြုတ်တတနောက်တဲ့6လမတိုးခင်မှာခင်ဗျားတို့ဒီစနစ်ပွဲလုပ်ရမှာ။သဘောပေါက်လား။မင်းအောင်နိုင်ကိုခင်ဗျားတို့ကာကြုတ်တတ်တာနောက်လက်6လမတိုးခင်မှာဒီဆွနီပွဲလောက်ရမှာခင်ဗျားတို့ကာကြုတ်တတ်တာကိုအမြန်မင်းအောင်နိုင်ကိုဒိုးပေးလိုက်တာခင်ဗျားတို့တေတွင်ကိုတေတွင်ကိုတူရတယ်အတူတူပဲတော့ပေါ့လားမင်းအောင်နိုင်ခင်ဗျားတို့ဒီရှောချူနဲ့ကာကြုတ်ကြီးခင်ဗျားနောက်တဲ့ကာကြုတ်တတ်တိုင်း6လရှက်ပြီးတော့ယူသွားဆိုခင်ဗျားတို့တွန်းပို့ပေးလိုက်တာခင်ဗျားတို့ကိုတေတွင်ကိုတူရတယ်အတူတူဖြစ်သွားအဝလုံးတေရောမရောက်လာရင်ကာကြုတ်တတ်တာနောက်လက်6လယူပြီးတဲ့နောက်ပိုင်းမှာခမရတို့ရက်ခိုက်ပြီးမှဘိုးစိုးပက်ဆောက်ကိုသိတာချင်းပြည်နယ်မှာလည်းသိတယ်ကချင်းပြည်နယ်မှာလည်းသိတယ်ကရင်ပြည်နယ်မှာလည်းကြာသလားမင်းမင်းနဲ့တိုင်းတိုင်းတိုင်းဆိုပူဆိုးဟုတ်လားမဟုတ်ဘူးလား
ဟုတ်လားမဟုတ်ဘူးလားဟုတ်လားမဟုတ်ဘူးလားဟုတ်လားမဟုတ်ဘူးလားလို့မရောက်လိုက်ကာကြုတ်တတ်တတ်နောက်တက်6လထပ်တိုးလိုက်တဲ့ခါမှာခင်ဗျားတို့ရခိုင်မြို့မှာပို့ပြီးတော့မှမသေးပါဘူးလားချင်းပြင်းနဲ့မှပုံပြီးမသေးသွားဘူးလားကချင်းပြင်းနဲ့မှပုံပြီးမသေးသွားဘူးလားကရင်ပြင်းနဲ့မှလည်းကြာသလားမမင်းနဲ့တဝဲဒေတာမှဆိုပူဆိုမရောက်လိုက်နောက်တက်ကာကျုပ်တတ6လတိုးပြီးတဲ့နောက်ပိုင်းမှာဂျက်ဖိုင်တာတွေလည်းပြည့်ကြသလားမမင်းနဲ့ပစင်းတွေလည်းပြည့်ကြသလားမမင်းနဲ့ဒါတွေခင်ဗျားတို့အလကားရလားဒီချိန်မှာတိုင်းနမလာပြီးတော့မှမြန်မာနိုင်ငံကိုလာဆောင်လို့ရှိရင်ဘယ်ပစ္စည်းတွေထုတ်သုံးမှာလဲခင်ဗျားတို့အဖြေရှာဒီအချိန်မှတိုင်းတစ်ပါးမြန်မာနိုင်ငံကိုလာဆောင်မယ်ဆိုလို့ရှိရင်လေခင်ဗျားတို့ဘာပစ္စည်းနဲ့ထုတ်ပြီးတိုက်มาလဲအဖြေပေးဒီအချိန်မှတိုင်းတစ်ပါးလာတိုက်မယ်ဆိုလို့ရှိရင်ထုတ်သုံးတဲ့ပစ္စည်းရောရှိသေးရဲ့လားဟာထုတ်သုံးတဲ့ပစ္စည်းရောရှိသေးရဲ့လားလို့ဒီအချိန်မှတိုင်းတစ်ပါးလာချမယ်ဆိုရင်လေအဲ့တော့မင်းတို့စူးနေပွဲမှာမရောက်လိုင်းအောင်ဒဲပြန်မေးပြမှာတခုကဘာဖိုင်မရောက်လိုင်းတို့ဘာဖိုင်စိုးဝင်တို့တို့အာနာသိန်းတာဘသူတို့သိမ်းပေးတာလဲလို့သုံးနှစ်ရှိပြီလို့ဘာဖိုင်တို့မရောက်လိုင်းတော့အာနာသိန်းနေဆိုရင်ကျွန်တော်ရဲ့နောက်မှာပြည်သူလူထုပါရမှာဗောကချင်ကယားကရင်ချင်းဗမာမော်ရကန်ရှက်အားလုံးပါရမှာဗောကျွန်တော်တို့အခုတေတာဘသူမှဂုံမှုတာကြီးလည်းမရှိဘူးဘသူမှလည်းမပါလာဘူးကျွန်တော်တို့ဘယ်လိုပုံစံလုပ်လိုက်တာလဲမင်းတို့တဲ့မေညနာထောက်စရာမလိုအတက်မတော်နဲ့တက်သားတွေရှည်တဲ့ရောက်ဘုံမှုတွေเนาะမင်းတို့တွေဒီအလွတ်တန်ဆွေးနွေးပွဲကိုလုပ်ရမယ် public ကိုချပြနိုင်ငံတကာကိုချပြ international level ကိုချပြအဲ့ဒါမချပြရဲဘူးဆိုလို့ရှိရင်မင်းတို့ဘဘကြီးမင်း online တော့မင်းတို့ဘဘကြီးစိုးဝင်တော့မင်းတို့လိန်ပြီးတော့မှရှည်တော့ပို့နေတာ ਨੇ အတူတူပဲကြလာအဲ့ဒါမင်းတို့တက်တွင်းထဲမှာရှိနေတဲ့သူတွေအားလုံးထောက်ခံပါသလားမင်းတို့ပြည်သူလူထုအမှန်တရားချပြခြင်းနဲ့မလားဒီလောင်းအောင်လျှောက်ပြည်သူလူဒီအတိုင်းအောင်မင်းတို့မလျှောက်ဘူးဆိုလို့ရှိရင်အများကြီးသိမှာအများကြီးသိမှာဘာဖြစ်လဲသလားမင်းတို့အကြမ်းမဲ့စစ်ကောင်စီကအစိုးရမဟုတ်ဘူးမင်းတို့အကြမ်းမဲ့စစ်ကောင်စီကသဇင်ဦးရဲ့ channel မှာအစိုးရဖြစ်နေတာ။ဟန်ငယ်ဦးရဲ့ channel မှာအစိုးရဖြစ်နေတာ။ဘာညွန်တို့အဲ့ဒီ channel တွေမှာအစိုးရဖြစ်နေတာ။အဲ့ဒီဟန်ငယ်ဦးတို့သဇင်ဦးတို့ဘာညွန်တို့မင်းတို့စကားစာအတိုင်းဝိုင်း Telegram channel တွေမှာပဲအစိုးရလုပ်လို့မရဘူး။ကြားလား။သဘောပေါက်လားမသိဘူး။အစိုးရတရက်ဆိုတာမြန်မာတိုင်းနယ်ပြည်နယ်14ခုရဲ့အမြင်တွေရှိရမယ်အာဆီယံရဲ့အမြင်တွေရှိရမယ်တကမ္ဘာလုံးနဲ့သက်ဆိုင်တဲ့အမြင်တွေရှိရမယ်အဲ့ဒါမှအစိုးရတရက်ဖြစ်တယ်မင်းတို့အခုအကြမ်းမဲ့စစ်ကောင်စီကထိုင်းနိုင်ငံမှာပြောထားတယ်ထိုင်းနိုင်ငံရဲ့ channel တွေတွားကြည့်လိုက်မင်းအောင်လိုင်ကိုအစိုးရဖြစ်အတိမတ်မပြုထားပါဘူးတဲ့တကယ်တည်းပြောတာမင်းအောင်လိုင်အစိုးရဖြစ်အတိမတ်မပြုထားပါဘူးတဲ့မင်းတို့မရှက်ဘူးလားငါတော့နားတော်ရင်လည်းမျက်လုံးနဲ့မျက်စံနေပိုင်းတော်တော်ပြူကကျွန်တော်တော့နားတော်ရင်လည်းမျက်လုံးနဲ့မျက်စံပြူသွားသေးလားနားနဲ့မူရမယ်လက္ခဏာလေးတဲ့အာလာကြိတ်တာဒိတ်လေးကျွတ်စင်မဲ့ထဲတာတွေကတော့ तू ကသိရမလားယူရီးယားလေးမျက်နှာမထားဘူးဒဲပဲတို့အချင်းချင်းပြောတဲ့အချင်းချင်းတို့အချင်းချင်းကစ်တဲ့အချက်တွေကပုံမိုက်တယ်တို့အချင်းချင်းချတာလေတို့အချင်းချင်းပြောတဲ့စကားလုံးတွေကပိုးတော်ပြတ်သေးတယ်ယူယူလေးနဲ့နော်အီအီလေးနဲ့အရန်ကောင်းတဲ့ဆက်လုပ်ကလုံးဆိုသူကဖိပြီးပြောပလိုက်တာအဲ့လိုမျိုးပြောတာနားလည်မှုအနေနဲ့ပဲလက္ခဏာအားလေးတဲ့သူအစိုးရအဖြစ်မှလက္ခဏာအားအေးအဲ့ဒါကြောင့်ဟိုကောင်ကဝဏမောင်လွင်ကလှုပ်ဝက်စာပို့တယ်ဆိုတာလှုပ်ဝက်စာဆိုတာမှတ်တာတရားဝင်အစိုးရမဟုတ်လို့လှုပ်ဝက်စာပို့တာမှတ်တာနော်စစ်တပ်ဘက်ကော
စစ်တပ်အတိုင်းဝန်းကောဘုံကျုပ်အတိုင်းဝန်းကောအားလုံးဒီလက်ကိုကြည့်နေတယ်ဆိုလို့ရှိရင်လှုပ်ဝက်စာဆိုတာအဲ့ဒါတရားဝင်အစိုးရမဟုတ်လို့လှုပ်ဝက်စာတောင်းတာဖြစ်တယ်တရားဝင်အစိုးရမဟုတ်လို့လှုပ်ဝက်စာပို့တာနော်အဲ့ဒါလေးပါပဲအဲ့ဒီသဘောတဘာဝတွေကိုဒါကျွန်တော်လက်ခံပါဖြစ်ပါတယ်နောက်ဟိုခေါင်းဆောင်ဆိုတာကအတင်းလှုပ်ယူလို့မရဘူးသူ့ဘာနဲ့သူနေရာပေးလာတာအဲ့ဒါခေါင်းဆောင်အစ်စ်နော်ခေါင်းဆောင်ဆိုတာဒီညောင်ငါယူမယ်လို့ဒီညောင်ငါလှုပ်လိုက်မယ်ဒီညောင်ငါလက်နဲ့ရှိနေတယ်ငါဒီညောင်ကိုယူလိုက်မယ်ငါခေါင်းဆောင်ပဲဆိုဇွတ်လို့လို့မရဘူးသူ့ဘာနဲ့သူသူ့ဘာနဲ့သူနေရာပေးလာတာအခုအာဆီယံမှာရှိနေတဲ့နိုင်ငံရေးချန်နယ်တွေကလေအန်ယူဂျီသွားမဆူနေဘူးသူတို့ဘာသာသူတို့မြန်မာနိုင်ငံရဲ့အနာဂတ်နဲ့ပတ်သက်ပြီးအန်ယူဂျီဒီတင့်တော်ဆုံးပဲဆိုတာသူတို့ဘာသာသူတို့ပြောနေတာအဲ့တာကအရေးချင်းအစ်စ်အဲ့ဒါကအရေးချင်းစစ်အဲ့ဒါကအဲ့ဒါအမှန်တရားအစ်စ်အဲ့နိုင်ငံရေးချန်နယ်တွေမှာအဲ့ channel တို့ရဲ့တကယ်ဟိုဒေဒေကျဲ channel တွေမှာအန်ယူဂျီမသွားပါဘူးဒါမှအန်ယူဂျီအကြောင်းပါလာတယ်။စာကစာကြောင့်မင်းအောင်လိုင်းအကြောင်းပါလာတယ်။မင်းအောင်လိုင်းအကြောင်းအပိုင်း1 2 3 4 5 6အဲ့လိုမျိုးလို့ခြားတာတို့ကပြီးတော့ channel တစ်ခုဆိုလို့ရှိရင်မြေပုံနဲ့ရှင်းပြတာ။ကျွန်တော်တို့မှလက်လံသွားတာမြေပုံတစ်ခုနဲ့တို့ကရှင်းပြတာမြန်မာနိုင်ငံမှာဒီကျွန်တော်တို့မင်းအောင်လိုင်းဆုံရှုံသွားတဲ့နေမြေများဆိုပြီးတော့မှ location နဲ့ခြားပြီးရှင်းပြတာ။ဟာ။ကောင်းလိုက်တဲ့ရှင်းပြမှုတွေလို့ကောင်းလိုက်တဲ့ presentation တွေပဲတို့လုပ်ထားတာလေ။အချက်နဲ့ဂျန်နဲ့ကြောက်ဘာပဲဖြစ်ဖြစ်သူတို့ဘာကြောင့်ဒီလိုမျိုးလောက်တာလဲသိလားမြန်မာနိုင်ငံနဲ့ပတ်သက်တဲ့ပြဿနာတွေအခက်အခဲတွေကဒီမင်းအောင်လိုင်းရှာတဲ့ပြဿနာတွေကအိန္ဒိယချင်းနိုင်ငံတွေအစအကောလုံးအာဆီယံဒေသတွေအစအကောလုံးရိုက်ခတ်မှုရှိလို့သူတို့ဒီလိုမျိုးရှင်းပြတာဒီလိုမျိုးရှင်းပြတာရခိုင်မြေဆိုလို့ရှိရင်60ရာခိုင်နှုန်းရှုံးသွားပြီတဲ့တခါတည်းသူတို့မှာကာလာတွေအယောင်တွေပါတယ်အကုန်ခြေထားပြီးသား location တွေပါတယ်အကောလုံးရခိုင်မြေမှာဆိုလို့ရှိရင်ဘယ်မျိုးတွေတိမ်းပြီးသွားပြီဆိုတဲ့အကြောင်းအဲပြီးလို့ရှင်ဘင်္ဂလားဒေ့ကိုဘလို့ရောက်သွားတယ်ဆိုတဲ့ကြောင့်သူတို့မှအကုန်ပါတယ်အရန်ကောင်းနေအောင်ရှင်းပြတာလေပင်ဗဏ္ဍာရခန်းတော့ရှုံသွားတာရခိုင်ပြည်နယ်မှာဗဏ္ဍာရခန်းတော့ရှုံသွားတာချင်းပြည်နယ်မှာဗဏ္ဍာရခန်းတော့ရှုံသွားတာကချင်ပြည်နယ်မှာဩနောက်ပြီးတော့မှရှမ်းပြည်နယ်မြောက်ပိုင်းမှာတောင်ပိုင်းမှာအခုကရင်ပြည်နယ်ဘက်မှာဒီတကြောတွေမှာတောက်လျှောက်ဘလို့မျိုးရှုံနေသွားတာအဲအဲ့လိုမျိုးလေနောက်မြန်မာနိုင်ငံမှာအခုရှိနေတဲ့နေဆက်ရေးရာပြဿနာတွေအားလုံးတော်တော်များများတရုတ်နဲ့ဖြစ်နေတဲ့ပြဿနာတွေဖြစ်တယ်သူတို့ကလီးယားလောက်တာနော်သူတို့ကကာလာတွေအယောင်တွေရှိရသလားအခုနေဆက်ရေးရာမှာဖြစ်နေတဲ့ပြဿနာတွေအားလုံးကတရုတ်နဲ့အကြမ်းမဲ့စစ်ကောင်စီတွေနဲ့စူပေါင်းဆက်ပေါင်းလုပ်ငန်းတွေကနေဖြစ်နေတဲ့ပြဿနာအမျိုးအစားတွေဖြစ်တယ်နော်အခုနေဆက်ရေးရာမှာဖြစ်ပျက်နေတဲ့ပြဿနာတွေအကုန်လုံးအရာကတရုတ်ပါတယ်တော့ကျင်းလို့ခေါ်ရနော်ကျင်းလို့ခေါ်ရသူတို့ကြတော့အဲတရုတ်ပါတယ်တရုတ်နဲ့အကြမ်းမဲ့စစ်ကောင်စီတွေနဲ့ပတ်သက်ဆက်နွယ်နေတဲ့ပြဿနာတွေဒါဖြစ်ပါတယ်တဲ့အဲ့တော့အတိအလင်းရှင်းပြထားတာအရန်ကောင်းတယ်ဟောအခုက AI ရှင်းပြောင်းသွားပြီဆိုတော့လေတခါတည်း translate ကတခါတည်းဘာသာပြန်တာအရန်ကောင်းတယ်လားမမေ့နဲ့ကြည့်လို့လည်းကောင်းတယ်အရသာလည်းရှိတယ်ဒီနေ့ကိုအဲ့ channel တွေပဲကျွန်တော်ထိုင်ကြည့်တာမျက်စိပွင့်နားပွင့်အောင်ဖြစ်သွားတာပဲမြမပြည်တွင်ရေးကိုမြန်မာပြည်တွင်းထဲကနေပြီးတော့မှလေးလာတာသုံးသက်တာမဟုတ်ပဲねအိန္ဒိယချင်းနိုင်ငံတွေအာဆီယံနိုင်ငံတွေကဘလို့မြင်လဲဆိုတဲ့အမြင်တွေကိုကျွန်တော်တို့ကသုံးသက်လာပြီအဲ့ဒါမျိုးတွေဖြစ်သွားပြီပင်အန်ယူဂျီမြန်မာနိုင်ငံကြီးနဲ့ပတ်သက်ပြီးတော့မှမြန်မာဟောအခုဒါပြောနေတယ်လေဒါပြောနေတယ်လေထိုင်းဆွေးနွေးပွဲအဖြစ်လေးသိချင်ပါတယ်ဆိုတဲ့အရာအခုပြောနေတယ်လေမြန်မာနိုင်ငံမှာမြန်မာနိုင်ငံရဲ့အနာဂတ်ကမရောက်လာရှုံးနေပြီလေသဘောပေါက်လားမရောက်လာရှုံးလားမရှုံးလားသိကျင်လို့ရှိရင်မရောက်လာရဲ့အောက်ချီမှာရှိနေတဲ့စစ်သားတွေဗိုလ်မှုတွေတရင်မှုတွေနော်သူတို့တွေနဲ့စစ်မတိုက်သေးတဲ့ဆွေးနွေးပွဲအရင်လုံးလိုက်မရောက်လာရှုံးလားနိုင်လားအဲ့မှာသိလိမ့်မယ်သဘောပေါက်လားမသိနော်မရောက်လာရှုံးလားနိုင်လားသိကျင်လို့ရှိရင်မင်းအောင်လာရဲ့လက်အောက်မှာရှိနေတဲ့ဗိုလ်မှုတွေတန်းမှုတွေဗိုလ်ချုပ်တွေရှင်းလင်းရောက်နေတဲ့သူတွေအကောလုံးအားလုံး view မှုတွေသူတို့ကိုအလွတ်တန်းဆွေးနွေးမှုကိုအရင်လောက်ခံလိုက်အဲ့ဒါမင်းအောင်လာနိုင်လားရှုံးလားဆိုတာသိလိမ့်မယ်သိလိမ့်မယ်အာနာသိန်းနာအာနာတော်မခင်ဗျားတို့တင်းရတာပဲဟုတ်လားမဟုတ်လားမင်းအောင်လာစိုးဝင်
ခမခမတို့အာနာတော်မှာတည်ရင်တည်တဲ့တတိရှိတာပဲခမတို့အောက်ချီမှာရှိနေတဲ့တပ်သားတွေနဲ့လဲပေါ်တင်တွေးဆွန်ဆွေးနွေးတဲ့တတိတော့ရှိရမှာပေါ့ပြည်သူနဲ့ခမတို့ကျွန်တော်တို့မတွေ့ခိုင်းသေးပါဘူးပြည်သူလူနဲ့မတွေ့ခိုင်းသေးဘူးနော်ခမတို့အောက်ချီမှာရှိနေတဲ့ကချင်ကရကင်ချင်ဗမာမော်ရကချင်ရှီတန်းလွတ်ထားတဲ့ဘုံမှုတွေတိုင်းမှုတွေနဲ့ပဲခမတို့အရင်တွေ့ကြည့်哦ပင်ဘုံမှုတွေတိုင်းမှုတွေအားလဲမေးခွန်းပြန်ပြရမယ်ကောင်းအောင်ဆိုပြီးတော့မှခေါင်းဆောင်ပြောတဲ့အတိုင်းခမရတို့ငိန်ခံနေဖို့မဟုတ်ဘူးနော်ခေါင်းဆောင်ဆိုတာတပည့်တွေမေးတဲ့မေးခွန်းကိုဖြေနိုင်မှခေါင်းဆောင်လုံးလို့တပည့်တွေမေးတဲ့မေးခွန်းကိုတဘာဝကြကြဓမ္မရိတန်ကြကြမဖြေနိုင်လို့ရှိရင်ခေါင်းဆောင်မလုံးနဲ့စင်းလို့ပြောလိုက်တည်သွားတဲ့အတ္တတရားလက်ထိုးလို့မရဘူးသီလားတည်သွားတဲ့အတ္တတရားလက်ထိုးလို့မရဘူးတည်သွားတဲ့ဆုံးရှုံးနစ်နာမှုတွေလက်ထိုးလို့မရရှင်းတမ်းမှာကြာဆုံးသွားတဲ့တပ်မတော်သားတွေရဲ့တမိုင်းကြောင်းတွေအမဲဆက်တွေထင်သွားတဲ့ကိစ္စတွေလက်ထိုးလို့မရခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီမရောက်လာအခုတချို့သောကောင်တွေကိုစစ်တိုက်ခိုင်းတာလားအဲ့ဒါကြေးစားအဆင့်မှာရှိတယ်ကြေးစားအဆင့်မှာရှိတယ်လို့ပဲပြောချင်းတယ်နော်အခုမြန်မာနိုင်ငံထဲမှာအခုတိုက်နေတဲ့ကောင်တွေရှိတယ်အဲ့ဒါမင်းအောင်လိုင်းနဲ့ပတ်သက်ပြီးအဲ့ဒါခြေစားအဆင့်ပဲရှိတယ်ခြေစားခေါ်တိုက်ထားတာဝတ်တော်ရောဘာလို့အဲ့ဒါအကုန်လုံးခြေစားအဆင့်နေတော့ခြေစားအဆင့်နေရှိတယ်တကယ်နီးမှန်လမ်းမှန်နဲ့သွားတဲ့ထဲမှာမပအောင်ခိုးကောင်တွေကလည်းခြေရလို့သွားတိုက်တာမေးကြည့်ဝတ်တော်ကဒဲအင်တာဗျူးမေးကြည့်ပါလားဝတ်တော်ကဒဲအင်တာဗျူးမေးကြည့်ဘာဖြစ်လို့ calling လာတိုက်တာလဲမင်းအောင်လိုင်းစီကပတ်စံရလို့လာတိုက်တာအဲ့လိုပဲဖြစ်မယ်ဘာမှသူလူမျိုးနဲ့ဘာသာရေးကိုချစ်လို့မျက်နှိုးလို့လာတိုက်တာမဟုတ်ဟိုကောင်နေကြေးရလို့တိုက်တာအဲ့တော့အဲ့ဒါကိုတက်တွင်းထဲမှာရှိနေတဲ့ရှင်းထဲမှာရှိနေတဲ့ဘုံမှုတွေတိုင်းမှုတွေနဲ့မဲအောင်လိုင်းတို့စိုးဝင်းတို့တွေးဆမေးမြန်းခံအဲ့ဒါကိုတရားဝင်လောက်ရမှာဖြစ်ပါတယ် conference အနည်းဆုံး3ရက်ပါ3ရက်လောက်ရမယ်ခင်ဗျားတို့3ရက်လောက်ရမယ်မလောက်ဘူးဆိုလို့ရှိရင်ခင်ဗျားတို့ရှင်းထဲမှာရောင်းနေတဲ့တက်တွေအကုန်ပြန်ဆုပ်လိုက်တော့မတိုက်နဲ့ဘလောက်ပဲပြောမတိုက်နဲ့ဖြစ်လာတဲ့ကိစ္စအဝဝကိုကဘာတောင်းဝင်ယူလိုက်မယ်လောက်ရမတိုက်နဲ့တိုက်စရာအကြောင်းကိုမရှိတော့တာဘာလဲဒီခေါင်းဆောင်တွေကဖြည့်ရှင်းကြတော့မပေးနိုင်ဘူးအဖြေတော့မပေးနိုင်ဘူးဖြေရှင်းချက်လည်းမပေးနိုင်ဘူးအဖြေလည်းမထုတ်နိုင်ဘူးဖြေလည်းမဖြေရတဲ့ပုံကိုယ်တွေကသူတို့ရဲ့အမေတို့နာခံစရာဘာအကြောင်းမှမလိုတော့သဘောပေါက်လားမသိသူတို့မဖြေဘူးတွေးဆုံဆွေးနွေးပွဲတွေလည်းမလုပ်ရဘူးနော်ဒီအာနာသိမ့်တာနဲ့၃နှစ်အတွင်းနဲ့ပတ်သက်ပြီးတော့မှဖြေရှင်းချက်တွေကိုလည်းဘာတစ်ခုမှမပြရဲဘူးမပြောရဲဘူးအလွတ်တန်းသဘောမျိုးလည်းမတွေးကြတယ်အောင်မပြောရဲဘူးမဆိုရဲဘူးမဆွေးနွေးရဲဘူးဆိုလို့ရှိရင်အကုန်လုံးအားလုံးအားလုံးလည်းဒီလားအဲ့နိုင်ငံတော်စီမံကောင်စီထဲမှာရှိနေတဲ့လူတွေအားလုံးဘာမှအဲ့ချင်ကြရာလူတွေရာလူမလို့တော့ဘူးအဲ့ချင်ကြဘာမှကြည့်မနေအကုန်လုံးဖမ်းချုပ်ပြီးတော့မှတခါတည်းအကုန်လုံးသွားတတ်တတ်ခိုင်တော့အကုန်လုံးသွားတခါတည်းဖမ်းချုပ်ပြီးတော့မှဂျေးတဲ့အကုန်လုံးအောက်ထက်ပြလိုက်အားနာစရာမလိုဘူးကောင်းစင်တတ်ထားလိုက်ဘယ်သူတက်လဲတိုင်းပြည်အတွက်ထဲတာကွာလို့တိုင်းပြည်ရဖမ်းချုပ်တာကွာဘာပြောချင်းလဲတက်မတော်ရဲ့စွမ်းအရင်မြစ်တွေကိုဖြုတ်တိမှုနဲ့ဖမ်းတာကွာတမရရဲ့ခုံသေးကားတွေကိုညှို့နှောက်မှုနဲ့ဖမ်းတာကွာအဲ့နိုင်ငံတော်စီမံကောင်စီဖွဲ့အကုန်ဖမ်းလိုက်မပြင်းနဲ့လို့အကုန်ဖမ်းချုပ်ဒါခင်ဗျားတို့ဘုံဟိုဟာရှိရမယ်ဘုံကော်မတီရှိရမယ်ခင်ဗျားတို့အဲ့လိုမျိုးအဲ့တော့ခင်ဗျားတို့အဲ့လိုမျိုးလှုပ်လို့ခင်ဗျားတို့ဘက်မှာဘယ်သူရှိမလဲဆိုကဘာကြီးရှိတယ်ဒီကဘာလုံးရက်တီမှာအင်းနီနာချင်းနိုင်ငံကြီးကလည်းခမရိုးဘက်မှာရက်တီမှာခမရိုးအဲ့ဒါမလုပ်ဘူးဟဲ့ဆိုလို့ရှိရင်တော့သူတို့ကထပ်ပြီးတော့မှခမရိုးကိုဖိနေမှာလေပြောပြရလေအာဆီယံနိုင်ငံတွေရဲ့အနောက်ဥရောပအားလုံးကမင်းအောင်လိုင်းနဲ့တကဘာလုံးကိုတဲ့ဆက်ဆက်နိုင်မှုအနေတသာတဲ့အာဆီယံနိုင်ငံတွေကိုပတ်ပြီးတော့မှဒုက္ခပေးတယ်ပြဿနာတွေပေးတယ်တဲ့အခုအာဆီယံနိုင်ငံမှာမင်းအောင်လိုင်းပြဿနာပေးတဲ့နိုင်ငံတွေကြီးဖြစ်နေတယ်လာအူလဲမင်းအောင်လိုင်းပြဿနာကြောက်တော်တော်လေးတူလဲလာအူနော်ဟုတ်တယ်နော်
ลาอูรุกัมโบรียารุเนาะกัมโบรียาแลไม่เอาไหนทุกข์ไปในနိုင်ငံเนี่ยมาป่าเลยเนาะไทยဆိုရင်အများဆုံးပဲတရုတ်လည်းသူပြီးတာပဲအိန္ဒိယလည်းမရောက်နိုင်ရဒဏ်ခံရတယ်ဘင်္ဂလားဒေ့လည်းမရောက်နိုင်ရဒဏ်ခံရတယ်အာဆီယံဒေသမှာသူရဲ့သူလက်ပတ်ပြီးတော့မှသူဒုက္ခလိုက်ပတ်ပြီးတော့မှသူပြီးထားတယ်အကောလုံးဟုတ်လားမဟုတ်လားဆိုတော့မင်းတို့စကားစရဲ့အတွင်းထဲမှာရှိနေတဲ့လူတွေဘိုးချုပ်တွေတိုင်းမှုတွေအကောလုံးအသိဆုံးပဲဒီအကြောင်းတရားပြောတဲ့အခါမှာနားလည်လိမ့်မယ်နော်နားလည်လိမ့်မယ်အဲ့ဒါအဲ့ဒါဒီအမှန်တရားပဲအမှန်တရားပဲပြီးတော့သူဒီအာဆီယံဆက်ဆံရေးလည်းမရှိဘူးလက်ရှိအချိန်မှာ၃နှစ်ရှိပြီဖို့ဖို့ညံ့အောင်ကြာရှုံးတာအာဆီယံဆက်ဆံရေးလုံးဝမရောက်နိုင်မှာဘာမှမတည်ဆောက်တာအဲ့ဒါမှပြောနဲ့ထိုင်းအစိုးရနဲ့တော့မှအလွတ်တန်းသဘောမျိုးပုံစံနဲ့တွေ့မဲ့ပုံစံမျိုးเนาะဒီ NUG တို့ဘာလို့နဲ့အလွတ်တန်းပုံစံတွေ့မဲ့သူမှန်ဒဲလာရှင်းလေဒဲဆွေးနွေးလေဟုတ်ရမလားခိုးကြောင့်ခိုးဝဲနဲ့လှုပ်ဝက်စာပို့တယ်တဲ့လှုပ်ဝက်စာပို့တဲ့အဆင့်ဆိုတာအဲ့ဒါတရားမဝင်လို့ပို့တာလှုပ်ဝက်စာလှုပ်ဝက်စာရဲ့လှုပ်ဝက်စာပို့တဲ့အတန်းစားပေါ့နော်လှုပ်ဝက်စာပို့ရတဲ့အကြောင်းအရာလှုပ်ဝက်စာပို့တဲ့အတန်းစားဆိုတာအဲ့ဒါတရားမဝင်လို့သူကိုယ်တိုင်တရားမဝင်လို့လှုပ်ဝက်စာဘာအကြောင်းမှပို့ကြမလို့ပို့လိုက်တာတော့မှပို့ဆိုးသွားတာပို့လိုက်မှသူ့ဂုံသိက္ခာပို့ကြသွားတာထိုင်းလှုပ်ဝက်စာသူတို့ပို့လိုက်တာသူတို့ဘက်ကတော့မှန်လို့မှန်တယ်လို့ထင်နေတာတကယ်တော့သူတို့ရဲ့ဂုံသိက္ခာပူတော်ကြပါတယ်နော်အဲ့ဒါကြောင့်မင်းတို့အကြမ်းစစ်ကောင်စီရဲ့အာဏာသိမ်းတာဝလုံးကောင်းထဲမှာလာတာပြတဲ့ဤနဲ့အာဏာလာသိမ်းတာဘယ်ရမလဲနိုင်ငံရေးဆိုတာတစ်ကဘာလုံးအရေးနဲ့အတူတူပဲတစ်ကဘာလုံးရဲ့အမြင်တွေတစ်ကဘာလုံးရဲ့ရှုထောင့်တွေပါတယ်အခုဒီဒီအကြောင်းတရားတွေပြောပြတယ်ဆိုတော့အခါကဒီအရာတွေအားလုံးကမြန်မာနိုင်ငံသားတယောက်ကမြန်မာပြည်တွင်းရဲ့အမြင်ကိုယူပြီးတော့မှပြောတာမဟုတ်တော့ဘဲနဲ့အာဆီယံဒေတာကဘယ်လိုမြင်လဲဆိုတော့ရှုထောင့်ကနေပြောလာတာဒီအကြောင်းတရားတွေပြောဖို့အတွက်ကိုလည်းအာဆီယံနိုင်ငံမှာရှိနေတဲ့ channel တွေအသီးသီးတွေနိုင်ငံရေး channel တွေအားလုံးကြည့်ရသေးတယ်နားထောင်ရသေးတယ်အချိန်ပေးရသေးတယ်ဟုတ်လဲဟုတ်တာပဲခင်ဗျားတို့တတ်မလို့တော့အန်ဒီရဲ့အရှိဆုံးတော့လူသားမရောက်နိုင်မယ်တော့ခင်ဗျားတို့စစ်ကောင်စီကခင်ဗျားတို့တတ်မလို့တော့အဓိကရန်သူအနည်းဆုံးရန်သူခင်ဗျားတို့တတ်မလို့ရဲ့အနည်းဆုံးရန်သူကမင်းအောင်နိုင်မယ်ခင်ဗျားတို့တတ်မလို့ရဲ့အဓိကရန်သူကသဇင်ဦးတို့ဟန်ငယ်ဦးတို့ကြော်သွားတို့ဘာညွန်တို့အဲ့ဒါခင်ဗျားတို့တတ်မလို့ရဲ့အနည်းဆုံးရန်သူပဲသူတို့ကခင်ဗျားတို့တတ်မလို့ကိုတတ်နေတာ၃နှစ်ရှိပြီသူတို့ကခင်ဗျားတို့ရဲ့တတ်မလို့ကို၃နှစ်လုံးလုံးမြောင်းနဲ့ပို့ချပလိုက်တယ်ရစရာမရှိအောင်ဟုတ်လားမဟုတ်လားအရင်တော့ကခင်ဗျားတို့တက်မတော်သေးကချင်ပြည်နယ်မှာစကန်းရှိတယ်စစ်ဖြစ်စရာတော့မလိုဘဲနဲ့အေးချမ်းချမ်းနဲ့နေတိုင်ခွင့်ရတယ်အခုမရောက်နိုင်လို့မှပဲကချင်ပြည်နယ်မှာခင်ဗျားတို့ခွေးပြည့်ဝတ်ပြီးထပြလိုက်ရတယ်ဟုတ်လားမဟုတ်လားအရင်တော့ခင်ဗျားတို့ရခိုင်ပြည်နယ်မှာခင်ဗျားတို့စကားစားနဲ့ပတ်သက်တဲ့စကန်းတွေရှိတယ်ဒီမဲအောင်လိုင်းတို့စိုးဝင်းတို့လုံချလိုက်ပါပဲခင်ဗျားတို့ရခိုင်ပြည်မှာခွေးပြည့်ဝက်ပြည့်ပြီးပြီးတော့မှကတောင်ကင်းတင်းအကုန်ဖြစ်ကုန်တယ်ဟုတ်လားမဟုတ်လားဟုတ်လားမဟုတ်လားအရင်ကခင်ဗျားတို့ကရင်ပြည်နယ်မှာခင်ဗျားတို့စကားစားနဲ့ပတ်သက်တဲ့စခန်းတွေရှိတယ်မဲအောင်လိုင်းတို့လုံချလိုက်တော့မှခင်ဗျားတို့ဒီခွေးပြည့်ဝက်ပြည့်ပြီးရတဲ့ဘဝတွေရောက်ကုန်တာတနေ့နိုင်တိုင်းမှာလည်းခင်ဗျားတို့စခန်းတွေရှိတယ်အရင်တည်းကအေးစေးဟုတ်တယ်မလားပြည်သူခြားထဲမှာရင်ကော့ခေါင်းမော့ပြီးခင်ဗျားတို့သွားလာလို့တော့ရသေးတယ်အခုခင်ဗျားတို့ခေါင်းမသွားလာလို့မရတော့ဘူးမရောက်လိုက်လုံးဝပဲခင်ဗျားတို့ခိုးကြောင့်ခိုးဝဲဘွားရောက်လာတယ်ဟုတ်လားမဟုတ်လားနော်အဲ့တော့ခင်ဗျားတို့ရဲ့အားလုံးကဆွေးနွေးမှုလုပ်ပါဆွေးနွေးမှုလုပ်နော်ဆွေးနွေးမှုလုပ်တရုတ်ကနေလည်းခင်ဗျားတို့ထွက်ပေါက်မရှာနဲ့တရုတ်ကနေထွက်ပေါက်ရှာရင်သူများနှက်ခေါင်းပေါက်နဲ့အသက်ရှူတာရောက်တယ်အခုအကြမ်းမဲ့စစ်ကောင်စီမရောက်လာတရုတ်ကနေထွက်ပေါက်ရှာဖို့အတွက်သူများနှကောင်းပေါက်နဲ့ထွက်ပေါက်ရှာဖို့အတွက်သူကြိုးစားတာကြီးလည်းတွေ့ရတယ်။ဒါကြကြလို့ရှိရင်အိန္ဒိယချင်းနိုင်ငံတွေကနေသူထွက်ပေါက်ရှာဖို့အတွက်သူကကြိုးစားတာကြီးလည်းတွေ့ရတယ်။အဲ့လိုမျိုးမလုံးနဲ့ခင်ဗျားတို့တက်မတော်သားတွေကိုယ်တိုင်မင်းအွန်လိုင်းနဲ့ conference လုပ်ပလိုက်၃ရက်လောက်ပေါ်တင်ချ live တွေအကုန်လွှင့်နိုင်ငံတကာမီဒီယာတွေအကုန်ခေါ်တိလား
နိုင်ငံတော်စီမံကောင်စီအစိုးရလုပ်ချင်တာလားဒါမျိုးမေးမြန်းတာလေးကတော့အရင်ခဏတိုင်းရှိရမယ်လို့ဖြေနိုင်မှဖြေနိုင်မှလို့မဖြေနိုင်တခါတဲ့အကောလုံးနင့်နာဆုံးရှုံးမှုနဲ့အကောလုံးတခါတဲ့ကဘာစစ်ခုံကိုပို့ဖို့နေနေတာခင်ဗျားတို့အရင်ကိုယ်တိုင်တို့ဖမ်းချုပ်လိုက်အောင်တို့ရဲ့တို့နဲ့ပတ်သက်တဲ့ပိုင်ဆိုင်မှုတွေအကုန်ပြန်သိမ်းဒါအာဏာစရာမလို့နိုင်ငံတော်အတွက်သိမ်းတာတပ်မတော်အတွက်သိမ်းတာဆိုပြီးအကုန်ပြန်သိမ်းလိုက်မရောက်လိုက်တားနဲ့တမီပိုင်ဆိုင်တဲ့အရာတွေအကုန်ပြန်သိမ်းစုဝင်သားနဲ့တမီးတွေသူတို့ဆွေလုံးတစ်မျိုးလုံးနဲ့ပတ်သက်တဲ့အရာတွေပြည်တွင်းမှာရှိတဲ့အရာတွေပြည်ပမှာရှိတဲ့အရာအကုန်ပြန်သိမ်းတက်မတော့နဲ့တက်သားတွေနဲ့ပတ်သက်ပြီးအလွဲသုံးသားလှုပ်ချလိုက်လို့အကုန်ပြန်ဖမ်းချုပ်လိုက်ခမရလည်းဗျာပြောရတာလွယ်လိုက်တာဘာဥရင်းနဲ့လဲဖမ်းချုပ်မှာလဲရှိတာပေါ့ခမရအဲ့ချိန်ကြာလို့ချင်းခမရတို့အတွက်ဘာဥရည်လဲဆိုတာကိုခမရတို့ရဲ့အနည်းဆုံးတော့မှလာရက်ပြိမဲ့သူကဘယ်သူလဲဆိုတာခမရတို့အဲ့မှာတွေးလိမ့်မယ်အဓိကခင်ဗျားတို့လောက်အောင်ပါအဲ့ဒီရဘူးအမြဲဆုံးလို့အဲ့ဒါကိုလုပ်ဒါပဲခင်ဗျားတို့ရှေ့တန်းမှာရှိနေတဲ့စစ်သားတွေအသိခံစရာမလိုတော့ကြားလားတက်မိသားစုတွေလည်းအဲ့လိုပဲစစ်ဒုက္ခတွေမရောက်တော့နော်မြန်မာပြည်မှာရှိနေတဲ့ပြည်တွင်းစစ်ကလည်းအကောင်းဆုံးအေးချမ်းသွားလိမ့်မယ်အဲ့ဒါပဲနော်အားလုံးတို့အဆင်ပြေမဲ့လမ်းစဉ်တစ်ခုခင်ဗျားတို့ရွေးရလိမ့်မယ်မရွေးဘူးဒီအင်းသွားမယ်ဆိုလို့ရှင်တော့ခင်ဗျားတို့တက်မတော်ရဲ့ကုန်သိက္ခာတော့ပြန်ရဖို့မစဉ်းစားနဲ့ဟိုကောင်ကခင်ဗျားတို့ရှေ့ထဲမှာရှိနေတဲ့စစ်သားတွေမြများတေးလေသူတို့တွက်ချေကြိုက်လေပဲဟုတ်လားမဟုတ်လားခင်ဗျားတို့ရှေ့ထဲမှာရှိနေတဲ့စစ်သားတွေမြများတေးလေအောင်ပြေးဆုံးအောင်ချမ်းသာလေတွေပဲဘာလဲဆိုမင်းအောင်လိုက်တားတို့ကမင်းတို့စကားစားနဲ့ပတ်သက်တဲ့အသက်အာမခံကြီးကိစ္စတွေအကုန်ကင်ထားတာလေသဘောပေါက်လားသဘောပေါက်လားလို့သူတို့တော့ကအမျက်ပဲကြားလားမင်းတို့လူပီသားအောင်တင်ပေးနေတာဟာမှတ်တာလူပီသားအောင်တင်ပေးနေတာကိုပိုင်အခွင့်အရေးတွေရအောင်တင်ပေးနေတာမင်းတို့စကားစားရဲ့လက်အောက်မှာရှိနေတဲ့တက်မတော်သားတွေဘိုးမူးတွေဘိုးချုပ်တွေအားလုံးကိုပိုင်အခွင့်အရေးရှိအောင်လူအခွင့်အရေးတွေရှိအောင်ပြည်သူလူထုကဒါမျိုးတင်ပေးနေတာဒါမျိုးအကြံဉာဏ်တွေဝိုင်းပြနေတာအဲ့ဒါမင်းတို့နားထောင်မင်းတို့အသက်ရှူပေါက်တွေးအောင်မင်းတို့ပြည်သူလူထုကအသက်ရှူပေါက်တွေးအောင်မင်းတို့မုန်းကြက်နေတဲ့အသက်တငငင်ဖြစ်နေတာအခုကသတို့ရဲ့လက်ရှိအခြေအနေကအသက်တငငင်ဆန်းငင်ဆန်းငင်ဖြစ်နေတာဆန်းငင်ဖြစ်နေတာအဲ့ဒီဆန်းငင်ဖြစ်နေတဲ့အရာကိုအခုကျွန်တော်တို့တွေကအားလုံးထွားပေါက်ပြန်ပေးနေရတာအဲ့တော့မင်းတို့တို့အောက်ဆီဂျင်ကပြည်သူလူထုပဲနော်မင်းတို့ကိုအောက်ဆီဂျင်အသက်ရှူပေါက်တွေပြန်ပေးနေတဲ့ပြည်သူလူထုပြည်သူလူထုကပဲမင်းတို့အသက်ရှူပေါက်ပြန်ပေးနေတာအကြမ်းမဲ့စစ်ကောင်စီကမင်းတို့အသက်ရှူပေါက်ပေးမှာမဟုတ်ဘူးရခိုင်ပြည်မှာသွားကြည့်စစ်ကုစေးအောင်မှာစေးကုနေတာမင်းတို့ရဲ့ဘုံမှုကမင်းတို့စစ်တပ်ထဲမှာရှိနေတဲ့ဘုံမှုကစေးကုနေတာနော်ဒဏ်ရာတွေပြင်းပြီးတော့မှဒီနန်ယိုးတွေရောဒီအနောက်ဘက်တွေရောဒဏ်ရာတွေအကုန်လုံးစစ်ဆိုတာတော့တိုက်လို့ရှိရင်ဒဏ်ရာရမှာပဲဒဏ်ရာရပြီးလို့ရှိရင်ကိုယ့်ရန်သူပဲဖြစ်ဖြစ်သူ့ရန်သူပဲဖြစ်ဖြစ်ကုပြရတာတဘာဝပဲတဘာဝပေါ့လားတဘာဝပဲအဲ့ဒါကိုစေးအောင်မှာစေးကုပေးနေတဲ့အရာကိုအဲ့ဒီစေးအောင်ကိုဖြတ်အားပြင်းတဲ့ကျအပြင်းနဲ့ဒီပေါင်း900ဘုံနေပြီးတော့အစိမ့်ဝိပါတဲ့အရာတွေနဲ့လာပြီးကျဲချလိုက်တဲ့အခါကျတော့ဒါကမင်းတို့အောက်ခြေမှာရှိနေတဲ့စစ်သားတွေကိုအစဖြောက်ချင်တာနဲ့အတူတူပဲသဘောပေါက်လားအစလာဖြောက်တာမင်းတို့အဲ့ဒီပူပေါင်းကြံစင်မှုမေမှာသစင်ဥတို့ပါတယ်ဟန်ချင်းဥတို့ပါတယ်ကြော်စွာတို့ပါတယ်အဲ့ဒါကြောင့်ဒီကောင်တွေအားလုံးအစားအကောလုံးဒီကောင်တွေအားလုံးအစားလုံးဝကိုစစ်ခုံရုံပို့ရမယ်အထက်မှာပါတယ်လို့ကျွန်တော်ကပြောပြီးသားဗမာရခိုင်ဗမာနဲ့ရခိုင်နဲ့တွေးကွဲအောင်လုပ်တဲ့အထက်မှာသစင်ဥပါတယ်သူတို့ကနေစာပြီး profile စာချိန်တာမြေပြင်မှာရှိနေတဲ့အခြေအနေတွေအားလုံးမသုံးသပ်ဘူးအခုရခိုင်ပြည်မှာရှိနေတဲ့ဥက္ကဋ္ဌရောကသတင်းစာရှင်းလင်းပွဲတွေတရားဝင်လုံးပြလာတယ်ဟိုမှာအေးမှာရှိနေတဲ့ဒုစစ်ဦးစီးချုပ်ဒေါက်တာညိုရောကသတင်းစာရှင်းလင်းပွဲလုံးပြတော့တခါလေရင်းနဲ့တော့ရခိုင်တွေကိုဘယ်လိုကယ်ထားပါလဲဘယ်လိုမျိုးကျူးမွေးထားပါလဲဘယ်လိုပြည့်စုံထားပါလဲကလေးတွေကော
လူငယ်တွေကလူကြီးတွေကအဖွာဦးအသက်ကြီးရွယ်ဦးတွေအဖိုးအဖွာအကုန်လုံးထုတ်ပြတော့မင်းတို့အဲ့ဒါတရင်ဖုံးခဲ့တာဘယ်သူလဲတဇင်ဦးပေါ့ကြားလားတဇင်ဦးတို့အဖွဲ့ကြီးလေကြားလားတဇင်ဦးကသာကားတွေတစ်စီးပြီးတစ်စီးပြီးလဲသွားတယ်မင်းတို့အောက်ခြေမှာရှိနေတဲ့စစ်သားတွေအားလုံးကမြေကြီးထဲကိုရောက်ရောက်သွားတယ်နော်တဇင်ဦးတို့ဘာညွန်တို့ဟန်ကျင်ဦးတို့ကသာကောင်းစားသွားကြတယ်ကြီးသားကြီးတွေရသွားကြတယ်မင်းတို့အောက်ခြေမှာရှိနေတဲ့စစ်သားတွေရဲ့ဘဝတွေကတော့တခါတည်းအကုန်လုံးမြုပ်သွားတာပဲနော်မြုပ်သွားတာပဲအဲ့ဒီအရာတွေအားလုံးကိုမင်းတို့တွေဒီတမတဘာဝကြကြစဉ်းစားရမယ်အကောင်းဆုံးလမ်းကြောင်းတစ်ခုမင်းတို့ရွေးရမယ်အဲ့ဒါကမင်းတို့ထိပ်ပိုင်းမှာရှိနေတဲ့မင်းနိုင်ငံတော်စီမံကောင်စီအဖွဲ့တွေနဲ့မင်းတို့တပ်မတော်သားတွေရှေ့တန်းမှာရောက်နေတဲ့တပ်မတော်သားတွေအလွတ်တန်းဆွေးနွေးရမယ်အဲ့ဒီမှာမင်းတို့စီးတစ်ခုထားရမယ်အဲ့ဒီဆွေးနွေးပွဲမှာယာလူကြီးကငယ်တာမရှိဘူးလို့ပွင့်လင်းမြင်တာမှုရှိစွာနဲ့ရှေ့တန်းကိစ္စတွေကိုဆွေးနွေးခြင်းပဲဖြစ်တယ်လို့။ဘာပြောဆိုပြောကြတော့မှလေလူကဘာလဲသိတာ။အဲ့ဒါမှပြောနဲ့မင်းတို့အကြမ်းမဲ့စစ်ကောင်စီတွေဘက်ကအဲ့လိုမျိုးဆိုလို့ရှင်ငါကယာလူကြီးတယ်กว่าဆိုပြီးနှိမ်ကျင်တာတွေရှိတယ်။ No ဒီမိုကရေစီရဲ့ဆွေးနွေးရမယ်မင်းတို့။မဆွေးနွေးလို့မရဘူး။တည်ဆုံးသွားတဲ့အသက်တရားအလကားမရဘူးလို့ပြောလိုက်။ဟုတ်တယ်လေ။မင်းတို့အဲ့လိုမျိုးယက်တိရဲလို့ရှိရင်မင်းတို့တက်မတော်ကြီးကအမြန်ဆုံးလမ်းကြောင်းမှောက်ပြန်ရောက်လာလိမ့်မယ်ကြားလားအေးအဲ့ဒီလမ်းကြောင်းကိုမင်းတို့မယက်ဘူးဟေ့ဆိုလို့ရှိရင်တော့အများကြီးတိမစိတ်ကြိုက်သုံးမဟိုကောင်တွေကမင်းတို့အောက်ချင်မှရှိနေတဲ့တက်မတော်သားတွေများများတိပေးလေလေသူတို့ကအကျိုးမြတ်ဖြစ်ထွန်းလေပဲသဘောပေါက်လားများများတိပေးလေလေသူတို့အကျိုးမြတ်ဖြစ်ထွန်းလေပဲမရောလန်ကောင်းစားလေလေပဲသူရဲ့တာအောက်ပြီးဆိုရင်လည်းတင်တာတွေပို့ပြီးအောင်လေပဲသဘောပေါက်တယ်နော်အဲ့ဒါဒီညအထူးအဲ့ဒီအချက်အလက်ကိုကျွန်တော်တို့ကမိမောင်းထိုးပြခြင်းနဲ့เนาะအဲ့တော့မြန်မာနိုင်ငံရေးနဲ့ပတ်သက်ပြီးတော့မှအတိုင်းအတာဆက်ဆက်ရေးမှာမရောက်နိုင်အကြဆုံးသွားပြီမျော်လင့်နေနေတော့အတိုင်းအတာဆက်ဆက်ရေးမှာမရောက်နိုင်ဘဲဥမကွယ်ဘူး0ပဲအာဆီယံဆက်ဆက်ရေးမှာလည်းသူဘဲဥမကွယ်ဘူးဘာဖြစ်လို့အာဆီယံဆက်ဆက်ရေးမှာလဲအကြမ်းဖက်စစ်ကောင်စီမရောက်နိုင်သည် 0 မကွယ်လဲဆိုတော့လက်ရှိတိုင်းမင်းအောင်လိုင်းပေးတဲ့ဒုက္ခတွေသူတို့ခံစားရတယ်။လာဦးလည်းခံစားရတယ်။ကမ္ဘောဒီးယားလည်းသူခံစားရတယ်။တရုတ်လည်းခံရတယ်။အိန္ဒိယဘင်္ဂလားဒေ့ရှ်မင်းအောင်လိုင်းပေးတဲ့ဒုက္ခတွေခံရတယ်။သဘောပေါက်လား။အိန္ဒိယဆိုလို့ရှိရင်သူတို့ရဲ့မြန်မာနိုင်ငံနဲ့ပတ်သက်တဲ့ရင်းနှီးမြှုပ်နှံမှုတွေကသူကဖျားတနေရတယ်။ဖျားတနေရတယ်သူတို့တွေလည်းသဘောပေါက်လားမသိဘူး။ခံရတယ်အဲ့တော့အာဆီယံဆက်ဆက်ရေးလည်းမရောက်လာ0ပဲလေနိုင်ငံတကာဆက်ဆက်ရေးတော့မျှော်လင့်မနေတော့ခေါင်းကြီးတို့လုံးဝကိုတပြားတစ်ချက်မှမရဘူးနော်တပြားတစ်ချက်မှမရဘူးမဟုတ်လေမင်းတို့၃နှစ်ရှိပြီမင်းတို့နိုင်ငံတော်စီမံကောင်စီကစူးစမ်းနိုင်တဲ့အခါတွေရှိလို့ရှိရင်တော့မင်းတို့အာသာမှုတွေကတော့ပေါ်ထွက်လာမှာပဲဟုတ်တာမဟုတ်လားမင်းတို့နိုင်ငံတော်စီမံကောင်စီက၃နှစ်တွင်မှာဘာမှအရာမရောက်ခဲ့ဘူးလေအဲ့ဒါမှပြောနေတက်မတော်သားတွေအတွက်တော့မှအကျိုးမပြုတာယူဟုတ်တော့မင်းတို့တက်တွင်တော့ကောအကျိုးပြုလား၃နှစ်အတွင်းမှာဘာအကျိုးမှမပြုမင်းတို့တက်တွင်တော့မှရှိနေတယ်တက်မတော်သားတွေအကုန်လုံးပြီးသူချင်မဲ့အကုန်ဖြစ်ကောဟုတ်တော့ပြီးသူချင်မဲ့တွေအကုန်ဖြစ်ကုန်တာသဘောပေါက်လားမသိဘူးအဲ့တော့မင်းတို့တွေဒီရှောင်လွဲလို့မရဘူးပယ်ထားလို့မရဘူးမင်းတို့တက်မတော်သားတွေအကုန်လုံးပြီးသူချင်မဲ့အကုန်ဖြစ်ကုန်တာအကုန်ကမောက်ကမအဲ့ဒီလမ်းစဉ်ထဲမှာအကုန်ရောက်ကုန်တာနော်ပြည်သူချင်းမမှာမင်းတို့အကုန်လုံးပြတ်ကုန်တော့အဆင်မပြေဘူးအဲ့တော့ဘာလုပ်မလဲမင်းတို့အလွတ်တန်းဆွေးနွေးရမယ်ဒီမိုကရေစီကြကြဆွေးနွေးရမယ်နော်ဆွေးနွေးရမယ်မေးခွန်းတွေမေးရမယ်မာလာအဲ့ရုရှားမာနေတက်ရုရှားကမာလာကိုခန်းလိုက်လိုက်တဲ့ယာလူကားတဲ့အာဆီယံဒေသမှာဘဲဥမကွဲတဲ့မအားလာအာဆီယံဆက်ဆိုင်တော်ဆန်တာခမရအောင်မြင်နိုင်ပါမလားစဉ်းစားကြည့်လေထမင်းစားတဲ့အုံနောက်နဲ့ခမရမဆိုးလားခမရထမင်းစားလားထမင်းစားလားထမင်းစားတဲ့အုံနောက်လားမသိဘူးက
တနော်အခုဒီလောက်ဒီအာဆီယံအခြေအနေကိုရှင်းပြနေအာဆီယံမှာဘယ်ဥမကွဲတဲ့သူကိုရုရှားနဲ့အာဆီယံဆက်ဆံရင်းသွားထားတယ်ဆိုတော့ခင်ဗျားတို့ဘာဘလို့လဲစဉ်းစားလေဟာစဉ်းစားလေအာဆီယံနိုင်ငံတွေမှာထိုင်းနဲ့သူပြဿနာတွေပေးတာပဲနော်ထိုင်းနဲ့သူပြဿနာတွေပတ်ပေးနေရပဲအိန္ဒိယနဲ့သူပြဿနာတွေပတ်ပေးနေရပဲတရုတ်လည်းသူပြဿနာတွေပတ်ပေးနေရပဲအဲ့လိုအာဆီယံဒေတာမှာဘဲဥမကွဲတဲ့မင်းအွန်လိုင်းကိုရုရှားနဲ့အာဆီယံဆက်ဆံရေးဆက်ရေးဆိုတော့ခင်ဗျအောင်မြင်နိုင်မယ်လို့ထင်လားအောင်မြင်နိုင်မယ်လို့ထင်လားလို့ထမင်းစားတဲ့အုံနောက်ဆိုရင်လေဒါလောက်ဒီကျွန်တော်အောက်ခြေသိမ်းတိတိလေးရစာရှင်းပြနေတဲ့အရာကိုခင်ဗျားမေးရသေးတယ်နော်ကျွန်တော်အဲ့ဒီရုရှားနဲ့မရောက်လည်ဆက်ဆံရအုံနောက်တယ်မထည့်ဘူးဘာဖြစ်လို့မထည့်ရလဲသိလားစဉ်းစားစရာကိုမလိုတာအုံနောက်တယ်မှာထည့်စရာကိုမလိုတာသဘောပေါက်လားသဘောပေါက်လားလို့အဲ့ဒါတော့စဉ်းစားမနေနဲ့အချမ်းမဲ့စစ်ကောင်စီနဲ့အောက်ခြေစစ်သားရဲ့ဆက်ဆံရေးကိုသာအရင်စဉ်းစားလိုက်အောင်ကြားလားမြန်မာနိုင်ငံမှာပြည်တွင်းစစ်ငြင်းကျင်လားမြန်မာနိုင်ငံမှာစစ်ပွဲပြီးကျင်လားအဲ့ဒီအောက်ခြေစစ်သားနဲ့မရောက်နိုင်တဲ့ပေးထွေးလိုက်ကွန်ဖရင့်ကို3ရက်တရားဝင်ချပြအဲ့ဒါဆိုပြီးွားလိမ့်မယ်အဲ့ဒါအဖြေအစ်စ်ပဲခိုးကောင်နေ3နှစ်လုံးလုံးတိုက်ပြီးသွားပြီအောက်ချီအစ်စ်သားတွေ3နှစ်လုံးလုံးကရင်မာလက်တကောင်နေလာတိုက်ပြီးသွားပြီတနင်္လာတိုင်းမှာလည်းလာတိုက်ပြီးသွားပြီကရင်ပြည်နယ်မှာကရင်ကချင်ကယားကရင်ချင်းဗမာမော်ရခိုင်ရှမ်းအဲ့ဒီတိုင်းနယ်ပြည်နယ်14ခုလုံးကအဲ့ဒီအောက်ချီအစ်စ်သားတွေက3နှစ်လုံးလုံးတိုက်ပြီးသွားပြီအောင်မြင်လားမအောင်မြင်ဘူးလားသူတို့အချင်းချင်းအရင်ပေးတွေးလိုက်အဲ့ဒါပွဲပဲအာပြည်တွင်းစစ်ငြင်းချင်းအဲ့ဒီ conference ကိုသာပြေးလောက်လိုက်အဲ့ဒါကိုမင်းအောင်လိုင်းဘက်ကလည်းလက်အောက်မှာရှိနေတဲ့တမတော်သားတွေကိုမတွေ့ဘူးမင်းတို့နဲ့မေးခွန်းတွေလည်းမဖြေဘူးဖြေချခြင်းလည်းမလုပ်ဘူးမင်းတို့လက်ခံနိုင်တဲ့ဖြေချခြင်းမျိုးလည်းမင်းအောင်လိုင်းဘက်ကလည်းလုံးဝပြန်မဖြေဘူးဆိုလို့ရှိရင်အဲ့ဒီနိုင်ငံတော်စီမံကောင်စီမှာပါဝင်တဲ့အဖွဲ့တွေအားလုံးကိုမင်းတို့အကောလုံးဖမ်းပြီးချုပ်လိုက်အဲ့ဒါပြည်တွင်းစစ်ငြင်းပြီစစ်ဖြစ်လာအောင်ကိုလှုပ်တဲ့သူကို၃နှစ်အတွင်းမှာဗအကျိုးရလက်တွေအစိုးအကောင့်အဲ့ဒီမှာအကောလုံးအစိုးအကောင့်နဲ့အကောင့်တော့မရှိပါဘူးအစိုးတွေပဲဖြေနိုင်အောင်စူးစမ်းလို့သူလှုပ်ခဲ့တဲ့အရာတွေလေသူတို့ရှာရှည်ပြီးတော့မှအာဏာတွေကောက်သိမ်းနိုင်ငံတော်စီမံကောင်စီတွေဖွဲ့ပေါက်ပြရှိစေအကောင့်လှုပ်ခဲ့နောက်ဆုံးကျတော့တက်တွင်းထဲမှာရှိနေတဲ့အစွမ်းအားအရင်းမြစ်တွေအများကြီးပဲပြုံးသွားတယ်ဟုတ်လားမဟုတ်လားသူတို့တက်မတော်ထဲမှာစွမ်းအားအရင်းမြစ်တွေပြုံးလားမပြုံးလားပြောရတာအားလဲညောင်းတယ်မြင်တချို့ကဘက်ကနဲ့ဘက်ကနဲ့ပြန်မဖြေဘူးဗျစွာရင်းမြစ်တွေမဆုံးချုံသွားဘူးလားတက်တွင်းထဲမှာအများကြီးဆုံးချုံသွားတယ်ဖြေနိုင်ရမယ်လေဘက်ကနဲ့ဟာသားတွေပဲလိုက်ကြည့်မိနေနဲ့ပြိုင်ပွဲတွေပဲလိုက်ကြည့်မိနေနဲ့နိုင်ငံကြီးကအရှင်ကောင်းနေပြီဇက်သိန်းခန်းကိုရောက်နေပြီတချို့ကဇက်သိန်းခန်းရောက်လို့ရောင်းမှန်းနိုင်မသိကြဘူးသီလာအရန်ကြီးရတယ်ဇက်သိန်းခန်းရောက်နေပြီသီလာတော်လိုင်းကြီးကဇက်သိန်းခန်းရောက်နေပြီနှူးတော်လိုင်းကြီးကဇက်သိန်းခန်းကိုရောက်နေပြီဇက်သိန်းခန်းရောက်နေတဲ့အရာကိုအာယုံဆိုင်ပါအာယုံဆိုင်ဘာဖြစ်လို့ကျွန်တော်တို့တွေကသူတို့အချင်းချင်းပေးတွေ့ခိုင်းတာလဲဆိုတော့ဇသိန်းခိုင်းနေတာတကယ်တော့အဲ့ဒါဇသိန်းခိုင်းနေတာသဘောပေါက်လားတိုက်စရာမလိုတော့ဘူးသူတို့ပဲအဲ့နိုင်ငံတော်စီမံကောင်စီကိုပဲနိုင်ငံတော်စီမံကောင်စီကိုပဲမေးခွန်းပြန်မေးရတော့မှာသဘောပေါက်လား
ခင်ဗျားတို့နိုင်ငံတော်စီမံကောင်စီအဖွဲ့တွေအာဏာလူတဲ့အဖွဲ့တွေပဲမေးခွန်းပြန်ထောက်ရတော့မယ်အချိန်ရောက်ပြီဇက်သိန်းရသူတို့ဖြေမလားမဖြေရင်ကြိုက်တဲ့ဘလို့ပုံစံမျိုးနဲ့မင်းတို့ဇက်သိန်းရင်လဲလို့မေးလိုက်ဘဘူးခဏလေးရခိုင်ပြည်နယ်အကြောင်းဝင်လာပြန်ပြီရခိုင်ပြည်နယ်အကြောင်းမပြောသေးနဲ့အုံးဒုက္ခပဲဝေးတာနော်တချို့လူကလည်းဝေးတာအောက်ချီမှာရှိနေတဲ့တပ်မတော်သားတွေနဲ့နိုင်ငံတော်စီမံကောင်စီနဲ့အဲ့လိုအရင်ပေးတွေးရတော့မယ်ပွဲရောက်လာပြီတုံးနဲ့အဲ့တော့ပေးတွေးအလွတ်တန်းသဘောမျိုးသူတို့ချင်းချင်းအရင်ပေးတွေးသဘောပေါက်လားအခုထိုင်းနိုင်ငံမှာ NUG နဲ့မြမအရေးအလွတ်တန်းဆွေးနွေးသလိုပဲနိုင်ငံတော်စီမံကောင်စီနဲ့အောက်ချီမှာရှိနေတဲ့စစ်သားတွေအလွတ်တန်းအရင်ပေးတွေးဟန်ကြီးဦးတို့သစင်ဦးတို့မတက်ခိုင်းတဲ့အဲပောက်ကရ80ကျောင်းမားတွေကြောင်းအများကြီးတက်မတော်ရဲ့အရင်မြစ်တွေအကုန်လုံးအဲ့မှာဆုံးရှုံးသွားတာတွေကအများကြီးပဲအဲ့ဒီကောင်တွေအကုန်လုံးပေးမတက်ခိုင်းတဲ့အဲ့ဒါအဲ့ဒီအရာတွေအလုံးအပလာတွေစင်ဦးတို့ဟန်ကြီးဦးတို့ကြောစွာတို့ဘာညုံတို့အဲ့ဒါတွေကအပလာအုပ်စုတွေသဘောပေါက်လားအေးအဲ့တော့ရှင်းတဲ့မှာရှိနေတဲ့အဖွဲတွေအားလုံးနဲ့တက်မတော်သားတွေနဲ့ဘုံမူးတွေနဲ့ဘုံမူးချုပ်တွေနဲ့ပေးတွေ့ခင်ဗျားတို့အင်းစိန်ထောင်ထဲမှာထဲတာတောင်းနေတော့လာပြီးတရင်မဖုံးနဲ့အင်းစိန်ထောင်ထဲမှာအောက်ကြီးကတပ်သားတွေကိုကောက်ထဲတဲ့စနစ်တွေအဲ့ဒီခင်းနဲ့လာပြီးမလှည့်စားနဲ့သဘောပေါက်လားမလှည့်စားနဲ့မရဘူးပေါ်တီယံပေးတွေ့ပြီးတော့မှအဲ့ဒီမှာသူတို့အဲ့လိုမျိုးပွင့်လင်းမြင်သာမှုရှိစွာဒီမိုကရေစီကြကြမပေးတွေ့ဘူးဆိုလို့ရှိရင်ခင်ဗျားတို့မင်းအွန်လိုင်းခင်ဗျားတို့စုံဝင်ကပဲခင်ဗျားတို့တက်မတော်ကိုလိန်နေတာအဲ့ဒါမြင်မြင်မတာအဲ့ဒါအဖြစ်ပဲအဲ့လိုလိန်နေတဲ့ခေါင်းဆောင်တယောက်အောက်မှာခင်ဗျားတို့ဒီဆက်ပြီးတော့မှစစ်မှုထမ်းကြရလည်းမလိုဘူးတိုက်ပွဲကိုသွားစီရလည်းမလိုဘူးခင်ဗျားတို့ကယက်တိရဲလို့ရှိရင်မင်းအောင်လိုင်းပြုတ်တာကြပြီခင်ဗျားတို့တွေဒီဖြည့်ရှင်ရဲ့မင်းအောင်လိုင်းစုံဝင်ပြုတ်တာကြပြီသဘောပေါက်လားဟုတ်တယ်မှန်ပါတယ်အတတ်အမှားကန်တွေတောင်ယူထားစားကြကြတာတတ်တွင်းမကြည့်လဲမှုတွေရှိနေပါပြီတဲ့မှန်တယ်ဒါအာဆီယံမှာလည်းအဲ့ဒီအတိုင်းပဲအပြည့်ထွက်လာတာစစ်ဖြစ်အောင်လုပ်တဲ့သူစီကိုစစ်ပြန်ပေးလိုက်တဲ့သဘောပေါက်လားစစ်ဖြစ်အောင်ပြဿနာစားတဲ့သူစီကိုပဲအဲ့ပြဿနာပြန်ပေးရမှာတဲ့သူ့ကိုပဲပြန်ပြေရှင်းခိုင်းရမှာတဲ့အခုရုရှားနဲ့အာဆီယံဆက်ဆံရေးနေရာမှာဘယ်နိုင်ငံမှမတာဝန်ယူမင်းအောင်လိုင်းကိုပဲပေးလိုက်တယ်အဲ့ဒါမင်းအောင်လိုင်းရဲ့တည်ရင်းကိုမင်းအောင်လိုင်းကိုပဲပြန်ပေးလိုက်တာပဲမှတ်ထားသဘောပေါက်လားမင်းအောင်လိုင်းနဲ့ရုရှားနဲ့ဆက်ဆံရေးသိရမလားကျပူလေးဘွဲသွားပြီလားဖင်မိုင်းပဲကြီးရင်စားပြီးတော့မှရုရှားဘွဲသွားပြီလားခုတော့သူ့တည်ရင်သူ့ပြန်တူးနေတာအဲ့တော့အဲ့ဒါတွေအားလုံးသဘောပေါက်ကြပါညာလဲကြပါနော်အဲ့ဒါတွေကိုသဘောပေါက်ကြပါတက်မတော့အတိုင်းဝိုင်းကရောဟိုဘတ်ပေါင်းဆောင်အတိုင်းဝိုင်းကရောနိုင်ငံကြီးအတိုင်းဝိုင်းကရောအကုန်လုံးအတိုင်းဝိုင်းကရောအဲ့တော့မြန်မာနိုင်ငံမှာကျွန်တော်တို့အစားတိုးစရာအဖွဲရှိပါတယ်ကျွန်တော်တို့မမြင်နေလို့ပါမမြင်လို့အဲ့လိုလေနိုင်ငံရေးဆိုတာအဲ့လိုလေအကွက်စိတ်ကြကြနဲ့ကျွန်တော်တို့အဖြေရှာမှာဖြစ်ပါတယ်အဲ့လိုကွက်စိတ်ကြကြနဲ့အဖြေရှာမှသာလေကျွန်တော်တို့ဒီအဖြေထွက်လာမှာဖြစ်ပါတယ်ကဲဒီအကြောင်းတရားလေးတွေကိုကျွန်တော်တို့ပြောပြီးတဲ့နောက်ပိုင်းမှာမြန်မာနိုင်ငံနဲ့ပတ်သက်တဲ့သတင်းတွေကိုစပီအောက်လုပ်ပေးပါမယ်နော်โอเคတယ်နော်အဆင်ပြေပြီလားအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ speed out လုပ်ပေးပါမယ်။နောက်မြန်မာနိုင်ငံမှာဒီနေ့မှာစကိုင်းမှာဘာတွေဖြစ်သွားသလဲ၊ရခိုင်မှာဘာတွေဖြစ်သွားသလဲ၊မြေပြန့်ဒေသမှာတိုင်းနယ်ပြည်နယ်14ခုမှာဘာတွေဖြစ်သွားသလဲ၊ဘလူးတွေစစ်ရှုံးသလဲ၊ဘသူတွေစစ်နိုင်သလဲဒီအကြောင်းတရားတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆက်သွားပါမယ်။ကဲမိမညီကိုမောင်တို့တို့ရေဒီနေ့ညပိုင်းမှာနောက်ဆုံးရရှိထားတဲ့သတင်းရည်စလိုက်ကြရအောင်။အဲ့ဒါတော့စကိုင်းတိုင်းနဲ့ပတ်သက်တဲ့အကြောင်းတရားပဲဖြစ်ပါတယ်။စကိုင်းတိုင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒီနေ့ညပိုင်းမှာရရှိထားတဲ့သတင်းကစကိုင်းတိုင်းမှာမိုင်းဆွဲခံရတဲ့အချမ်းမစစ်ကောင်စီစစ်တပ်ကရန်တန်းရမ်းပြီးတော့မှပြစ်တဲ့ချီထိမှန်ပြီးတော့မှ
ကြီးကမီးလောင်သွားတယ်လို့သိရပါတယ်ဆိုင်ကနေဖြတ်လာတဲ့တာမီနှုမီးတင့်ပြီးတော့မှတေဆုံးသွားတယ်လို့သိရပါတယ်စကိုင်းမြို့နယ်မှာမိုင်းဆွဲခင်ရတဲ့အကြမ်းမစစ်ကောင်စီစစ်တပ်ဘက်ကနေပြီးတော့မှရန်တမန်တန်းထပ်ပြီးတော့မှသူတို့ပြစ်လိုက်တဲ့ကြီးကြောင်နော်စီပေါစာကမီးလောင်ပါတယ်တဲ့ပြီးတော့အဲ့ဒီအနီးနားမှာရှိနေတဲ့ဆိုင်ကနေဖြတ်သွားတဲ့တာမီနှုမီးတင့်ပြီးတော့မှတေဆုံးသွားတယ်လို့ဒါကျွန်တော်သိရပါတယ်အဲ့ဒါကမလ9ရက်နေ့မနက်6နိုင်ခွဲတုန်းကစကိုင်းတိုင်းမြို့နယ်စကိုင်းမုံရွာကားလန်းပေါ်မှာဖြစ်သွားတာဖြစ်ပါတယ်မိမှုမျိုးနယ်ကနေပြန်လာတဲ့စစ်ကောင်စီကားတစ်စီးဒေသခံကာကွယ်တပ်တွေကနေဝိုင်းပြီးတော့မှမိုင်းဆွဲလိုက်တဲ့အခါမှာအထိနာပြောမှာရန်တမ်းမတမ်းပစ်ကတ်ခဲ့တဲ့ဖြစ်စဉ်တွေပြောင်းပေလေးရအကွာမှာရှိနေတဲ့စီပေါစာကားတစ်စီးကြီးထိမှန်ပြီးတော့မှပောက်ကွဲသွားပါတယ်စီပေါစာကားရဲ့အနီးမှာရှိနေတဲ့ဆိုင်ကနေပြန်လာတဲ့အမျိုးသမီးတဦးနဲ့ဆယ်နှစ်အရွယ်ကလေးတဦးတို့ကမီးတင့်ပြီးတော့မှမီးလောင်ပြီးတော့မှအဲ့ဒီမှာတေဆုံးသွားတယ်လို့ဒါကျွန်တော်သိရပါတယ်ဒါတော့စကိုင်းနဲ့ပတ်သက်တဲ့နောက်ဆုံးရရှိတဲ့သတင်းပါငါဆုံမျိုးနဲ့ရေလေတောင်အနောက်ရောက်ပါတဲ့ပြည်သူတွေကိုအကြမ်းမဲ့စစ်ကောင်စီတွေဘက်ကနေတော့မှဖမ်းဆီးထားတယ်ဆိုတော့သတင်းလည်းထွက်ပေါ်လာပါတယ်မန္တလေးတိုင်းငါဆုံမျိုးနဲ့ရေလေတောင်အနောက်ရောက်မှာပြည်သူတွေကိုအကြမ်းမဲ့စစ်ကောင်စီစစ်ကြောင်းကနေတော့မှဖမ်းဆီးထားတယ်တဲ့ဒေသခံတွေရဲ့ထံအနေနဲ့မှသိရှိရတာဖြစ်ပါတယ်မလ6ရက်နေ့မနက်ပိုင်းကငဇုံမြို့နယ်လင်္ကာဒီပါရွာမှာညအိပ်ပြီးတော့မှထွက်လာတဲ့အင်အား80ခန့်ရှိတဲ့အချမ်းမဲ့စက်ကောင်စီတွေနဲ့ပတ်သက်တဲ့စစ်ကြောင်းဟာရေးလေတောင်အနောက်ရွာမှာဝင်ရောက်ပြီးတော့မှတရွာလုံးကိုဖမ်းဆီးခဲ့ပါတယ်။ယခုအချိန်ထိပြန်လည်လွတ်မြောက်ခြင်းမရှိသေးဘူးလို့သိရပါတယ်ခင်ဗျာ။အချမ်းမဲ့စက်ကောင်စီရဲ့စစ်ကြောင်းကြောင့်ကျွန်တော်တို့ဒီတလအတွင်းမှာပဲအမျိုးသမီးအယောက်30တေဆုံးပြီးတော့မှ18ဦးဖမ်းဆီးခံရပါတယ်လို့သိရပါတယ်။အကြမ်းမဲ့စစ်ကောင်စီတပ်ဖွဲ့ဝင်များကြောင့်2024ခုနှစ်ဖေဖော်ဝါရီလတလတဲ့အတွင်းမှာပဲအမျိုးသမီး18ဦးဟာတေဆုံးခဲ့ရပါတယ်။အကြမ်းမဲ့စစ်ကောင်စီတပ်ကဖမ်းဆီးထားတာကြောင့်မြန်မာအမျိုးသမီးတွေနော်ဒီလိုမျိုးအဖြစ်ဆိုးနဲ့ကြုံတွေ့ခဲ့ရတယ်ဆိုတာကို BWU အဖွဲ့ရဲ့ထုတ်ပြန်ကြေညာသိရပါတယ်ခင်ဗျ။အသက်ဆုံးရှုံးခဲ့ရတဲ့အမျိုးသမီးအယောက်30ဟာအကြမ်းမဲ့စစ်ကောင်စီတပ်ရဲ့ဘုံကြီးတိုက်ခိုက်တာကိုခံခဲ့ရပါတယ်။လက်နက်ကြီးတွေနဲ့ပစ်ကတ်ချင်းတွေဖမ်းဆီးခံခဲ့ရခြင်းတွေနှင်းပန်းနှိပ်စက်ခံခဲ့ရခြင်းတွေမိရှုတပ်ပြတ်ခြင်းတွေလည်းခံခဲ့ရတယ်လို့သိရပါတယ်။ဒါမြန်မာနိုင်ငံမှာရှိနေတဲ့အမျိုးသမီးတွေအကြမ်းဖက်ခံရမှုတွေနဲ့တူအကြမ်းမဲ့စစ်ကောင်စီတွေဘက်ကနေတော့မှဒီလိုမျိုးနှိပ်စက်တာတွေနဲ့ပတ်သက်ပြီးတေဆုံးတဲ့အမျိုးသမီးတွေရှိသလိုအကြမ်းဖက်ခံရတဲ့အမျိုးသမီးတွေနဲ့ပတ်သက်တဲ့အကြောင်းတရားတွေကိုပြောပြပေးခဲ့တာဖြစ်ပါတယ်။မန္တလေးမြို့မှာရှိနေတဲ့ပြည်သူလူထုတွေတဲကတချို့ကိုစစ်မှုထမ်းဖို့အတွက်အကြမ်းဖက်စစ်ကောင်စီကရက်ွက်တွေဒီကိုဆင်းပြီးတော့မှစီယုံရင်ဟောကြားရေးတွေလုပ်နေတယ်လို့ဒါကျွန်တော်တို့နောက်ဆုံးသိရပါတယ်။မန္တလေးမြို့မှာရှိနေတဲ့အောင်မြေတာဇံမြို့နယ်အတွင်းမှာရှိနေတဲ့ပြည်သူများစစ်မှုထမ်းကြဖို့အတွက်စစ်အုပ်စုအတွင်းကိုစစ်အုပ်စုဝင်တွေကဒါရက်ွက်တွေတဲဒီကိုဟောပြောစီယုံနေတယ်လို့ဒါကျွန်တော်တို့သိရပါတယ်။မလ9ရက်နေ့နေကင်း12နာရီခန့်ကအောင်မြေတာဇံမြို့နယ်56ချားမှာရှိနေတဲ့88ချားမှာရွှေနင်းစီရက်ဓမာယုံမှာရက်ွက်နေပြည်သူတွေကိုတအိမ်တယောက်ခေါ်ယူပြီးတော့မှစစ်မှုထမ်းဖို့ရအတွက်ဟောပြောစီယုံနာတွေပြုလုပ်ခဲ့တယ်လို့ဒါကျွန်တော်တို့သိရပါတယ်။ဒါကတော့မန္တလေးတိုင်းနဲ့ပတ်သက်ပြီးတော့မှသိရတဲ့သတင်းလေးပါ။ပခုတ်ကူနဲ့ပတ်သက်ပြီးတော့မှသိရတဲ့သတင်းကတော့ပခုတ်ကူမှာရှိနေတဲ့မကြီးတန်ရွာကိုအချမ်းမဲ့စစ်ကောင်စီတပ်ပကနေပြီးတော့မှမိရှို့တယ်လို့ဒါကျွန်တော်ကြားသိရပါတယ်။မကွေးတိုင်းပခုတ်ကူမြို့နယ်မှာမကြီးတန်ရွာကိုအချမ်းမဲ့စစ်ကောင်စီတပ်ကမီးရှို့ဖျက်ဆီးသွားတယ်လို့ဒါကျွန်တော်တို့သိရပါတယ်။ပကုတ်ကူမျိုးနဲ့ကမရဲစခန်းကနေထွက်လာတဲ့အကြမ်းမဲ့စစ်ကောင်စီတွေဘက်ကစစ်သားအယောက်30ကျော်လို့ဟာမလ6ရက်မနက်9နာရီခန့်ကနေပြောမှကမမျိုးရဲ့မြောက်ဘက်နှမိုက်ကျော်အကွာမှာရှိနေတဲ့မကြီးတန်ရွာကိုမီးရှို့ဖျက်ဆီးခဲ့ပြီးတော့မှအိမ်20ကျော်မီးလောင်ပြကျခဲ့တယ်လို့ဒေသခံအချို့ရဲ့ထံကနေပြောမှသိရှိရပါတယ်ခင်ဗျာ။ဆက်လက်ပြီးတော့မှ PNLA နဲ့ပတ်သက်ပြီးတော့မှနောက်ဆုံးသိရတဲ့သတင်းလေးတွေကိုစပီအောင်ဆက်လုပ်ပေးပါမယ်။အကြမ်းမဲ့စစ်ကောင်စီတွေဘက်ကဖျက်ဆီးသွားတဲ့လမ်းတွေကိုယခုလက်ရှိအချိန်မှာ BNLA ကနေပြီးတော့မှပြန်လည်ပြုပြင်ပြီးတော့မှဒါဆောင်ရွက်ပေးနေပါပြီ။ရှမ်းပြည်နယ်တောင်ပိုင်းမှာရှိနေတဲ့ပအုပ်ကိုပိုင်းအုပ်ချုပ်ခွင့်ရဒေသမှာအကြမ်းမဲ့စစ်ကောင်စီတပ်တွေကပြည်သူများမသွားမလာနိုင်ဖို့အတွက်မြေတီတူးတွေစက်တွေနဲ့ဖျက်လမ်းတွေကိုဖျက်ဆီးပစ်လိုက်ပါတယ်။အဲ့ဒီအကြမ်းမဲ့စစ်ကောင်စီတွေဘက်ကဖျက်ဆီးပစ်လိုက်တဲ့လမ်းတွေကိုပအုပ်အမျိုးသားလွတ်မြောက်ရေးတပ် PNLA ကနေပြောမှပြန်လဲပြီးတော့မှပြုပြင်မွမ်းမံပေးနေပြီဆိုတဲ့အကြောင်းကိုဒါကျွန်တော်တို့သိရပါတယ်။မလ9ရက်နေ့မနက်ပိုင်းမှာဟိုဘုံမြို့နယ်မဲနယ်တောင်ဒေသတွေမှာလမ်းတွေပြုပြင်ခြင်းခံခဲ့ရပြီးတော့မှစစ်ကောင်စီတွေဘက်ကနေပြောမှမြေတူးဆက်တွေနဲ့အသုံးပြန်လဲပြီးတော့မှအသုံးပြုပြီးတော့မှရွေချက်ရှိရှိနဲ့ဖြည့်ဆည်းပစ်လိုက်ပါတယ်။
စစ်ကောင်စီဘက်ကမြေတုဆက်တွေနဲ့လမ်းတွေကိုရွေကျက်ရှိဖြည့်ဆည်းလိုက်ပါတယ်အဲ့ဒါကိုဒါကျွန်တော်တို့တွေဘက်ကတဲ့ပြန်လည်ပြီးတော့မှပြင်ပေးတာပေါ့ပြီးတော့ပြင်ပြီးတော့ကားတွေလည်းမောင်းလို့ရနေပါပြီလို့ PNL ပြောရေးဆိုခွင့်ရသူခိုရီရန်ကနေပြောမှသတင်းမီဒီယာတွေကိုပြန်လည်ပြီးတော့မှအကြောင်းပြန်ကြားပြီးတော့မှပြည်သူလူထုကိုအသိပေးလာပြီဖြစ်ပါတယ်ဒါကတော့ရှမ်းပြည်နယ်တောင်ပိုင်းနဲ့ပတ်သက်တဲ့သတင်းပါမကွေးတိုင်းမြိုင်မြို့နယ်နဲ့ပတ်သက်ပြီးတော့မှဆက်မှတ်ထပ်မှတ်ပြီးတော့မှသိရတဲ့သတင်းလေးကိုကျွန်တော်စပီအောင်ဆက်လုပ်ပေးပါမယ်။မြိုင်စစ်မှုနှစ်ကနေပြီးတော့မှထွက်လာတဲ့စစ်ကြောင်းကို PDF တရားနေတော့မှတိုက်ခိုက်လိုက်တယ်လို့သိရပါတယ်။အဲ့ဒီမှာအကြမ်းစစ်ကောင်စီတွေဘက်က၄ဦးသေဆုံးပါတယ်။မကွေးတိုင်းမြိုင်မြို့နယ်စစ်မှုနှစ်ကနေထွက်လာတဲ့အကြမ်းစစ်ကောင်စီစစ်ကြောင်းကိုဒေသခံတော်လှန်ရေးတပ်ဖွဲ့တွေကတိုက်ခိုက်ခဲ့တဲ့အခါမှာ၄ဦးသေဆုံးပြီးတော့မှ၃ဦးကဒဏ်ရာပြင်းထန်စွာရရှိခဲ့တယ်လို့သိရပါတယ်။အင်အား180ခန့်ပါတယ်။အကြမ်းစစ်ကောင်စီစစ်ကြောင်းဒီတခံတော်လိုင်းတပ်ဖွဲ့တွေကနေတော့မှစက်မှုနဲ့ကိုင်းတော့မှကြီးရကြမ်းပါပဲမလ9ရက်နေ့မနက်10နာရီဝင်းကျင်တုန်းကမိနစ်20လောက်တော့ထိထိတိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့မြိုင်းပကပထံကနေပြောမှသိရပါတယ်ခင်ဗျာဒါကတော့မကွေးတိုင်းမြိုင်နဲ့ပတ်သက်တဲ့သတင်းပါဒီအချိန်မှာအချမ်းမစစ်ကောင်စီတွေဘက်ကမရိမှုကျွလွန်တဲ့သတင်းထပ်မံပြီးတော့မှရှိပါသေးတယ်เนาะအချမ်းမစစ်ကောင်စီတွေဘက်ကကျွလွန်တဲ့မရိမှုနဲ့ပတ်သက်ပြီးတော့မှသိရတဲ့သတင်းတွေကိုလည်းအခုဒီအချိန်မှာကျွန်တော်တို့ဒါစပီအောင်ဆက်လုပ်ပေးပါမယ်เนาะအဲ့ဒါခရိုင်တော့မိဘညီကိုမတော်ဆက်လက်ပြီးတော့မှကျွန်တော်တို့အကြမ်းဖက်စစ်ကောင်စီတွေဘက်ကနေပြီးတော့မှမရေမှုကျွလွန်တဲ့တရင်တပုတ်ဒါကျွန်တော်တို့ဒီနေ့မလ3လပိုင်း6ရက်နေ့ဒီနေ့မှတရင်တပုတ်တက်လာပါတယ်အကြမ်းဖက်စစ်ကောင်စီတွေဘက်ကမရေမှုကျွလွန်တဲ့တရင်မှာအဲ့ဒါကိုဒါကျွန်တော်တို့စပီအောင်လုပ်ပေးပါမယ်နော်အဲ့တော့တာမီတော်ဆက်တဲ့သူအမျိုးသမီးနှစ်ဦးကိုအကြမ်းဖက်စစ်ကောင်စီတွေဘက်ကနေတော့မှတတ်ခဲ့ပါတယ်ပြီးတော့အဲ့ဒီအထက်ကတယောက်ကိုမရင်းကျင့်ခဲ့ပါတယ်မကွေးတိုင်းဒေသကြီးပခုတ်ကူခရိုင်ကမမျိုးမှာအမှတ်3ရပ်ကွက်မှာနေထိုင်တဲ့တာမီတော်ဆက်တဲ့သူအမျိုးသမီး2ဦးကိုအကြမ်းဖက်စစ်ကောင်စီတွေဘက်ကနေတော့မှတတ်ခဲ့ပါတယ်ပြီးတော့တမီပြစ်တဲ့သူကိုမရင်းကျင့်ခဲ့ပါတယ်ယမန်နေ့မလ4ရက်နေ့ည12နာရီချိန်ခန့်ကနေပြီးတော့မှဖြစ်ပွားခဲ့တယ်လို့သိရပါတယ်ညိုင်းပကပတာဝန်ခံဘူလက်ရကနေပြီးတော့မှဒီအကြောင်းတရားနဲ့ပတ်သက်ပြီးတော့မှသတင်းမီဒီယာတွေကိုခြားပြပြောဆိုထားတဲ့အကြောင်းတွေ့ရပါတယ်မလ၄ရက်နေ့ညနေပိုင်းလောက်ကအသက်ခံရတာဖြစ်ပါတယ်အလောင်းတွေကိုမနေ့ရပါတော့မနေ့9ရက်နေ့ည9နာရီလောက်ကတွေ့တာလို့သိရပါတယ်တာမီ2ယောက်ဖြစ်ပါတယ်2ယောက်လုံးကိုလဲလီးပြီးတော့မှတတ်သွားတာလို့သိရပါတယ်တမီးဖြစ်တဲ့သူကိုတော့အတမပြုကျင့်သွားတဲ့ပုံစံတွေတွေ့ရပါတယ်လို့2ယောက်လုံးကိုတကြိုပြီးပါပြီဆိုပြီးတော့မှမြိုင်ပကပတာဝန်ခံဘူလက်ရကနေပြီးတော့မှပြန်လဲပြီးတော့မှပြောပြပေးထားပါတယ်ခင်ဗျာဒါကတော့အကြမ်းဖက်စစ်ကောင်စီတွေဘက်ကနေပြီးတော့မှအတမမူကျွန်းလုံးနေမရင်းချင်းတက်ဖြက်ရရဆက်ဆက်ကိုအဲ့လိုတက်ဖြက်သွားတဲ့တရင်နဲ့ပတ်သက်ပြီးတော့မှစပီအောင်ထုတ်ပေးလိုက်တာဖြစ်ပါတယ်ဆက်လက်ပြီးတော့မှဒါကျွန်တော်တို့တရင်လေးတွေဒါကျွန်တော်တို့ဆက်လက်ပြီးတော့မှစပီအောင်လုပ်ပေးမယ်နော်တော်တော်ရက်ဆက်တာပဲဇေယကြီးမြို့မှာဇေယကြီးမြို့နဲ့ပတ်သက်ပြီးတော့မှတရင်တွေဒါကျွန်တော်တို့စပီအောင်လုပ်ပေးပါမယ်ဇေယကြီးမြို့မှာရှိနေတဲ့စစ်ပေးလျှောက်စခန်းတချို့မှာစံနေပြက်လက်နေပါတယ်လို့ဒါကျွန်တော်တို့သိရပါတယ်ဘကူတိုင်းတန်းနေမြို့နဲ့ဇေယကြီးမြို့မှာရှိနေတဲ့စစ်လျှောက်စခန်းတချို့မှာစံပြက်လက်မှုတွေယခုလက်ရှိအချိန်မှာတွေးကြုံနေရပါတယ်ခင်ဗျာစစ်ပေးရှောင်ပြည်သူများစားတော့ရရဲ့လဲအခက်အခဲဖြစ်နေရပါတယ်ဒေတာကန်စစ်ရှောင်နေထံကနေပြောမှာစုံစမ်းသိရှိရပါတယ်ပြီးခဲ့တဲ့ဖေဖော်ဝါရီလ9ရက်နေ့ကနေစတင်ပြီးတော့မှာတော်လိုင်းပူအောင်တက်တည်နေတဲ့အတူစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့အကြမ်းမှာတိုက်ပွဲတွေဟာပြင်းထန်စွာဖြစ်ပွားခဲ့ရပါတယ်ဇေယကြီးမြို့ပေါ်မှာရှိနေတဲ့ကြီးရွာများရှိဒေတာကန်ပြည်သူတွေအားလုံးနှီးပါဘေးလွတ်ရာကိုထွက်ပြီးတင်းရှောင်ခဲရဒဲလို့ဒါကျွန်တော်တို့သိရှိရပါတယ်ခင်ဗျာအဲ့တော့ယခုလက်ရှိအချိန်မှာကတော့ဇေယကြီးစစ်ပေးချောက်စခန်းတချို့မှာစံနေပြက်လက်ပြီးတော့မှနည်းနည်းအခက်အခဲတွေ့ကြုံရပါတယ်။အဲ့ဒါကတော့ပဲခူးတိုင်းဒေသနဲ့ပတ်သက်တဲ့သတင်းဖြစ်ပါတယ်။ပဲခူးတိုင်းထန်းတဲ့မြို့နယ်ဇေယကြီး
မြို့နဲ့ပတ်သက်တဲ့စစ်ပီးချောင်းစခန်းနဲ့ပတ်သက်တဲ့သတင်းဖြစ်ပါတယ်ဆိုတဲ့အကြောင်းဒါကျွန်တော်တို့ဒါကျွန်တော်တို့ပြောပြပြခြင်းဖြစ်ပါတယ်မန္တလေးမြို့နဲ့ပတ်သက်ပြီးတော့မှနောက်ဆုံးရရှိထားတဲ့သတင်းတစ်ပုဒ်ကတော့မန္တလေးမြို့မှာစစ်မှုမထမ်းလို့တဲ့သူတွေဟာသိန်း80ပြီးမလားဆိုတော့မှအကြမ်းဖက်စစ်ကောင်စီတပ်တွေဘက်ကနေတော့မှတောင်းနေတဲ့သတင်းတွေကျွန်တော်ရရှိထားပါတယ်မန္တလေးတိုင်းမန္တလေးမြို့မှာစစ်ကောင်စီဘက်ကနေတော့မှစစ်မှုထမ်းရန်ပြည်သူများအားစည်ရင်ကောက်ခံနေပါတယ်အကဲရဲ့စစ်မှုမထမ်းလို့ခြင်းလို့ရှိရင်ဥပဒေအရအရေးယူမယ်ဆိုပြီးတော့မှတတ်မှတ်ချက်အတိုင်းလုံဆောင်လို့ခြင်းမရှိတဲ့သူတွေကိုသိန်း80ပေးပါကကင်းလွတ်ခွင့်ရှိမယ်ဆိုပြီးတော့မှစစ်သားတွေကပြည်သူတွေထံမှာတောင်းခံနေခြင်းဖြစ်ပါတယ်ခင်ဗျာမနေ့ကပဲရက်ွက်ရုံမှာအစည်းအဝေးရှိလို့သွားတာပါစစ်မှုထမ်းမှုအတွက်စည်ရင်ကောက်တာအိမ်မှာအသက်ပြည့်တဲ့ဗနယောက်ရှိတယ်လဲပေါ့နော်အဲ့ဒါကျွန်တော်တို့စစ်စင်းနေရလို့တွေ့ရှိရပါတယ်မန္တလေးမြို့စိန်ပန်းလမ်းနေအမျိုးသားတူကနေတော့မှပြောပြထားတာဖြစ်ပါတယ်အဲ့တော့အကြမ်းဖက်စစ်ကောင်စီတွေဘက်ကနိုင်ငံရေးကိုနိုင်ငံရေးနဲ့အပြည့်မရှာဘူးတိုက်ပွဲကိုတိုက်ပွဲနဲ့ပတ်သက်ပြီးတော့မှနီးလန့်တကြအပြည့်မရှာဘဲနဲ့သူ့ရဲ့လက်အောက်မှာရှိနေတဲ့သူတွေဝေစားမြစားပုံစံမျိုးတွေနဲ့အပြည့်သွားချတာအဲ့ဒါစစ်မှန်တဲ့အပြည့်မဟုတ်ပါဘူးမင်းတို့လည်းလက်စားကြငါ့ကိုမေးကိုမမင်းနဲ့အကြမ်းဖက်စစ်ကောင်စီတွေဘက်ကသိတယ်မလားမင်းတို့လည်းအောက်မှာလက်စားကြကွာစားချင်တဲ့ကောင်စားနောက်မင်းတို့အောက်မှာလက်ယူခြင်းနဲ့ကောင်းရယူမင်းတို့ကွာကြီးကျက်ပြီးတော့မှဝေခဲစားတော့ကြပြီလို့ရှိရင်ငါတို့အထက်ဘက်ကိုလည်းပို့နိုင်တယ်တော့ပို့ကွာနော်လှုပ်ချအဲ့ဒီနီလန်းနဲ့တို့အပြေရှာတာအဲ့ဒါနိုင်ငံရေးလည်းမဟုတ်ဘူးအဲ့ဒါစစ်ရေးလည်းမဟုတ်ဘူးအဲ့ဒါလက်စားတယ်လို့ခေါ်တယ်နော်အဲ့ဒါလက်စားတယ်အဲ့ဒါရှေ့တန်းမှာရောက်နေတဲ့စစ်သားတွေရဘဝတွေကိုမှအာမနာဒီကောင်တွေအဲ့လိုမျိုးလုပ်နေကြတာအဲ့ဒါလက်စားတယ်လို့ခေါ်တယ်အဲ့ဒီစနစ်ကစားကျွန်တော်တို့တွေကဒီຫນွေဥတော်လိုင်းမှာတိုက်ထုတ်ပြီးတော့မှဒီအတွင်းထဲမှာရှိနေတက်မတော်ရဲ့မကောင်းမချင်းတဲ့အဲမကောင်းမသိတဲ့အရာတွေအားလုံးပြန်ဖော်ထုတ်ပြီးတော့မှပြန်လည်ရှင်းလင်းပြီးတော့မှလုပ်ပေးရမှာဖြစ်ပါတယ်လို့ဒါကျွန်တော်ပြောချင်ပါတယ်နော်အဲ့တော့အဆုံးထိနားထောင်ပါကျွန်တော်တို့ပြည်တွင်းသတင်းအကြောင်းအရာလေးတွေပြောနေတာဖြစ်တဲ့အတွက်ကြောင့်အဆုံးထိနားထောင်ပါတချို့သောအရာတွေမိကုန်းနေမိတဲ့အရာတွေရှိတယ်အဆုံးထိနားထောင်ပါလို့ပဲကျွန်တော်ပြောချင်တယ်။နော်။ပြည်ရင်းရဲ့အကြောင်းအရာတွေကိုပြောနေတာဖြစ်ပါတယ်။အခုမှဝင်လာတာဖြစ်ပေါ်များမယ်။အခုမှမေးခွန်းလာပြီးတဲ့သူတွေကအခုမှဝင်လာတဲ့သူတွေဖြစ်ပေါ်များမယ်။နော်အစနဲ့သူတို့ကြည့်တဲ့အဖွဲတော်မဖြစ်တာ။အခုမှကမဝင်လာပြီးတော့မှမေးခွန်းတွေလာမေးတဲ့ပုံကူတွေပဲဖြစ်ပေါ်များ။အဲ့တော့အခုမှဝင်လာပြီးတော့မှမေးခွန်းမေးတဲ့သူတွေကတော့စောင့်ပါ။ဘာဖြစ်လို့လဲဆိုတော့အရှိမကျွန်တော်တို့ကအများကြီးပြောခဲ့ပြီးသွားပြီဖြစ်တဲ့အတွက်ကြောင့်အခုကပြည်ရင်းနဲ့ပတ်သက်တဲ့သတင်းတွေကိုကျွန်တော်တို့ကစပီအောင်လုပ်ပေးတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်အဆုံးထိနားထောင်ပါ။ကျွန်တော်တို့ခင်ဗျားတို့ရေးတဲ့မိကုန်းတွေမြင်ပါတယ်အားလုံးပြီးလို့ရှင်ပြောပြပါမယ်လို့ပဲပြောချင်ပါတယ်เนาะအခုဆက်လက်ပြီးတော့မှာကျွန်တော်တို့ calling နဲ့ပတ်သက်ပြီးတော့မှာတည်ရတဲ့သတင်းတွေကိုဒါကျွန်တော်တို့ပြောပြပါမယ် calling မြို့ခန္ဓာကြီးရမှာတိုက်ပွဲတွေဖြစ်ပါတယ်အဲ့ဒီတိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီတွေဘက်က3ဦးသေဆုံးပြီးတော့မှာလက်နက်တချို့သိမ်းဆည်းရမိတယ်လို့သိရပါတယ်ခင်ဗျာစကိုင်းတိုင်းဒေသကြီးရဲ့အထက်ပိုင်းမှာရှိနေတဲ့ဒါကျွန်တော်တို့ရွှေဘိုအင်းတော်မြေကြီးနားလမ်းပိုင်းကောလင်းမျိုးနဲ့အရှိဘက်ချမ်းမှာရှိနေတဲ့ခန္ဓာကျွေးရမှာအချမ်းမဲ့စစ်ကောင်စီတပ်နဲ့ကာကွယ်ရေးတပ်ဖွဲ့တွေဟာဆိုလို့ရှိရင်တော့တုံးရဆက်တိုက်ပွဲတွေဟာပြင်းထန်စွာဖြစ်ခဲ့ပါတယ်။အဲ့လိုပြင်းထန်စွာဖြစ်ခဲ့တဲ့အထားမှာအချမ်းမဲ့စစ်ကောင်စီတွေဘက်ကကြာဆုံးပါတယ်။နော်။အဲ့တော့အချမ်းမဲ့စစ်ကောင်စီဘက်က3ထောင်ကြာဆုံးပါတယ်နော်။3 MA3 တပ်လက်နဲ့အတူကင်းထောက်ဒရုန်းတစ်စီးငချင်းမီတပ်လက်နဲ့ခရဲတချို့သိသိရမိခဲ့တယ်လို့ကောလင်းခရဲအမတ်1တရင်ကနေပြောမှမနေ့ကမတ်လ9ရက်နေ့မှာတရားဝင်တရင်ထုတ်ပြန်ခဲ့ပြီးသွားပါပြီခင်ဗျာဘာကရချောက်ကင်းကနေပြီးတော့မှအချမ်းမဲ့စစ်ကောင်စီတွေဘက်ကစစ်သားတူထွက်ပြေးပါတယ်အချမ်းမဲ့စစ်ကောင်စီစစ်တပ်ဘက်ကနေပြီးတော့မှပြစ်မိတ်ပေးလိုက်တာလိုက်ရှာနေတယ်လို့သိရပါတယ်ခင်ဗျာရန်ကုန်တိုင်းစိုင်းနှောင်းမြို့နယ်ဘာကရချောင်းကင်းအပေါ်ထက်မှစောင့်နေတဲ့စစ်သားတူဟာထွက်ပြေးသွားပါပြီအဲ့ဒီထွက်ပြေးသွားတဲ့ပြစ်စင်နဲ့ပတ်သက်ပြီးအချမ်းမဲ့စစ်ကောင်စီတွေဘက်ကနေပြီးတော့မှပြစ်မိတ်ပေးထားတယ်တဲ့လိုက်လံရှာဖွေနေလို့သိရပါတယ်စစ်သားမလ2ရက်နေ့ကထွက်ပြေးသွားရတာပါလက်နက်ပါသွားတယ်လို့သိရပါတယ်စမ်းချောင်းမြို့နယ်အတွင်းမှာရှိရဲတရင်အရေးမြစ်တွေထမ်းနေသိရပါတယ်ခင်ဗျအဲ့တော့စမ်းချောင်းအပိုင်းပေါ့နော်ဘာကရမီးပွိုင်းမှာအပေါ်ဆုံးထက်မှာကင်းကြတာဖြစ်ပါတယ်အဲ့ဒီကင်းကနှစ်ထက်ပါအောက်ထက်မှာလည်းစစ်သားအုပ်ရှိတယ်လက်နက်ပါသွားတယ်အသေးအတန်လိုက်ရှာနေကြပါတယ်လို့သိရပါတယ်ခင်ဗျကဲပြေးကုန်ပြီနော်သဘောပေါက်တဲ့သူတွေကလက်ကုန်ပြီ။သဘောပေါက်တဲ့သူတွေကဒိုးကုန်ပြီ။နော်သတင်းရတော့အရန်ကောင်းတယ်နော်။သဘောပေါက်တဲ့သူတွေကတော့နားလဲတဲ့သူတွေကတော့အမြင်ဒိုးကုန်ပြီ
စစ်စင်ရီကာလာတွေအတွင်းမှာလိုက်နိုင်ရမယ့်ကန့်သတ်ချက်တွေအမိန့်တွေကိုယူသိမ်းရကြောင်း DNA တွေကနေပေါ်မှာထုတ်ပြန်လာတာကိုတွေ့ရပါတယ်ခင်ဗျ DNA တွေထိန်းချုပ်ထားတဲ့မြို့ခုနှစ်မြို့အတွင်းမှာစီမံအုပ်ချုပ်ရေးလုပ်ငန်းများထိုက်တင့်စွာလဲပတ်နိုင်ပြီဖြစ်တဲ့အတွက်ကြောင့်ဆယ်လပိုင်း28ရက်နေ့စစ်စင်ရီကာလာမှာညမထွက်ရအမိန့်အပါဝင်လိုက်နိုင်ရမယ့်ကန့်သတ်ချက်အမိန့်တွေကိုပြန်လည်ပြီးတော့မှယူသိမ်းလိုက်ပါပြီလို့ DNA တွေကယနေ့မန္တလေး6ရက်နေ့မှာတရားဝင်ထုတ်ပြန်လိုက်ပါပြီရမန်နဲ့အော်တိုဘာလ28ရက်နေ့မှာမြောက်ပိုင်းကြီးတော်မဟာမိတ်သုံးဖွဲ့ဟာဆယ်လပိုင်း28မြောက်ပိုင်းမြို့ရှိ16မြို့ကိုထိန်းချုပ်နိုင်ခဲ့ပါတယ်အစုဝမြို့16မြို့အနက် DNA တွေကမိုင်းလုံးမိုင်းကောနံပါတ်2နမ်ဆန်မန်တုံကွက်ခိုင်နဲ့နမ်ခမ်းမြို့တွေကိုထိန်းချုပ်ထားနိုင်ခဲ့ပါတယ်တရားဥပဒေစိုးမိုးရေးနဲ့အုပ်ချုပ်ရေးလုပ်ငန်းများလဲပတ်ဖို့ရန်အတွက်ညမထွက်ရအမိန့်နဲ့ကန့်သတ်ချက်များထုတ်ပြန်ပြခြင်းဖြစ်ပါတယ်အဲ့ဒီအရာတွေနဲ့ပတ်သက်ပြီးတော့မှဒီနေ့မှာတော့ပြန်လည်ပြီးတော့မှရုပ်သိမ်းလိုက်ပြီးဆိုတဲ့အကြောင်းကို DNA နေကနေတော့မှတရားဝင်ပြန်လဲပြောမှထုတ်ပြန်လိုက်ပြီးဆိုတဲ့တင်ဖြစ်ပါတယ်ခင်ဗျာရခိုင်တပ်တော်ထံခေလုံလာတဲ့သူတွေကိုကာကရှင်ရဲ့ဆန္ဒမပါဘဲနဲ့စစ်မှုထမ်းခိုင်းမှာမဟုတ်ပါဘူးဆိုပြီးတော့မှကျွန်တော်တို့ကြေညာချက်တွေထွက်ပေါ်လာပါပြီခင်ဗျာမြန်မာနိုင်ငံမှာတရားမဝင်အကြမ်းစစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကြောင့်ရခိုင်တပ်တော်ရဲ့ထင်းကျောက်ဒေသတွေကိုလာရောက်ခေလုံကြသူတွေသူတို့ရဲ့သဘောဆန္ဒမပါဘဲနဲ့စစ်မှုထမ်းခိုင်းမှာမဟုတ်ပါဘူး။ရခိုင်တပ်တော်ရဲ့ပြောရေးဆိုခွင့်ရရှိသူဦးခိုင်ဒုက္ခကနေပြောမှာဒီကြောင်းတရားကိုရှင်းလင်းပြသထားပါရယ်။စစ်မှုထမ်းဥတွေကြောင်းထွက်ပြေးလာတဲ့ဘယ်သူကိုမဆိုစစ်ရာဇဝတ်မှုဘယ်သူမဆိုပေါ့နော်။ရာဇဝတ်မှုကျွလွန်ထားတဲ့ပုံကမဟုတ်ရင်လူကောင်းသူကောင်းဖူသည်မြကိုကျွန်တော်တို့အားလုံးကိုလက်ခံပါရယ်။တန်းနိုင်တည်းမြကိုလည်းကုညီဆောက်ရှောက်သွားပါမယ်တဲ့။နောက်တစ်ခုကသက်ဆိုင်ရာကာယကရှင်တွေရဲ့ဆန္ဒမပါဘဲနဲ့ဘယ်သူဦးတယောက်ကိုမှလည်းအတင်းအကျပ်စစ်မှုထမ်းခိုင်းမှာမဟုတ်ပါဘူးလို့သိရပါတယ်ခင်ဗျာ။ကောင်းရနော်။ရခိုင်ပြည်ဘက်ကိုသွားတဲ့သူတွေအားလုံးဟလာ ဆက်လက်ပြီးတော့မှာ PNLA ကနေပြီးတော့မှာ PNLA တော့ဖြစ်သွားပြီ PLA လို့ခေါ်ပါတယ်ခင်ဗျာเนาะအဲ့တော့ PLA ကပြူစိုးရီစစ်ကြောင်းကိုတိုက်ခိုက်ကြောင်းပြူလေးဥခန့်တိုက်ဆုံနိုင်တယ်လို့သိရတဲ့သတင်းကိုလည်းစပီအောင်လုပ်ပေးပါမယ်။စကိုင်းတိုင်းဒေသကြီး30မြို့နယ်မှာတောင်ပိုင်းမှာပြူစိုးရီစစ်ကြောင်းကို PLA ကစောင့်ယူတိုက်ခိုက်လိုက်ပါတယ်။ပြူစိုးတီလေးဥခန့်တိုက်ဆုံနိုင်ပါတယ်။ PLA မှာရဲဘော်တို့ကနေပြီးတော့မှာသတင်းမီဒီယာတွေကိုပြောပြထားပြီးသွားပါပြီ။မလ9ရက်နေ့ကမနက်9နိုင်ခွဲကတော့30မြို့ကနေကမ်ပလူမြို့ဘက်ကိုပြန်လာတဲ့ဥဝတဝါရဲ့ပြူစော်ဒီစစ်ချောင်းပြီးရဲ့ဥဝတဝါရဲ့เนาะပြူစော်ဒီစစ်ချောင်းကို PLA နဲ့မဟာမိတ်ပူးပေါင်းတပ်တွေကကြားဖြတ်အောင်မြင်စွာတိုက်ခိုက်နိုင်ခဲ့ခြင်းဖြစ်တယ်လို့ဒါကျွန်တော်တို့သိရပါတယ်ခင်ဗျာဒီချိန်မှာကျွန်တော်တို့ကဏ္ဍမျိုးနဲ့ပတ်သက်ပြီးတော့မှနောက်ဆုံးသိရတဲ့စီရေးချင်းတွေကိုပြောပြပြီးတော့မှဖြစ်ပါတယ်ကဏ္ဍမျိုးနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒီနေ့ညပိုင်းမှာနောက်ဆုံးသိရတာကတော့အကြမ်းမဲ့စစ်ကောင်စီကဓာတုပေဒဘုံတွေကိုအတုံးပြပြီးတော့မှကဏ္ဍီမျိုးကိုတိုက်ခိုက်နေတယ်လို့သိရပါတယ်။ရခိုင်ပြည်မှာဆိုလို့ရှိရင်လည်းရန်ပြန်ကျုံကိုတိုက်ခိုက်ခဲ့တာတွေ့ရတယ်။နော်။အဲ့တော့ကဏ္ဍီမျိုးတရင်ကိုပြောနေတဲ့အတွက်ကြောင့်ကဏ္ဍီမျိုးအကြောင်းကိုအုံနောက်တယ်ထက်။ကဏ္ဍီမျိုးမှာဓာတုပေဒဘုံကိုအတုံးပြပြီးတော့မှအကြမ်းမဲ့စစ်ကောင်စီကတိုက်ခိုက်နေတဲ့ဆိုတဲ့တရင်ကိုပြောနေတာ။အဲ့ဒါအရေးကြီးတယ်။သဘောပေါက်လားမသိဘူး။သဘောပေါက်လား။ခင်ဗျားသဘောပေါက်လား။သဘောပေါက်တယ်နော်။မြန်မာစကားနဲ့ပဲကျွန်တော်တို့ကပြောပြတာဖြစ်တယ်အဲ့ဒီအရာကိုအုံနောက်ထဲမှာထည့်เนาะကျွန်တော်တို့ကတွန်လိုင်းလုပ်နေတာပုံကိုတူဦးတယောက်ရဲ့နာမည်ကောင်းသားကြီးအတွက်အလုပ်နေတာမဟုတ်ဘူးသဘောပေါက်လားခင်ဗျားဒီအချိန်မှာပုံကိုတူဦးတယောက်ရဲ့နာမည်ကိုလာမမေးနဲ့လက်ရှိမြေပြင်မှာဓာတုဗေဒအသုံးပြုပြီးတော့မှတိုက်ခိုက်ခံရတဲ့မြို့အကြောင်းခင်ဗျားတို့အုံနောက်ထဲထည့်သဘောပေါက်လားပုံကိုတူဦးတယောက်ကောင်းသားကြီးအတွက်ကျွန်တော်တွန်လိုင်းလုပ်နေတာမဟုတ်ပုံကိုတူဦးတယောက်ကောင်းသားကြီးအတွက်လက်နက်ကင်နေတာမဟုတ်ဘူးခင်ဗျားတို့မေးခြင်းလို့ရှိရင်ပြည်သူအတွက်မေးမြို့အတွက်မေးဒေသအတွက်မေးကျွန်တော်ပြောနားလည်လားမသိဟုတ်တယ်နော်အဆင်ပြေပါပဲနော်အဲ့တော့အကြမ်းမဲ့စစ်ကောင်စီကဓာတုပေဒဘုံအသွင်းပြုတ်ပြီးတော့မှကန်တီမျိုးကိုတိုက်ခိုက်ပါတယ်စကိုင်းတိုင်းဒေသကြီးရင်းမာပင်ခရိုင်ချင်းတွင်းမြစ်အနောက်ဘက်ကမ်းမှာရှိနေတဲ့ကန်တီမျိုးကိုအကြမ်းမဲ့စစ်ကောင်စီဘက်ကမနေ့ကမတ်လ9ရက်နေ့မွန်းလွဲ3နိုင်တုန်းကဓာတုပေဒဘုံကိုအသွင်းပြုတ်ပြီးတော့မှတိုက်ခိုက်လာပါတယ်နော်မျိုးသိမ့်တိုက်ပွဲမှာပါဝင်နေတဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့တွေကတပ်ဖွဲ့ဝင်တဦးကနေပြီးတော့မှပြောပြထားပါတယ်ခင်ဗျာပြီးခဲ့တဲ့မန္တလေး2ရက်နေ့မနက်4နာရီကနေစတင်ပြီးတော့ဒေသကာကွယ်ရေးတပ်ဖွဲ့တွေကကန်ဒီမျိုးမှာရှိနေတဲ့ရဲစခန်းအထွေထွေအုပ်ချုပ်ရေးယုံအထက်တန်းကျောင်း
ရွှေစည်းကုံတာပေါ်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့များနဲ့ပြည်စော်ရီများအားကောင်းတဲ့ရည်လက်ကျွန်းကြီးရွာတွေကိုတပြိုင်တည်းတည်းဝန်ရောက်တိုက်ခိုက်ခဲ့ခြင်းဖြစ်ပါတယ်။နော်ညိုင်ဘက်ကိုစစ်ကြောင်းထိုးလာတဲ့အကြမ်းမဲ့စစ်ကောင်စီတွေဘက်ကစစ်ကြောင်းတွေဟာ၃ကြိမ်မိုင်းဆွဲခံရပြီးတော့မှ9ဦးထက်မနည်းသေဆုံးသွားကြတယ်လို့သိရပါတယ်။မကွေးတိုင်းမြိုင်မြို့နယ်ဘက်ကိုစစ်ကြောင်းထိုးလာတဲ့အကြမ်းမဲ့စစ်ကောင်စီတွေဘက်ကစစ်ကြောင်းတွေဟာ၃ကြိမ်တန်တိုင်မိုင်းဆွဲတိုက်ခတ်ခံရပါတယ်။အဲ့ဒီမှာအကြမ်းမဲ့စစ်ကောင်စီတွေဘက်ကစစ်သားတွေဟာဆိုလို့ရှိရင်ကျွန်တော်တို့9ဦးထက်မနည်းသေဆုံးတယ်လို့သိရပါတယ်။မကွေးတိုင်းမြိုင်မြို့နယ်ဘက်ကိုစစ်ကြောင်းထိုးလာတဲ့စစ်ကြောင်းတပ်ကိုအဲ့ရထဲပဲ၃ကြိမ်မိုင်းဆွဲတိုက်ခိုက်နိုင်ခဲ့တယ်လို့သိရပါတယ်။အကြမ်းမဲ့စစ်ကောင်စီတွေဘက်ကစစ်သား9ဦးတမန်နဲ့တိတ်ဆုံးသွားတယ်လို့သိရပါတယ်။ပကောက်ကူမြို့မှာနေပြီးတော့မှမြိုင်မြို့ဘက်ကိုလာတဲ့အင်အား150ဝန်းကျင်လောက်ပါတဲ့စစ်ကြောင်းကိုကမမျိုးနဲ့မြိုင်မျိုးနဲ့အတွင်းမှာရှိနေတဲ့ပြူစောထီတွေကနေနဲ့ပတ်သက်တဲ့ခြေရွာအချားမှာပဲမနက်9ရက်နေ့မနက်စင်တိုင်းဝန်းကျင်လောက်မှာတစ်ချိန်ညနေ4နာရီခန့်မှာတစ်ချိန်ပကောက်ကူမြို့နဲ့အတွင်းမှာညနေ6နာရီမှာတစ်ချိန်မိုင်းဆွဲတိုက်ခိုက်နိုင်ခဲ့ခြင်းဖြစ်တယ်လို့မြိုင်ပကပထံကနေပြောမှသိရပါတယ်ခင်ဗျာပကူးတိုင်းနဲ့ပတ်သက်တဲ့သတင်းမှာရီတာရှင်မျိုးနဲ့ဘက်ကိုညဘက်ဝင်လာတဲ့အကြမ်းမဲ့စစ်ကောင်စီတွေနဲ့ပတ်သက်တဲ့စစ်ကားမိုင်းဆွဲတိုက်ခိုက်ခံရပါတယ်သုံးသိပါတယ်ခင်ဗျာပကူးတိုင်းရီတာရှင်မျိုးအတွင်းမှာအကြမ်းမဲ့စစ်ကောင်စီတွေဘက်ကနေပြောမှကားတစ်စီးမိုင်းဆွဲတိုက်ခိုက်ခံရပါတယ်ကားပေါ်မှာပါလာတဲ့အကြမ်းမဲ့စစ်ကောင်စီတွေဘက်ကစစ်သား3ဦးဒါတိတ်ဆုံးတယ်လို့သိရပါတယ်ခင်ဗျာမလ၄ရက်နေ့ည9:45မိနစ်ဝင်းချင်းမှာရေဒါရှင်မျိုးနဲ့အတွင်းမှာကျူဆူပါတယ်ဆိုရယ်ဆိုင်းပုံအနီးမှာရန်ကုန်မန္တလေးလမ်းပိုင်းမှာစွာမျိုးနဲ့တကယ်ရမှတစည်းပေါ့နော်စစ်သား၃ဦးကလိုက်ပါလာတဲ့ကရှေ့ထွက်မိုင်းဖြစ်ဖောက်ခွဲတိုက်ခိုက်ခံရပါတယ်လို့သိရပါတယ်ခင်ဗျာကိုထွန်းတော်နဲ့အတန်စပီကာအကုန်တူးတာတောင်းနဲ့တူတူလေးပဲကြားရတယ်တဲ့အကိုတို့ရဲ့ဖုန်းကနေပြီးတော့မှဖြစ်တာလားကျွန်တော်တို့စီကဖြစ်တာလားဆိုတော့ကျွန်တော်စစ်ပေးမယ်ဒီမှာကြည့်နော်ကိုထွန်းတော်ရဲ့ဖုန်းကမကောင်းတာပါကိုထွန်းတော်ရဲ့ဖုန်းကို reset ပြန်ချလိုက်ပါကျွန်တော်တို့ရဲ့ဖုန်းဒီမှာအတန်ကျဲပါတယ်အဲ့တော့ကိုထွန်းရဲ့ဖုန်းကို reset ပြန်ချလိုက်ပါလို့ကျွန်တော်ပြောချင်ပါတယ်ဒီပြဿနာကိုထွန်းရဲ့ဖုန်းမှာဖြစ်တာပါကျွန်တော်ရဲ့ဒီမှာရပါတယ်โอเคနော်ကဲဒီနေ့ညမှာကျွန်တော်တို့နောက်ဆုံးရရှိထားတဲ့ breaking news နဲ့ပတ်သက်ပြီးတော့မှပြောချင်ပါတယ်ကဲအားလုံးနောက်ဆုံးဒီနေ့ညမှာရရှိထားတဲ့သတင်းတွေကိုသိချင်ပါသလားမနေ့ကမှဟာဒီတင်းနေတာတက်လာပြီဒီတင်းနေတာကဲပြောမယ်ကန်ဒီမျိုးကိုတော်လိုင်းတက်တွေကတိမ့်ပိုက်လိုက်ပါပြီကဲကန်ဒီမျိုးစိုးအောင်တော့ကန်ဒီမျိုးစိုးအောင်တော့ကန်ဒီမျိုးစိုးအောင်သွားပါပြီနော် breaking news ပါဒီ live ကိုကြည့်နေတဲ့အချိန်အတွင်းမှာပဲဒီ live ကိုကြည့်နေတဲ့အချိန်အတွင်းမှာပဲကန်ဒီမျိုးကကန်ဒီမျိုးကစိုးအောင်ဖြစ်သွားပါပြီ။ကန်ဒီမျိုးကိုတော်လိုင်းတက်တွေကအောင်မြင်စွာနဲ့တိမ့်ပိုက်ရရှိသွားပါပြီခင်ဗျာ။ကန်ဒီမျိုးမှာရှိနေတဲ့အကြမ်းမဲ့စစ်ကောင်စီတပ်စခန်းတွေကိုတော်လိုင်းတက်တွေကနော်မလ၂ရက်နေ့မှာတိုက်ခိုက်တိမ့်ပိုက်နိုင်ခဲ့ပါတယ်။ဒီနေ့မှာအပီးအသက်ထိန်းချုပ်လိုက်ပြီဖြစ်ပါတယ်။စစ်ခွေးဆယ်ကောင်အရှင်ဖမ်းမိထားပါတယ်။အာစစ်ခွေးဆယ်ကောင်နဲ့ဝေစစ်ကွေးဆယ်ကောင်နဲ့ဝေးစစ်ကွေးဆယ်ကောင်နဲ့ဝေး breaking news နော်ကန်ဒီမျိုးကိုတိမ့်ပိုက်လိုက်ပြီပြည်သူကာကွယ်တပ်တွေကတိမ့်ပိုက်လိုက်ပြီအကြမ်းမဲ့စစ်ကောင်စီတွေဘက်ကစစ်ခွေးဆယ်ကောင်ဘယ်နာလဲအဲ့မျိုးကလည်းဘယ်နာလဲအဲ့မျိုးလဲကန်ဒီမျိုးတော့မသိဘူးလားဒုက္ခပဲအဲ့တော့ကန်ဒီမျိုးကိုအကြမ်းမဲ့စစ်ကောင်စီစခန်းနေကိုတော်လိုင်းတပ်တွေကမတ်လ2ရက်နေ့မှာစတင်တိုက်ခိုက်ခဲ့ပြီးတော့ယနေ့မှာအပြစ်တထိန်းချုပ်လိုက်ပါပြီအကြမ်းမဲ့စစ်ကောင်စီတွေဘက်ကစစ်ခွေးစေကောင်အရှင်ဖမ်းမိထားပါတယ်တိုက်ပွဲအခြေအနေမလာတဲ့အတွက်ကြောင့်အကြမ်းမဲ့စစ်ကောင်တွေတပ်ဖွဲ့ဝင်အချို့ကရည်ရင်နဲ့ပေါ့နော်မြေကျောင်းအတိုင်းထွက်ပြေးဖို့အတွက်ကြံစီတော်ညာလည်းပဲအဖမ်းခံရတာဖြစ်ပါတယ်တဲ့သူတို့ကရည်ရင်နဲ့သူတို့ကထွက်ပြေးဖို့အတွက်ကြံလိုက်သေးတယ်အဲထွက်ပြေးဖို့အတွက်ကြံနေတဲ့အချိန်အတွင်းမှာပဲတခါတယ်သူတို့ဖမ်းခံရတာဖြစ်ပါတယ်ခင်ဗျာ
ကဲဒီ live ကိုကြည့်နေတဲ့အချိန်တွင်းမှာပဲကန်ဒီမျိုးစိုးအောင်ဖြစ်သွားပြီနော်ကန်ဒီမျိုးတိုက်ပွဲစတင်ပြီးတဲ့နောက်အချမ်းမစစ်ကောင်စီတပ်ကရဲစခန်းထွေအုပ်ယုံမှာအထိုင်ကျခန်းစစ်တွေပြင်ထားပါတယ်ကြံစစ်ကောင်စီတပ်တွေကတော့ဖျားကုန်းမောက်ကိုပြေးပြီးတော့မှခုခံစစ်ဆိုင်ခဲ့ကြောင်းသိရပါတယ်ခင်ဗျာကဲ good news ပါဝမ်းသာပါတယ်ကြားရတယ်ဆက်လက်ပြီးတိုက်ပွဲများအောင်မြင်ပါစေတဲ့ okay ဒီ live ကိုကြည့်နေတဲ့အချိန်တွင်းမှာပဲကန်ဒီမျိုးကစိုးအောင်ဖြစ်သွားတယ်နော်မိုက်တယ်နော်မိဘညီကိုမောင်တို့များခင်ဗျာအေးအေးသိမ့်ပိုက်လိုက်တဲ့လက်နက်တရားမနှဲမနှောပဲအများကြီးပဲရရှိထားပါတယ်ကျွန်တော်တို့လုံခြုံရေးအကြောင်းတော့တရားကိုကျွန်တော်မပြတော့ဘူးเนาะဒါပေမဲ့အေးအေးသိမ့်ထားတဲ့လက်နက်တရားအများကြီးပဲเนาะမကွေးတိုင်းသိမ့်ရင်လားနေပြီးတော့သိမ့်ရင်လားပြောလက်နက်တွေအလုံးလောက်ပဲเนาะမကွေးတိုင်းသိမ့်ရင်လားပဲကူးတိုင်းပြန်သိမ့်ရင်လားရန်ကုန်မြို့ပဲတင်းကျင်သလားပြောလက်နက်တရားတော့လူတလောက်ပြောအများကြီးပဲတကယ်အများကြီးပဲတကယ်အများကြီးကိုအပုံလိုက်ကိုထပ်ပြီးတော့မှတင်းတာအခုဒါပေမဲ့လုံချွေးကြောင့်ကျွန်တော်ဒီဗီဒီယိုလေးမပြတော့ပါဘူးလုံချွေးရှိတဲ့အတွက်ကြောင့်နော now တဲ့သတင်းကောင်းတစ်ခုကတော့တော်လိုင်းတက်ဖွဲ့ဝင်တွေဟာမဟာမိတ်တွေပူပေါင်းပြီးတော့မှပူပြီးတော့မှပါဝင်လာကြပါပြီဒါကလည်းသတင်းကောင်းတစ်ခုပါပဲ Chin Different Force Comeback ကနေပြီးတော့မှချင်းညီတော်အဖွဲ့အဝင်တွေအဖြစ်ပူပေါင်းသွားပြီလို့သိရပါတယ်ဆလိုက်စိတ်ဘွားလာမယ်ဆိုတာနဲ့ညီညွတ်ကုန်တဲ့အမျိုးတွေလေအလဲမိုက်တယ်နော်အဲ့တော့ဘာပဲဖြစ်ဖြစ်ပါဒါကျွန်တော်တို့ဒါအရင်ညီညွတ်ကြတယ်ပေါ့နော်ညီညွတ်ရမယ်လीနော်အားလုံးပူပေါင်းကြပါအားလုံးပူပေါင်းပြီးတော့မှကျွန်တော်တို့သွားကြပါလို့ပြောချင်ပါတယ်အဲ့တော့ဒီနေ့ညနောက်ဆုံးသိရတာကတော့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့အတိုင်းဝိုင်းတွေကအများကြီးသူတို့အထက်ပိုင်းတွေကိုမေးခွန်းတွေပြန်မေးပါပြီမေးရမယ်မေးရမယ်ခင်ဗျားတို့ Telegram မှာပဲမမေးနဲ့ comment တွေပါလည်းမမေးနဲ့ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီအဖွဲ့ဝင်တော့နိုင်ငံတော်စီမံကောင်စီကိုတာဝန်ယူထားတဲ့အဖွဲ့တွေတတ်တတ်ခိုင်တော့အုပ်စုတွေကစားအကုန်ခေါ်ပါနော်နိုင်ငံတော်စီမံကောင်စီတဲမှာအဲ NCA လက်မှတ်ထိုးထားတဲ့အုပ်စုတွေအသင်းအဖွဲ့တွေအကုန်ပြန်ခေါ်ပြီးတော့မှသူတို့နဲ့ရှင်းထဲမှာရောက်နေတဲ့တပ်မတော်သားတွေနဲ့နော်ဗိုလ်မှူးတွေအတိုင်းဗိုလ်မှူးချုပ်တွေနောက်ပြီးတော့မှစစ်သားတွေအကုန်လုံးအားလုံးအလွတ်တန်းသဘောမျိုးလိုက်လွင့်ပြီးတော့မှ international level အကုန်ချပြဆွေးနွေးကြပြောကြဆိုကြအဲ့ဒါကိုအကြမ်းမဲ့စစ်ကောင်စီဘက်ကနေပြီးတော့မှဖြေရှင်းနိုင်စမ်းရှိမှခင်ဗျားတို့စစ်တိုက်အကြမ်းမဲ့စစ်ကောင်စီဘက်ကအဲ့ဒါကိုကိုလက်အောက်မှာရှိနေတဲ့တပ်မတော်သားတွေရဲ့ဖြေမေကွန်ပြန်ထုတ်တာကိုမဖြေနိုင်ဘူးဆိုလို့ရှင်အဲ့နိုင်ငံတော်ကောင်စီမှာပါဝင်တဲ့အဖွဲ့တွေအားလုံးခင်ဗျားတို့အကုန်လုံးဖမ်းမလိုက်။ဘာမှုနဲ့ဖမ်းမလဲဆိုတော့တမရော်သားတွေရဲ့ကိုအလွဲသုံးစားလုံးမှုနဲ့ဖမ်းချပလိုက်။အကုန်လုံးဖမ်းလိုက်။သိလား။အကုန်လုံးဖမ်းလိုက်။မျက်နှာထောက်စရာမလိုဘူး။ဘာဖြစ်လို့လဲဆိုတော့တမရော်မှာအခုသူတို့ရဲ့နိုင်ငံတော်စီမံကောင်စီကြောင့်ခင်ဗျားတို့ဆုံးရှုံးခဲ့ရတာတွေနစ်နာခဲ့ရတယ်အများကြီးပဲ။ဟုတ်တယ်မလား။အဲ့ဒီမှာခင်ဗျားတို့ပြည်သူ့ချင်ပတ်ဖြစ်တာအဆိုးဆုံးပဲ။ဟုတ်တယ်နော်။တန်နိုင်ငံရေးရည်နံပြန်ရှာပေးတာပဲခင်ဗျားတို့เนาะစစ်ဆိုတာတိုက်ဆရာမလို့တဲ့ခေတ်ကြီးရောက်နေပြီအဲ့တိုက်ဆရာမလို့တဲ့ခေတ်ကြီးမှာစစ်လာတိုက်ခိုင်းပြီးတော့မှတမတော်ရဲ့ဂုံသိခါတွေညှို့နှောင်းလုပ်တဲ့ဒီအဖွဲ့တွေအားလုံးခင်ဗျားတို့တွေဒီပြန်ပြီးမေးခွန်းပြန်ထုတ်ပါဒီအချိန်မှာကျော်စိုးဦးကတော်တော်လေးကိုသူဒီခေါင်းထောင်နေပါတယ်ဘယ်လိုခေါင်းထောင်လဲဆိုတော့ PDF တီကတဲ့ကျော်စိုးဦးကိုမိဖမ်းဖို့အတွက်စစ်တပ်ပိုင်းအဲ့ဒီတားတွေကနေစင်ခေါ်နေပါတယ်တဲ့ကျော်စိုးဦးကအမေသူ့ PDF တီကဖမ်းဖို့အတွက်မင်းရောကျော်စိုးဦးကိုမင်းရော PDF တီမဖမ်းဘူးကျော်စိုးဦးမင်းရောမင်းတို့စစ်တပ်ထဲကမင်းကိုပြန်ဖမ်းပါကြည့်နေစောင့်ကြည့်လိုက်နော်ဒါအမှန်ကန်သောစကားကျွန်တော်ပြောခဲ့တာနော်မှတ်ထားကျော်စိုးဦးကို PDF တွေမဖမ်းဘူးကျော်စိုးဦးကိုအကြမ်းမဲ့စစ်ကောင်စီတပ်ထဲရပဲပြန်ဖမ်းလိုက်မယ်။ဘာကြောင့်လဲဆိုတော့သူတို့ကြောင့်အများကြီးတပ်သားတွေဒီအများကြီးကြဆုံးခဲ့ရတယ်။တပ်သားတွေဒီ PDF ကိုကျွန်တော်ကအဲတော့ PDF တဲ့ PDF သူတို့အချင်းချင်းရှင်းရမယ့်ကိစ္စတွေရှိတယ်။အဲ့တော့ကျော်စိုးဦးကိုတခါတည်းပြောလိုက်ပါမင်းတို့ PDF တွေကမဖမ်းဘူးလို့မင်းတို့တပ်တွင်းထဲကလူတွေပဲမင်းတို့ပြန်ဖမ်းပါလို့နော်
တော့တက်တွင်းအဲ့ဒီတာတွေကနေမြင်ဟောင်းဝါဟောင်းဝါလုံးနေတဲ့ကျော်စိုးမင်းရဲ့လက်ရှိအခြေအနေကအကြမ်းတ်စစ်ကောင်စီကမင်းကိုအခြေမွေးရိုက်တက်လို့ရတဲ့အဆင့်ဆိုတာနားလည်တာကျော်စိုးညံ့ညံ့ပါလားအဲ့ဒါ तू နားလည်ရမယ်နော် तू စစ်တက်တယ်မှာ तू တော့အော်နေတယ်ဟိုကသူ့အခြေမွေးရိုက်တက်လို့ရတယ်ကျော်စိုးဦးရဲ့နော်လောတကယ်ပြောပြတာအဲ့ဒါအမှန်တရားကျွန်တော်တို့အဲ့ဒါအကြောင်းပြောတာအဲ့ဒါအာဆီယံနိုင်ငံမှာရှိနေတဲ့ဒီကျွန်တော်နိုင်ငံကြီးချင်းနယ်တွေမှာသုံးတဲ့စကားလုံးကအရန်ကောင်းတယ်နော်အာဆီယံမှာဒီ Chinese ပဲဖြစ်ဖြစ်နော်လာအိုပဲဖြစ်ဖြစ်ကမ္ဘောဒီးယားပဲဖြစ်ဖြစ်ဗီယက်နမ်ပဲဖြစ်ဖြစ်ဒီအာဆီယံနိုင်ငံတွေအားလုံးကိုအဲ့နိုင်ငံကြီးချင်းနယ်တွေကစကားတစ်လုံးပဲပြောတယ်ညီကိုမောင်နှမတွေလို့သူတို့ခေါ်တာညီကိုမောင်နှမတွေတဲ့တို့တွေအားလုံးကညီကိုမောင်နှမတွေတဲ့မြန်မာနိုင်ငံကြီးပြောတာလဲညီကိုမောင်တို့မတွေပဲအဲ့ဒီအောက်တန်းကြတာအဲ့ဒီစကားစလော်ဘီတွေကပဲအောက်တန်းကြတာဒီကောင်တွေတော့နိုင်ငံကြီးမဟုတ်ဘူးအဲ့ဒါတို့ကသွေးခွဲတဲ့လမ်းကြောင်းမှာရှိနေတာတိလာတို့ကသွေးခွဲတဲ့လမ်းကြောင်းဘက်ကိုပဲတို့ရွေးတာတကယ်နိုင်ငံကြီးလမ်းကြောင်းတွေမှာအကောလုံးဒီအာဆီယံနိုင်ငံတွေမှာရှိနေတဲ့နိုင်ငံကြီးနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေအကောလုံးတို့သုံးတဲ့စကားလုံးနဲ့ညီကိုမောင်တို့မတွေပဲသုံးတယ်ဒီကောင်တွေကတမင်တတ်တ်ကိုသွေးခွဲတဲ့အုပ်စုအဲ့ဒါစစ်တပ်အတွက်အကြီးမားဆုံးသောရန်သူတွေပဲကျော်စိုးဦးတို့ကျော်မျိုးမင်းတို့သစင်ဦးတို့ဟန်ငင်းဦးတို့ဘာညွန်းတို့เนาะအဲ့ဒါတပ်မတော်ရဲ့အနည်းဆုံးရန်သူတွေပဲကျွန်တော်ပြောတဲ့စကားမြဲမြတ်မှတ်တာခင်ဗျားတို့၃နှစ်တာကာလအတွင်းမှာခင်ဗျားတို့တပ်မတော်တွေအစိမ့်စိမ့်အောင်မှစုပ်ပြတ်တက်ပြီးတော့မှပြည်သူလူထုနဲ့တွေးတွေကွဲတိုင်းတိုင်းနဲ့တွေးတွေကွဲစုပ်ပြတ်တက်သွားတဲ့ဘဝကိုတွန်းပို့ပေးလိုက်တာကျော်စိုးဦးကျော်မျိုးမင်းသစင်ဦးဟန်ငင်းဦးပါညော့ကျော်စွာခင်ဗျားတို့စစ်တပ်ဘက်ကအတိုင်းဝဲနဲ့ပတ်သက်တဲ့ဒီ channel တွေကြောင့်အဲ့ဒါခင်ဗျားတို့ရဲ့အနည်းဆုံးရန်သူပဲမှတ်လားခင်ဗျားတို့လမ်းမှန်ဘယ်တော့မှမပို့ပေးဘူးသုံးနှစ်တာကာလအတွင်းမှာခင်ဗျားတို့သူတို့ရဲ့အာပေါ်တွေသူတို့ရဲ့လမ်းစဉ်တွေအေးအောင်မင်းပါသေးတယ်နော်နောက်ပြမအောင်မင်းပါသေးတယ်မိုးဟင်းပါသေးတယ်နောက်သူတို့ရနေဝင်ချာနဲ့အုပ်စုတွေပေါ့သုံးနှစ်တာကာလတွေမှာခင်ဗျားတို့ဘာအကျိုးရလဲရလဲပြန်ပြေရှိဘာအကျိုးရလဲမမများစစ်သားတွေအလောင်းတွေပုံသွားတာပဲရှိဟုတ်လားမဟုတ်လားသူတို့ရဲ့အာဘော်တွေနဲ့သူတို့ရဲ့အာဘော်တွေကိုနားထောင်လာခဲ့တဲ့သုံးနှစ်အတွင်းမှာခင်ဗျားတို့အောက်ခြေမှာရှိနေတဲ့စစ်သားတွေအကောလုံးအလောင်းတွေတောင်ပုံရာပုံမဖြစ်သွားဘူးလားမဖြစ်သွားဘူးလားဟမ်မဖြစ်သွားဘူးလားလို့တောင်ပုံရပုံမဖြစ်သွားဘူးလားခင်ဗျားတို့အောက်ခြေမှာရှိနေတဲ့စစ်သားတွေနော်သူတို့ကြောင့်ခင်ဗျားတို့တွေအလောင်းတွေတောင်ပုံရပုံဖြစ်သွားတယ်သူတို့ကြောင့်ခင်ဗျားတို့တွေဒီတိုင်းနယ်ပြည်နယ်14ခုမှာချင်ပတ်ဘဝရောက်သွားတယ်သူတို့ကြောင့်ခင်ဗျားတို့တွေဒီဘဝတွေအများကြီးပြတ်သွားတယ်ပြင်ဒီကောင်တွေကတိုင်းပြည်နဲ့ပြည်သူလူထုကိုချစ်လို့လုံနေရလည်းမဟုတ်ဘူးတမတော်ကိုချစ်လို့လုံနေရလည်းမဟုတ်ဘူးအယောအစားရလို့ဒီကောင်တွေလုံနေမှတ်ထားရဲပြန်မှာအေအေကတီးလိုက်တဲ့ MI35 ရဟန်းရင်ပြုတ်ကြခဲတာခင်ဗျားတို့ကြည့်ကြသလားရဲပြန်မှာလीရဲပြန်မှာရကိုင်းပြည်နယ်ရဲပြန်လीရကိုင်းပြည်နယ်ရဲပြန်မှာအေအေကတီးလိုက်တဲ့ MI35 ရဟန်းရင်ပြုတ်ကြခဲတာလीကျွန်တော်မှတ်တမ်းကျွန်တော်ရှိဖို့ရောက်ရှိလို့လာပါပြီရဲပြန်မှာပြုတ်ကြခဲ့တဲ့ရဟန်းရင်ဒီရဟန်းရင်မှာဒီရရဲပြန်းမှာရကိုင်းပြည်နယ်ရဲပြန်းမှာပြုတ်ကြတဲ့ရဟရန်ဒီရဟရဲ့ MI35 နော်သူတို့စကားစအုပ်စုတွေဝတ်ထားတယ်တင်းလေးတွေပါရောက်လာတဲ့တင်းလေးတွေထုတ်ပြတာပါနော်ဒါကရကိုင်းပြည်နယ်ရဲပြန်းမှာပြုတ်ကြခဲ့တဲ့ MI35 ရဟရန်မှာတင်းရကောင်းလိုက်တာနော်
啊，喏，一看比那一边嘛，哦，一看比那一边嘛，哦，南安一说了，阿龙转慢的也不好表白呀，南安一说了，阿龙转慢的也不好表白嘞，表白嘞，他给我表白了，并牛在这里呢，你刚瞧完嘞，对啦，牛在这里呢，你刚瞧完嘞，牛在这里转一批，明阿高龙身上不一样。OK 吧，也别吧，沿别了哈啦，沿别路口了哈啦，这种是个对门表啊啦，沿别嘛，看看，沿别呢，OK，那沿别嘛，给他的 MI35。ရရင်ပြုတ်ကြခဲ့တာနဲ့ပတ်သက်ပြီးတော့မှရှင်းလင်းပြခဲ့ရတာဖြစ်ပါလေ။ကွန်ကရစ်မြို့ရဲ့လက်ရှိအခြေအနေကိုသိချင်ကြပါသလား？ကွန်ကရစ်မြို့နဲ့ပတ်သက်ပြီးတော့မှလက်ရှိအခြေအနေကိုထုတ်ပြပါမယ်။ဒါကွန်ကရစ်မြို့ရဲ့အခြေအနေပါ။အဲ့ဒါကွန်ကရစ်မြို့ရဲ့လက်ရှိအခြေအနေပါ။ဟုတ်ကဲ့။ကွန်ကရစ်မြို့ရဲ့လက်ရှိအခြေအနေပါ။ကျွန်တော်အရင်ရှင်းပြလို့ဇူကာဘတ်တာမှာ18ဇူကာဘတ်တာမှာမနေ့ကသိရမလား။တစ်ကမ္ဘာလုံးဒုက္ခပေးလိုက်တယ်လေ။နော်ကျွန်တော်တော်တော်ရှင်းပြတာအရင်အမောတော်တော်လေးကိုရှင်းရှင်းရှင်းဇူကာဘက်ကမနေ့က18ဧပြီလလောက်ပြလိုက်တာရည်နေရတယ်။ဒါပေမဲ့အဲ့ဒီ live ကိုလည်းအားလုံးအားပေးတဲ့ကြောင့်အများကြီးစုတင်ပါတယ်။မင်းပြားနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့နောက်ဆုံးရရှိထားတဲ့သတင်းကတော့မင်းပြားတိုင်းဘူကိုမဘူမူကြီးမြို့မင်းတန်တဲ့စကခငါအခြေဆိုင်ရာတောင်ကုန်းမြို့နယ်တိုက်ပွဲမှာအချမ်းမဲစစ်ကောင်စီတွေဘက်ကအယောက်30ဝန်းကျင်တိတ်ဆုံးပါတယ်။နော်အဲ့ဒီလောက်ဝင်းကျင်ကိုသတင်းထွက်နေတယ်။အကြမ်းဖက်စစ်ကောင်စီစစ်တပ်ရဲ့စစ်စင်ကုတ်ကဲမှုဌာနချုပ်စကခငါအခြေဆိုင်ရာတောင်ကုန်းမြို့နယ်မှာယနေ့မနက်ပိုင်းမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေမှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်30ဝန်းကျင်ဒါကျွန်တော်တို့တိုက်ဆုံခဲ့တယ်လို့သိရပါတယ်။စီးရီးသတင်းအရင်းမြစ်တွေကထားနေပါဟောသိရပါတယ်ခင်ဗျာ။တဝဲဒေသမှာလည်းပဇင်းတကောင်အနက်နေရမှုေးလာတာကိုတွေ့ရပါတယ်နော်။မြစ်တာနေပြည်တော်ဝိုင်းမှာအချမ်းမဲစစ်ကောင်စီဘက်ကလေကြောင်းနဲ့ပစ်ကတ်တိုက်ခတ်မှုတွေရှိခဲ့ပါတယ်။အဲ့ဒီမှာအချမ်းမဲစစ်ကောင်စီဘက်ကအဲဒီကျွန်တော်တို့ပစင်းတစ်ခုကအမိပိုင်ကိုထိသွားတယ်လို့သိရပါတယ်။ရက်ကန်နဲ့ဘယ်မှာသွားဆင်းလဲဆိုတော့သတင်းကတက်မလာသေးပါဘူး။သွားသူဘယ်နာရက်လဲတော့မသိဘူးနော်။ဆင်းလို့မရဘူးလို့လည်းသတင်းကြားပါတယ်။နော်ဆင်းလို့မရဘူးလို့လည်းသတင်းကြားပါတယ်။မြောက်ပိုင်းညီနောင်နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့သိရတဲ့သတင်းကတော့ညီနောင်သုံးဖွဲ့ကတိမ့်ပိုက်ထားတဲ့မြို့နယ်သုံးခုမှာအကြမ်းမဲ့စစ်ကောင်စီကစီးရီးကြီးညာမှုအပြစ်ရရသဘောတူညီချက်ကိုအခက်ခဲပြစ်စင်နိုင်တဲ့ပြည်သူကိုချိန်ကြောက်တော့လောက်ရဟုမြောက်ပိုင်းမဟာမိတ်သုံးဖွဲ့ကနေတော့မှကြီးညာချက်ကိုထုတ်ပြန်လိုက်တယ်လို့သိရပါတယ်ခင်ဗျာ။ကျွန်တော်တို့ TikTok ထဲမှာအင်မတန်ကိုကျွန်တော်တို့ TikTok ထဲမှာအင်မတန်ကိုဒီနေ့မှာပေါ့နော်ဒီနေ့မှာ TikTok ထဲမှာအာတစ်တော့ထဲမှာရေပန်းအစားဆုံးသောရေပန်းအစားဆုံးသော post ရှိပါတယ်အဲ့ဒါလေးကိုဖွင့်ပြပါမယ်တစ်တော့ထဲမှာရေပန်းအစားဆုံးပဲအဲ့ဒါနာမည်ကြီးနေတာအဲနားတော့အဲ့ဒါ TikTok ထဲမှာအပေါ့ဆုံးနာမည်အကြီးဆုံးပဲနော် TikTok မှာလုံးဝအပေါ်ဆွဲလဲသွားတော့မယ်ရောက်ပြီဒါပဲသွားတော့မယ်ဒါရတာရောက်ပြီ
တော့တော့ပဲတရတရောက်ပြီးအဲ့ဒါကတိတော့ပါရေပန်းအစားဆုံးလုံးဝလူဦးရေအကြီးဆုံးအများဆုံးနာမည်ကြီးနေတဲ့ post တခုဖြစ်ပါတယ်ဆိုတဲ့အကြောင်းဒါကျွန်တော်ပြောပြချင်ပါတယ်တက်တွင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ရရှိထားတဲ့သတင်းတစ်ပုဒ်ရှိပါတယ်အဲ့ဒါအကြောင်းအဲ့ဒါပါလဲဆိုတော့ရှိတမ်းမှာမတာပေါ်တဲ့အကြက်ဖက်စစ်ကောင်စီစစ်သားတွေရဲ့အသက်အာဘခံချီငွေတွေကိုအကြက်ဖက်စစ်ကောင်စီရဲ့မဲအောင်လိုင်းရဲ့သားအောင်ပြည်စုံကထုတ်မပြီးပဲနဲ့နိုင်ငံကနေနှင်ချလို့မုံဆုမအရွယ်ကောင်းနေတဲ့တမိပြူလေးတွေဟာဆိုလို့ရှိရင်တော့ဘဝတွေပြက်တဲ့လမ်းစဉ်တွေကိုရောက်ရှိနေလို့ဒါကျွန်တော်ကြားရပါတယ်။နော်မိဘမရှိနေရပြန်လို့မရတဲ့သူနဲ့စစ်တီဇနီးတွေကိုလည်းအကူအညီပေးကြဖို့အတွက်ဆိုရမှအဲ့လိုမျိုးတွေလည်းအများကြီးတွေ့ရပါတယ်တော်တော်ရိုင်းပါတယ်တဲ့ကျွန်တော်တို့အဲ့ဒါကြောင့်ပြောတာပေါ့နော်တော်တော်ရိုင်းပါတယ်တဲ့ခင်ဗျားတို့အချက်ပဲစစ်ကောက်စီမေးအောင်လိုင်းတို့ကရိုင်းမန်းဇရိုက်ဆန်မန်းအခုမှသိပြီမလားအခုမှသိပြီမလားအရန်ရိုင်းပါတယ်တို့ကတကယ်ကိုရိုင်းပါတယ်လူစိတ်မရှိတဲ့သူတွေပါခင်ဗျားတို့သေချာစဉ်းစားပါရခိုင်တပ်တော်ရဲ့ပုံနာကျွန်းမြို့တိုင်းတိုက်ပွဲမှာဗျူဟာမှုနဲ့တယင်းမှုတွေအသေးရရှိတယ်လို့သတင်းကြားသိထားပါဗျ။ပုံနာကျွန်းမြို့မှာရှိနေတဲ့ခမာယ993ညစကန်းဒိတ်တိုက်ပွဲမှာ993ညတယင်းမှုဗျူဟာမှုဗိုလ်ကြီးမျိုးမင်းကိုကို DSA အပတ်စဉ်42ခလာယ23ညရှစ်တယင်းမှုဒုပုံမှုကြီးဖြိုးသူအောင်နဲ့ဒါကျွန်တော်တို့ခမာယ993ညမှာဗိုလ်မှုစောထွေးတို့နဲ့အတူစစ်ကောက်တဲ့တပ်ဖွဲ့ဝင်မြောက်များစွာတို့အသေးဖမ်းမိနိုင်ခဲ့ပါတယ်တဲ့ AA ရဲ့ယနေ့ထုတ်ပြန်ကြမှာကျွန်တော်တို့တရားဝင်တွေ့ရပါတယ်တိုက်ပွဲအတွင်းမှာရခိုင်တပ်တော်မှလက်ရဖမ်းဆီးရမိခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ဝင်အချို့လည်းရှိခဲ့ပါတယ်လက်နက်ကင်းရဲနဲ့စစ်အုံစား PC အမြောက်များကိုတိမ်းဆဲရမိခဲ့တယ်လို့သိရပါတယ်ခင်ဗျာလက်နက်ချအညံ့ခံတဲ့သူတွေကိုကြည့်မယ်ဆိုလို့ရှိရင်တော့စောစီစွာအလံပြူထောင်းတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့အတူမိသားစုဝင်တဲ့တိုင်းမိမိတို့မှအသက်ချမ်းသာပေးပြီးတော့မှကောင်းမွန်စွာနဲ့ပြည့်စုံစောင့်ရှောက်ထိန်းသိမ်းပေးထားတယ်လို့ဒါကျွန်တော်တို့သိရပါတယ်ခင်ဗျာကျွန်တော်တိတော့တယ်မှာရှိနေတဲ့မိဘကြီးကိုမောင်မားတွေဒီနေရာလေးကိုကျွန်တော်တို့အသေးလေးပေးပြပါလို့နော်။ဟုတ်ကျွန်တော်လက်လေးညွန်ပြပေးထားတဲ့နေရာလေးတွေဟုတ်ကဲ့ပါ။အဲ့ဒါလေးကိုကျွန်တော်လက်ကလေးနဲ့ခောက်ပေးကြပါ။အဲကျွန်တော်မျက်နှာကိုပဲခောက်လိုက်။ကျွန်တော်မျက်နှာကိုအဲလက်ကလေးနဲ့အလိုခောက်ပေးလိုက်ပါ။ဟုတ်ကဲ့ပါ။ယေရှုမြတ်ကြီးတင်ပါတယ်။ဝိုင်းထောက်ပေးပါ။အရန်ရေးကြည့်တယ်အဲ့ဒါလေး။အိုက်တော့ချက်လေးနော်။ဟုတ်ကဲ့ပါ။ဟုတ်အဲ့ဒီနေရာလေးကိုဝိုင်းထောက်ပေးပါ။ယေရှုမြတ်ကြီးတင်ပါတယ်။ဟာညာကျေးဇူးတင်တယ်ဟုတ်ပါတယ်မှန်ပါတယ်โอเคဖေဘူထဲမှာရှိနေတဲ့မိဘညီကိုမောင်နှမတွေရောတစ်တော်ထဲမှာရှိနေတဲ့မိဘညီကိုမောင်နှမတွေရောဆက်လက်ပြီးတော့မှမြန်မာနိုင်ငံရဲ့နောက်ဆုံးရတဲ့သတင်းတွေကိုလည်းဆက်လက်ပြီးတော့မှကျွန်တော်တို့တွားရအောင်ဒီညကတော့ကျွန်တော်တို့တပြောတပားကြီးပဲเนาะလူညီတယ်ဗျအဲ့တော့ဒီရှေးလာမဲ့ကာလမှာဇူကာဘတ်နဲ့အီလူမန်နဲ့အပြိုင်မှုတွေတော့ရှိပါလိမ့်မယ်နော်အဲ့တော့ကျွန်တော်တို့ဘလူးဘက်ဖြစ်ဖြစ်ပါဘယ်သူပညာရှင်ပြိုင်နေကြတယ်ဇူကာဘတ်နဲ့အီလူမန်ဘလူးတွေလာမလဲတော့မသိဘူးဖေဝအရာတက်တာကိုအကြမ်းမဲ့စစ်ကောင်စီအတိုင်းဝိုင်းနေဘက်ကဘာသူတို့ကနေပြီးမှပြောကြလဲဆိုတော့ကျွန်တော်ကြည့်ပါမယ်အကြမ်းမဲ့စစ်ကောင်စီရဲ့အတိုင်းဝိုင်းဘက်ကနေပြီးတော့မှ Facebook server down သုံးမရတာကိုမင်းအောင်လိုင်းအာနာသိမ်းခံရပြီထင်လို့တဲ့ပြောနေကြတာလေရည်နေရတယ်နော်မနေ့က Facebook တွေအကောင်လုံးပြတ်သွားတယ်ဗလားအဲ့ဒါဘောမားတွေအတိုင်းဝိုင်းနေဘက်ကမင်းအောင်လိုင်းအာနာထပ်သိမ်းခံရပြီထင်ပြီးပြောနေကြတာတဲ့ဒီလားမင်းအောင်လိုင်းကိုလေမနေ့က Facebook တွေအကောင်လုံးပြောက်သွားမလားဒီကမ္ဘာလုံးပြောက်သွားလေဖေဖိုခဏအဆက်ရှင်အင်ပရက်ပြတ်သွားတာအဲ့ဒါဘုံမတွေကပျော်နေကြတာဘလို့ဘာကြောင့်ပျော်ရလဲဆိုတော့မင်းအောင်လဲအာနာသိမ်းခံရတဲ့ထင်နေလို့တဲ့ပျော်နေကြတာအာသူတို့လည်းမင်းအောင်လဲကိုကြည့်မြတဲ့နေရာမှာတော်တော်ထိဆုံးတော့ဖြစ်သွားပြီโอเคThank you.
ကဲထိုင်းကနေပြီးတော့မှမလေးရှားကိုတရားမဝင်သွားရောက်မြဲမြန်မာနိုင်ငံသား12ဦးဖမ်းဆီးခံရတယ်ဆိုတဲ့သတင်းနောက်ဆုံးရရှိထားပါတယ်။မလေးရှားနိုင်ငံကိုသွားဖို့အတွက်မြန်မာနိုင်ငံသား12ဦးဟာမတ်လ9ရက်နေ့ကမနက်ပိုင်းကထိုင်းနိုင်ငံမှာဖမ်းဆီးခံရပါတယ်လို့ထိုင်းသတင်းဌာနတွေမှာရေးသားဖော်ပြထားတာကိုဒါကြောင့်တွေ့ရပါတယ်။မြန်မာနိုင်ငံသား12ဦးမှာအမျိုးသား9ဦးနဲ့အမျိုးသမီး9ဦးပေါင်းပါတယ်။တဦးလင်ဘတ်4000ဝင်ဆောင်ကပြီးပြီးတော့မှထိုင်းနိုင်ငံကနေမလေးရှားကိုတရားမဝင်နေဆက်ဖြတ်ကျော်ကြတာလို့သိရပါတယ်ခင်ဗျာလူပွဲသားဖြင့်နေဆက်ဖြတ်ကျော်ခိုးဝင်လာတဲ့အခါမှာထိုင်းနိုင်ငံထောင်ပါဖို့မြို့နယ်ထက်ကနော်ကျေးရွာအမှတ်4ရပ်ကွက်မှာဖမ်းဆီးခံရခြင်းဖြစ်တယ်လို့သိရပါတယ်တရားမဝင်နိုင်ငံသားများအားတင်ဆောင်လာတဲ့ပစ်ကက်ကားတစ်စီးမောင်းနဲ့ဝင်ရောက်လာပါတယ်ဆိုတဲ့သတင်းအရာထိုင်းအာဏာပိုင်အဖွဲ့အစည်းတွေကတော်ဝင်ရှိသူတွေနဲ့အတူလိုက်လံဖမ်းဆီးပြီးတော့မှဖမ်းဆီးခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျအဲ့လိုဖမ်းဆီးတဲ့အခါမှာပစ်ကက်ကားအကထက်ခနုံကျေးရွာအမှတ်4ရက်ကွက်အနီးကိုရောက်တဲ့အခါမှာတောဆက်အနီးကိုရောက်တဲ့အခါမှာရက်တန်ထားတာကိုတွေ့ရတဲ့အတွက်ကြောင့်စစ်ဆီးတဲ့အခါမှာကားမောင်းသူထိုင်းနိုင်ငံသားရင်မောင်းဟာကားကိုထားပြီးတော့မှထွက်ပြေးသွားခဲ့ပါတယ်ကားပေါ်မှာလိုက်ပါလာတဲ့မြန်မာနိုင်ငံသားတွေကိုဖမ်းဆီးရမိခဲ့ခြင်းဖြစ်ပါတယ်လို့ထိုင်းသတင်းဌာနတွေကနေပြီးတော့မှဖော်ပြရေးသားခဲ့ကြပါတယ်ခင်ဗျာထိုင်းအာဏာပိုင်အဖွဲ့ဝင်တွေကအဲ့လိုစစ်ဆီးချက်တွေအရမြန်မာနိုင်ငံမှာစစ်မှုမထမ်းလို့တဲ့အတွက်ကြောင့်ထွက်ပြေးလာခြင်းဖြစ်တဲ့ဆိုတဲ့အကြောင်းထွက်ဆိုထားပါတယ်လက်ရှိအပန်းခံရတဲ့မြန်မာနိုင်ငံသားတွေဟာအစားအသောက်များကျူးမွေး၍ထိုင်းနိုင်ငံဥရရအရေးယူနိုင်ရန်တာဝန်ရှိသူတွေကထောင်ပါဖို့ရဲစခန်းကိုပို့ဆောင်ပေးခဲ့ကြကြောင်းနောက်ဆုံးသတင်းထပ်မံရရှိထားပါတယ်ဒါကတော့ထိုင်းနိုင်ငံကနေမလေးရှားကိုတရားမဝင်သွားရောက်ခဲ့တဲ့မြန်မာနိုင်ငံသား12ဦးဖမ်းဆီးခံခဲ့ရတဲ့ခြင်းနဲ့ပတ်သက်တဲ့သတင်းဖြစ်ပါတယ်ခင်ဗျာအကြမ်းဖက်စစ်ကောင်စီကိုတဲ့ရုရှားအာဆီယံဆက်ဆံရေးဆိုင်ရာညှိနှိုင်းရေးမှုအဖြစ်အာဆီယံခန့်အပ်မှု Justice for Myanmar ကဝေဖန်ပါတယ်တဲ့မင်းအောင်လှိုင်ရဲ့အလုပ်တွေကိုကြည့်ကြည့်လိုက်ဒီလားဒီကောင်ပွဲစားအလုပ်ပဲလုပ်တယ်မင်းအောင်လှိုင်ရဲ့အဆင်ရတကယ်ခင်ဗျားတို့ကျွန်တော်မပြောဘူးလားပွဲစားနော်ပွဲစားအလုပ်ပဲဒီကောင်လုပ်တယ်ဒီလားစီအိုစုကိုရုရှားဆိုရနဲ့အာဆီယံဆက်ဆံရေးဆိုင်ရာညှိနှိုင်းရေးမှုအသစ်အဖြစ်အာဆီယံကခန့်အပ်လိုက်ခြင်းသည်စစ်ကောင်စီကိုမြန်မာအစိုးရတပ်ဖွဲ့အတိမတ်ပြုဆက်ဆံနေခြင်းဖြစ်တယ်ဆိုတော့မှ Justice for Myanmar ကနေပေါ်မှာဝေဖန်ပါတယ်တဲ့အာဆီယံရဲ့လှုပ်ဆောင်ချက်သည်စစ်အုပ်စုကိုအကြီးဆုံးစစ်လက်နက်ထောက်ပံ့ရောင်းချနေတဲ့ရုရှားအစိုးရနဲ့စစ်ကောင်စီတို့အကြားဆက်ဆံရေးပုံမှန်နှိုင်းစီရန်ကူညီထောက်ပံ့ပေးရရောက်တယ်လို့ပြောပါတယ်အဲ့တော့ရုရှားအစိုးရကအကြမ်းဖက်စစ်ကောင်စီစစ်တပ်ကိုအမေရိကန်ဒေါ်လာတန်400ကျော်တန်ဖိုးရှိစစ်လက်နက်ပစ္စည်းများ2020ခုနှစ်ကနေဒါကျွန်တော်တို့အဲ့နောက်ပိုင်းမှာလွှဲပြောင်းရောင်းချခဲ့ကြအောင်ပြီးခဲ့တဲ့မေလကထုတ်ပြန်တဲ့လူခွင့်ရေးဆိုင်ရာကုလအထူးကိုယ်စားလှယ်တော်ရန်ရူရဲ့အစီရင်ခံစာတစ်ခုမှဖော်ပြထားပါတယ်ခင်ဗျအကြမ်းဖက်စစ်ကောင်စီစစ်အုပ်စုကိုရုရှားအာဆီယံဆက်ဆံရေးဆိုင်ရာညှိနှိုင်းရေးမှုယာလူပေးလိုက်ခြင်းဟာအကြမ်းဖက်စစ်ကောင်စီနဲ့ရုရှားတို့ကျူးလွန်နေတဲ့အစုလိုက်အပြုံလိုက်တပ်ဖြတ်တာ၊နောက်လေကြောင်းတိုက်ခိုက်မှုတွေ၊နောက်ဘုံကျဲတာတွေ၊မရိမှုတွေ၊ညံပန့်နှိပ်စက်တာတွေ၊ဥပဒေမဲ့ဖမ်းဆီးတာတွေ၊အတမဖိနှိပ်တာတွေ၊ပြောင်းရွှေ့စေမှုတွေအပါအဝင်လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ယာစုပ်မှုတွေပေါ်နိုင်ငံရေးစည်းရေးသမဂ္ဂဗန္ဓာရေးအရာပါကြီးမားတဲ့တိုက်ခိုက်ရေးတွေကိုအားပေးအားမြောက်ပြုတာတွေဖြစ်ပေါ်စေတယ်ဆိုတဲ့ကြောင့် Justice for Myanmar ကနေပြီးတော့မှထောက်ပြပေးထားပါတယ်ခင်ဗျာကဲမရောက်နိုင်ရတော့ဘယ်နေရာမှာမှနမဲကောင်းမရှိဘူးနော်ရရတော့အဲကောင်ချက်ဘူးလေပတ်မှုရာမှုရာမှုရာအခုလည်းသူမှုလို့မပြီးတော့ဘူးတလားတကယ်
ကဲဘာအာဆီယံဒေသတော့လေဘယ်နေရာမှမကောင်းအဲ့တော့သူ့ကိုသူဂုံယူနေတာမွေနိုင်လုံးစိတ်အမွေစိတ်ပဲကြောက်ပြူမျိုးနဲ့ပတ်သက်ပြီးတော့မှနောက်ဆုံးရရှိထားတဲ့သတင်းအချက်အလက်ရရတွေကိုကျွန်တော်သုံးသပ်ပေးပါမယ်ပြောပြပေးပါမယ်ကြောက်ပြူမျိုးပဝင်းကျင်းမှာအချမ်းမက်စစ်ကောင်စီတွေဘက်ကနေပြီးတော့မှလက်ရှိအခြေအနေမှာမြေမြုပ်မိုင်းတွေထောင်နဲ့ရှိနေပါတယ်ရခိုင်ပြည်နယ်ကြောက်ပြူမျိုးအနီးပဝင်းကျင်းမှာအာဏာသိမ်းအချမ်းမက်စစ်ကောင်စီတရင်တွေကမြေမြုပ်မိုင်းတွေကိုထောင်နေပါတယ်တိုင်မိုင်းတွေကိုလည်းလမ်းလမ်းထောင်နေတယ်လို့ဒေသခံများနဲ့ရခိုင်တပ်တော် AA ကနေပြီးတော့မှထုတ်ပြန်ပြောပြထားပါတယ်အချမ်းမက်စစ်ကောင်စီစီဟာမြို့နဲ့တော်တောင်နေပေါ်မှာစွန်လွတ်မိုင်းနေနေမိုင်းနေမြေမြုပ်မိုင်းနေနဲ့တိုင်မိုင်းတွေကိုရုံမှကောက်ကျစ်စွာခတ်စိတ်စိတ်ထောင်လာတာကိုတွေ့ရပါတယ်လို့အေအေကမနေ့ကတော့မလ9ရက်နေ့ကထုတ်ပြန်ထားပါတယ်ခင်ဗျနော်မလ3ရက်နေ့ညနေ4နာရီကျော်အချိန်ကကြောက်ပြူမျိုးနဲ့ငှအမြင့်ဆောင်လက်ပွေရက်ွက်အောင်စီဒီကြေးရွာအနီးမှာကာရီပေါင်ပေါ်မှာအချမ်းမက်စစ်ကောင်စီတပ်သားတွေကထောင်ထားတဲ့မြေမြုပ်မိုင်းကိုနှိမ့်ပြီးတော့မှဒေသခံအမျိုးသားတို့ကခြေတော်တစ်ဖက်ပြတ်သွားတယ်လို့သိရပါတယ်ခင်ဗျ2023ခုနှစ်နိုဝင်ဘာလ17ရက်နေ့တော့ကလည်းဒါရခိုင်ပြည်နယ်တိုက်ပွဲတွေအတွင်းမှာအချမ်းမက်စစ်ကောင်စီရဲ့မြေမြုပ်မိုင်းကြောင့်ကလေးငယ်တွေအမျိုးသမီးတွေအပါအဝင်ရခိုင်ပြည်သူ30ဦးထက်မနည်းမြေမြုပ်မိုင်းကြောင့်ထိခိုက်ဒဏ်ရာများရရှိပြီးတော့မှ10ဦးထက်မနည်းသေဆုံးခဲ့ရတဲ့ဖြစ်စဉ်တွေလည်းရှိခဲ့ပါတယ်လို့မှတ်တမ်းတွေအရာသိရပါတယ်ခင်ဗျာရခိုင်ပြည်နယ်မှာပုံနာကျုံမြို့နယ်ခမရ993ညတရင်စကန်သိမ့်တိုက်ပွဲမှာအကြမ်းမက်စစ်ကောင်စီထံကနေဗိုလ်မှူးကြီးတယောက်ဒုဗိုလ်မှူးကြီးတယောက်နဲ့ဗိုလ်မှူးတယောက်တို့ကိုဒါအသေးဖမ်းမိပြည်လို့ရခိုင်တပ်တော်ကတရားဝင်ကြေညာချက်ထုတ်လိုက်ပါပြီနော်အဲ့တော့ပုံနာကျုံမြို့နယ်နဲ့ပတ်သက်ပြီးတော့မှကျွန်တော်သိရတဲ့သတင်းကနော်ဟိုနားထောင်နေတဲ့အကြမ်းမက်စစ်ကောင်စီတွေဘက်ကလူတွေရှိလို့ရှိရင်လည်းဟိုခင်ဗျားတို့ကြည်ကြည်ပြူပြူနဲ့လက်ခံခင်ဗျားတို့ဘယ်သူမှကျွန်တော်တို့စစ်လာမတိုက်ခိုင်းတာဟုတ်ကြလားခင်ဗျားတို့ဘာသာခင်ဗျားတို့ဟိုမိုက်ယူရဲ့ဆန်တာမသိဘူးလေနော်ခင်ဗျားတို့ရခိုင်မျိုးကိုလာတိုက်ပါလို့ဘယ်သူကခေါ်လို့လဲဘယ်သူမှမခေါ်ခင်ဗျားတို့ဘာသာခင်ဗျားတို့လာတတ်တာအခုခင်ဗျားတို့ဘာသာခင်ဗျားတို့တေကုန်ပြီအဲ့အတွက်ကြောင့်ခင်ဗျားတို့တွေဒီကိုစိတ်နဲ့ကိုဖြေပါသဘောပေါက်လားနော်သဘောပေါက်လားနော်ခင်ဗျားတို့အခုလို့တေတော့လေခင်ဗျားတို့ပြုံးပြုံးလေးတေလေဘာဖြစ်လို့စိမ့်နေကြတာပြုံးပြုံးလေးတေဟုတ်တယ်မလားခင်ဗျားတို့လက်စားတော့ကလည်းပြုံးပြုံးလေးလက်စားခဲ့ကြတာမလားအခုတေတော့လေခင်ဗျားတို့ပြုံးပြုံးလေးတေလေဟုတ်တယ်မလားဘဘကြီးမြောင်းလာစီရနေတော့ခင်ဗျားတို့လက်စားတော့လေခင်ဗျားတို့အာဘဘကြီးဆိုလက်စားခဲ့ကြဟုတ်တယ်မလားအခုခင်ဗျားတို့အခုတေပြီပြုံးပြုံးလေးတေလာမစိမ့်နဲ့โอเคလားခင်ဗျားတို့လက်စားတော့ရုပ်နဲ့ခင်ဗျားတို့လက်ခံโอเคโอเคแล้วเนาะอกูปุ้งนาจุ้มမျိုးมาซากะซาရဲ့ဘူမူးတွေတည်တော့တယောက်ကတစ်တော့တယ်မှာလာဆဲတယ်မဆဲတယ်လို့မင်းတို့ဘဘကြီးမင်းအောင်လာစီရနေပြောမှာလက်စားတော့ရုပ်ပုံစံမျိုးနဲ့ပဲမင်းတို့လာခဲ့လို့ပြုံးပြုံးလေးလာခဲ့လို့လက်စားတော့ရုပ်နဲ့မင်းတို့ပြုံးစမ်းလို့ဟုတ်တယ်လေအေးအဲ့တော့ပုံနာจุ้มမျိုးနဲ့ခမရ993ညတရင်စကန်သိတိုက်ပွဲမှာအကြမ်းစစ်ကောင်စီထံမှာဘူမူးကြီးတယောက်ဒုဗိုလ်မှူးကြီးတယောက်နဲ့ဗိုလ်မှူးတယောက်ကိုအသေးဖမ်းမိတယ်လို့ရခိုင်တပ်တော်ကထုတ်ပြန်ကြေညာထားပါတယ်။အကြမ်းမဲ့စစ်ကောင်စီမန်တုံနမ်ဆန်နဲ့နံပါတ်2မျိုးနယ်တွေမှာစစ်အုပ်ချုပ်ရေးကြေညာခြင်းဟာဒေတာရင်းပြည်သူတွေကိုချင်းချောက်တဲ့လုပ်ရဖြစ်ပါတယ်။ဟိုင်ကင်သဘောတူညီချက်ကိုအခက်အခဲဖြစ်စေနိုင်ပါတယ်လို့ညီနောင်မမိတ်သုံးဖွဲ့ကနေတော့မှတရားဝင်ထုတ်ပြန်ပြီးသွားပါပြီခင်ဗျာ။ကျွန်တော်တို့ပြောပြမယ်နော်အောက်မှာလာပြီးတော့မှလာပြီးတော့မှမိုင်းမတိုက်ပါနဲ့เนาะကောင်းတက်ဆိုတဲ့အကောင့်ပိုင်ရှင်ကမိုင်းမတိုက်ပါနဲ့ဒီတော်လန်ရေးကိုကချင်ကရားကရင်ချင်းဗမာမော်ရခိုင်ရှမ်းအားလုံးကအတူတူကတိုက်နေတာဖြစ်ပါတယ်
အာနာရှင်နဲ့စစ်ကောင်စီကိုတိုက်တာပါကျွန်တော်တို့ကလူမျိုးမတိုက်ပါဘူးရခိုင်တပ်တော်ကဗမာလူမျိုးတွေကိုအများကြီးကယ်တင်ထားပါတယ်တေးသေးချာချာကောင်းတက်ဆိုတဲ့အကောင့်ပါရှင်လေ့လာပါမိုင်းမတိုက်နဲ့တော့ခင်ဗျာတဲတဲခွဲခွဲကြည့်ပါကျွန်တော်ပြောနားလဲလားကျွန်တော်ပြောနားလဲလားရခိုင်တပ်တော်အေအေကအခုဗမာလူမျိုးတွေကိုအများကြီးသူကလက်ခံထားတယ်တော့ပါလားအများကြီးသူလက်ခံထားတယ်စီယူနားလဲအောင်ကြိုးစားသေးလားမိုက်တိုက်ဖို့စာမကြီးနဲ့အခုတိုက်နေတာအာနာရှင်နေနဲ့စစ်ကောင်စီအကြမ်းမဲ့အာနာရှင်နေနဲ့ခရိုနီတွေတိုက်နေတာအာနာရှင်ကိုတိုက်တာလူမျိုးရေးကိုတိုက်တာမဟုတ်ဘူးခင်ဗျားနားလဲလားနားလဲလားလို့ကျွန်တော်ကလူမျိုးတိုက်နေတာမဟုတ်ဘူးအာနာရှင်ကိုတိုက်နေတာအကြမ်းဖက်စစ်ကောင်စီကိုတိုက်နေတာလူမျိုးတိုက်နေတာမဟုတ်လူမျိုးတိုက်တဲ့စစ်ပွဲမဟုတ်ဘူးသဘောပေါက်လားသဘောပေါက်လားလို့အရှင်ပြကျွန်တော်ကလူမျိုးတိုက်နေတာမဟုတ်အာနာရှင်ကိုတိုက်နေအကြမ်းဖက်စစ်ကောင်စီကိုတိုက်နေနော်အဲ့ဒါကျွန်တော်မြင်မြတ်မှတ်ထားအကြမ်းဖက်စစ်ကောင်စီနဲ့ပူးပေါင်းနေတဲ့လူတွေကိုတိုက်နေတာအာနာရှင်တွေနဲ့ပူးပေါင်းနေတဲ့လူတွေကိုတိုက်နေတာစနစ်ကိုတိုက်နေတာသူကအဲ့လိုမျိုးလေလာပြီးတော့ရေးလိုက်လို့ရှင်ကျွန်တော်တို့တူးခွဲတဲ့လမ်းစဉ်တွေဖြစ်သွားမယ်တစဉ်ဦးတို့ပုံစံလိုပေါ့သိတယ်မလားတခါတည်းဟိုမှာမြေပြင်ကတရင်အရင်မြစ်တွေကိုတေးတေးကြကြမလေးလာဘူးတေးတေးကြကြမစုံစမ်းမနဲ့တခါတည်းဗမာလူမျိုးနဲ့ရခိုင်လူမျိုးတခါတည်းသူကတွေးထုတ်ပလိုက်တယ်ပြီးလို့ရှင် profile ပြောင်းခိုင်းပလိုက်တယ်ဒါကလူတက်မှုကိုပို့ပြီးတော့မှဖြစ်လာအောင်ပို့ပြီးနှိုးဆွပေးလိုက်တာနဲ့အတူတူပဲလေတက်ပြတ်မှုကိုပို့ပြီးတော့မှတိုးပွားလာအောင်အဗမာလူမျိုးနဲ့ရခိုင်လူမျိုးနဲ့ပို့ပြီးတော့မှရန်ဖြစ်အောင်ပို့ပြီးတော့မှတတ်အောင်လှုပ်ပေးလိုက်တာ ਨੇ အတူတူပဲလေရန်တိုက်ပေးလိုက်တာအောက်တန်းကြရတယ်ပေါ့ပြောရမယ်ဆိုလို့ချင်းတစဉ်ဥတို့လှုပ်ရတဲ့လှုပ်ရတဲ့ဟာအရန်အောက်တန်းအကြဆုံးတော့လှုပ်ရတဲ့ဟိုဒီကောင်မတွေလှုပ်သွားတာဒီအမျိုးသမီးတွေလှုပ်သွားတာအဲ့ဒါတွေကိုမလှုပ်ရပါဘူးလို့ဒါကျွန်တော်ပြောချင်ပါတယ개비바니고마르마냐디냐တော့드레니야တော့တော်တော်송와비ဟ ला ကဲကျွန်တော်တို့ပြန်လည်ဆုံတွေ့ကြပါအောင်မယ်အားလုံးเนาะโอเคပြန်ဆုံကြမယ်ကျေးဇူးတင်ပါတယ်